Leslie Mima. Belabeli. Leslie Mima belabeli. Rumah je ni alo. Mak tahu dah kau. Rumah je ni alo. Betul ya. Okey. Rumah je ni. Mak mengkeli saja ini buat ha. Mima senang. Mengkeli dah tak apa mu bu belu ini. Mu alo ni mu lo lah. Tu alo ni mu buli. Tapi yo. Tu bapa mau. Tahun ni pun dah siapa ni? Ingat bapa tu ingat ini kau kau. Kau siapa sih kau? Kelak, kelak, kelak. Tahun ni kau kau. Kelak, kelak, kelak. Ayah mah, minglah bang. Minglah basen. Minglah basen. Kesalai. Jauh belakang me. Kumaji, nangmaji, jibio. Paulu beda laji hari. Me lusawi, cuma mau lusawi sura hari. Baca me. ช่วยมาเอาลูกสาวเราลาบิอะไรดีคุณเบี้ยวเบี้ยวนักเบี้ยวเบี้ยวเราดูป้าชามาตุลูกสาวเนี่ยตุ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 ป้าชามาตุลูก
တော့လိုက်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 ไม่เนี่ยมันเลยแกหนูนี่แหละลงไปช่วยมาอูเนี่ยลึกซ้าปะรอมเลยฮะฮะโหดิโกราปะซะไม่อยู่พี่เลยแบบว่าหาซุลูกไปไล่ปุ๊บป่ะยาไปเนาะยาไปเจ๊ซุป่ะถ้าพอไล่เอาล่ะหายมาพี่อ่ะพี่ป่วยป่วยตายฉาไล่ก็ไม่อยากอูไกลๆมาเลยซุปามาฉาล่ะปลั๊กแลมีจี้โลอยากကိုချစ်သူတွေမပါဘူးเนาะဈေးဝယ်တဲ့သူနဲ့ကိုချစ်သူတွေမပါဘူးမဲဖောက်မှာရှင်းလိုက်ကမရေးတဲ့ဟုတ်ကဲ့ပါ15,000ဖောက်လိုက်လေကိုလို15,000ရောက်ဖောက်ပဲတဲ့ဟုတ်တယ်ဘယ်နှယောက်ယောက်ကိုပင်ထားအောင်ဟုတ်ကဲ့โอเคချစ်သူတွေ15,000ရောက်မဲဖောက်ပါမယ်ရှင် plus လေးရဲ့စော်ဘလက်ဘလေးရှင်းလိုက်ကမမရေးတဲ့ဟုတ်ကဲ့ပါမမနန္ဒာလေးရေးအခုခေစားနေလေအာပတိအပတိဘာလို့အပတိအပတိအာပတိအာပတာပတာပါဟုတ်ပါပြီဘာလို့ဘာမသိဘူးငါတော့ပြည့်လိုက်ပါဘေးလေဟိုပါလေဟိုပါလီစာလို့တရားဟိုကောင်းပါလေးဆိုတာလေအဲ့ကောင်းပါလေးဟာဟိုဟာနေဆိုလိုက်ပြန်ပြီးတော့ဟမ်ညာဟိုပါနဲ့ဟိုပါကြီးပဲဘာမှမပါနေတော့မှာလောမင်္ဂလာပါမင်းကအဲ့ဒါမှတ်တယ်ထွန်းမွေဘာမှမပြောပါတော့လေစစ်လာတယ်ဟုတ်ကဲ့ပါစစ်ပါတယ်ရှင်စစ်ပါတယ်နော်တဲ့နှစ်ယောက်လုံးကိုဟုတ်ကဲ့ပါသတိအာဘွာစစ်ပါတယ်ဆိုတော့အစ်စ်မတွေကဲမဲလေးရေးဖောက်ဖို့ပဲတော့15,000ယောက်ဖောက်မယ်ဘယ်နှယောက်ယောက်မှာမန္တန်30ယောက်30ဟုတ်လေယောက်ဘယ်နှယောက်ယောက်မှာယောက်30မှာတရားယောက်40မှာတရားယောက်50မှာတရားဟုတ်လေရင်းနေတော့လိုက်တာနင်တို့ရဲ့အဲ့ဒါဘုခိုင်တဲ့ဟာလို့ပတိချပြောထားတာတော့ဒါတော့မရုပ်တုတ်ကပြုစားရုပ်တုတ်ကရေယူရနော်။ညာလုံးချစ်တဲ့ကြောက်တန်းကြည့်နေရဲ့အဘွားသားတို့မိမိအဘွား။ဩသားတို့မိမိကကြောက်တန်းလား။ဟုတ်လား။တီးဦးလေးမှရေးတာလေကြောက်တန်းကြည့်နေရဲ့။မာကြီးအာပြဲမျက်မှန်နဲ့လိုက်။ရုံရုံမလုံးနဲ့မျက်မှန်နဲ့မျက်မှန်နဲ့ကောက်ပေါက်လိုက်။မျက်မှန်မစိုးပဲနေုံပဲ။ဩ။ဇေယျမလာမို့ရန်တွဲကိုလာလား။ဆိုရင်ပေါင်းလေးစပ်ပြပါအောင်ဒီမှာမရပါဘူးရေတော့ရှန်ကုန်ရလားအပေးနေပါတယ်တဲ့ကျေးဇူးတင်ပါတယ်ရှင်ပောက်ပေးပါတဲ့စောင့်နေမယ်တဲ့ကဲအဲ့ဒါဆိုရင်ပောက်ပေးပါတဲ့စောင့်နေမမနဲ့မမနဲ့လုပ်ခဲ့ပါတော်တော်လေးရေဒီမှာနှလုံးဘာဘာမှရောက်ောက်မှစီတော့ဘာအပြဲတော့ဘာညာတော့ကွအဲချစ်တယ်အဘွားလို့မဲ့ချစ်တယ်အဘွားရောက်30မြောက်မှာတယောက်ယူမယ်အဲ့ဒါဆိုအော်တော့ကဲဒီမှာချစ်တယ်အဘွားရေးမယ်လူနာလည်းပါဒီကနေပဲအဲ့ကနေလူမနံပါတ်ဖက်စစ်တယ်လေလက်လက်ဝင်အဘွားထဲရမယ်အဘွားထဲရမယ်ချစ်တယ်အဘွားမပြဲလန်းစံတက်ကြွဘယ်နှယောက်လုံးရှော့တယ်တဲ့နော်ချစ်တယ်အဘွားထဲအဘွားထဲရမယ်အဘွားထဲရမယ်အဘွားထဲမှာရမယ်အဘွားလေးထည့်ပေးပါတဲ့ရှင်လုံးလို့အပေးနေတာပါသမီးလေးရစစ်စရာလေးတဲ့ဟုတ်ကဲ့ပါမမဆိုတော့သမီးခဏနေတော့မမမီးအောင်ပါနံပါတ်1မမမလိုင်းက2မမမလိုင်းနှစ်ပါမမနန္ဒာ3မမနန္ဒာ3ပါကုငုံ4ကုငုံ4ကုငုံ4ထထ5ထထ5အဲဇင်ဖူးပြေကို6ဇင်ဖူးပြေကို6ထထက9တထက်9ခန္ဒီဘေဘီ8ခန္ဒီဘေဘီ8မာ9
ไม่เอาเด็กเสียไม่เอ็กซ์เด็กไม่เอ็กซ์เด็กรวยมุมรวยมุมมัวสนิทรวยมุมมัวสนิทสุดาไลสตอสุดาไลสตอสุดาไลสตอที่อีสี่ยาสเล่ที่สี่ยาสเล่มะไข่เลสังอ่ะมะไข่เลสังอ่ะที่ได้สักช่อที่ได้สักช่อโอเคซังอู้สักคนโอเคซังอู้สักคนโมจูกระโดดเลยสักชิ่งโมจูกระโดดสักชิ่งโอ้มาเก็บเงินได้เทอริโมนัสเด็กเทอริโมนัสเด็กเขียนเว้ยมานัสเด็กเขียนเว้ยมานัสเด็ก จีเล่เลยอ่ะนัสตู้จีเล่เลยนัสตู้โอ้โหบาดเจ็บนัสตู้จีเล่เลยนัสตู้โอ้โหบาดเจ็บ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 นัสตู้โอ้โหบาดเจ
33 ညီမလေးပဲရွတ်တော့ချက်က34 35 ရောက် 40 မြောက်မှာတယောက်ခေါ်မယ်ရောက် 50 မြောက်မှာတယောက်ခေါ်မယ်39ဆက်မှန်နေနော်50 38မှန်နေတော့ချက်မှန်နောက်ချက်မှန်နေ29ရောက် 40မြောက်မှာတယောက်ထက်ယူမယ်ရောက် 50 မြောက်မှာတယောက်ထက်ယူမယ်ရောက် 60 မြောက်မှာတယောက်ထက်ယူမယ်နော်ဖြိုးပီကျဲ41ကျူကျူအောင်တယောက်ရောက်သွားပြီနော်ဘယ်သူလဲဖြိုးသူကျူကျူအောင်40နောက်တယောက်ကျူကျူအောင်40 41 50ကျူကျူအောင်40ရတယ်နော်ချစ်တော်လေးက43နှင်းခက်က44ကိုနေကိုစီရပါရေးနေတယ်ကျေးဇူးပါကျေးဇူးပါအဲဟန်ယူဝါက49အန်ဒီခိုင်လေးက48ဒါလေးခေါ်နေတယ်ဟိုမှာជីလက်လက်က49နောက်ထပ်ជីလက်လက်ရမယ်50 50ជីလက်လက်ဟုတ်တယ်အဲ့ဒါမရှိဘူးလုံးရထားရပါဘူးတော့တွဲအကောင့်လေးနဲ့ဘာလို့လဲ50လုံးရပါပြီជីလက်လက်50ဟုတ်ပြီနော်အဲ့ဆိုခုနက3ယောက်ပြန်ယူပေးပါအခုဒါ2ယောက်မြောက်တော့ညီမလေးသမီးဟိုပင့်လေဒီယာဟိုဟိုဟိုအမနဲ့မလေးတောက်တဲ့သူ3ယောက်ပြောပေးတောက်တာမပြည့်တော့ကာဝယ်ဝဲတာပြီးတော့ရှစ်တယ်တဲ့ဟုတ်ကဲ့ပါမမဆုမြတ်တင်လေးရေမမမေအေးလေးရေကျေးဇူးပါရှစ်တယ်အားပါနံပါတ်1ဆန္ဒတန်းနံပါတ်1နံပါတ်1မချောဆန္ဒဆန်းအယောက်30ဟိုအယောက်30မြောက်မှာပောက်ပါတယ်နောက်အယောက်40မြောက်ကမတ်ချူချူအမတ်ချူချူအောင်50မြောက်ကအဲ50ယောက်ကကြတော့ជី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 လက်ជីជីလက်3ယောက်ပောက်ပါတယ်ဒီကကျစကင်လေးရဲ့ page messenger ကိုလာပါជីလက်မို့ជីလက်လက်ជីလက်လက်ជីလက်လက်3ယောက်ပောက်တယ်နော်နိုင်ဝဲလောက်နေနောက်ထပ်3ယောက်ထပ်ပောက်ပေးမယ်အခုပြောဟိုလက်မကြဘူးမရှိမရောက်သေးဘူးခွာလေးရမ်းများနေလို့3လက်ခုဖြစ်3လက်ခုကဲမင်္ဂလာပါအင်ကြီးလေးနေလောက်တိုင်း promotion လေးလိုက်ပါဒီမှာပါအဲ့တော့မရဒီလေးငါချက်လို့ဒါလေးရရှိသေးလို့လားအင်ကြီးอ่ะတစ်ထည့်ပဲရှိရဟောတစ်ထည့်ဟောတစ်ထည့်ပဲရှိရတယ်ဟောစေပြောတကယ်ပဲရှိပါတော့တယ်တဲ့အခု62000ပါတဲ့ဘယ်လောက်လေးရမလဲမဟုတ်ဘူးချော့ပြီးလားမချော့သေးဘူးပြောချော့သေးချော့သေးပြောလေ3000 5800 5000 ခွဲ5000 ခွဲ5000 ခွဲပါ5800 ဟုတ်တယ်5000 ရတယ် 5000 ခွဲလဲ 5000 ခွဲတကယ်ပဲရှိပြလိုက်ဘယ်လေးရမယ်ဆို5000ခွဲပါဒါလေးရမှာနှစ်ထက်လေးနော်ဒီမှာပါဒီမှာနောက်ကလေးရောရှိလေးရောနော်ဒီနေရာဟိုဟာလေးမပါလားလို့ဒါဒါဒါဟိုနေ့ပြလို့နည်းနည်းလေးကိုကဘာလို့ရင်32ရင်33ပုံမှရမှာ38ထိရတယ်ရင်38ထိရပါမယ်တဲ့เนาะဒီမှာပါအပေါ်အထက်ကလေးနဲ့ဒီမှာပါဒီအထက်ကလေးတစ်ထည်နေုံပဲဒါလေးတစ်ထည်နေုံပဲ1000ပဲ3000ရှိရယ်3000ဒီအပေါ်တက်ကလေးတစ်ထည်နေ1000ပဲ3000ရှိတယ်တားလေးကသူ့ဟာလေးကဒီမှာဒီလိုလေးဒီမှာဒီလိုလေးသူ့ဟာဟိုဟာလေးအလှတယ်ဘယ်လိုလေးလဲမသိမှာမရှိမရှိနဲ့ရေစိုးလေးလိုရေစိုးလိုမျိုးလေးရေရလာပါလေဒါလေး5000ပဲပါနော်ဒီမှာယူမဲ့ဆိုဖုန်းလေးဆက်ပေးပါ5000ခွင်းနဲ့ရောင်းတာပါရှင်5800ပြောတာကဘာမှ5800ပါလို့လား5000ခွင်းဆိုပြီးတော့နော်ဒီမှာပါ62000 5000ခွင်းနဲ့ရပါမယ်ဒီတစ်ထည့်ရပါမယ်ရှင်ရပါမယ်ရှောကလက်ရောင်းလေးပါဘောက်ရှောကလက်မဟုတ်ပါလေးလည်းမသိဘူးညိုလေးရှောကလက်ညိုလေးရှောကလက်ညိုလေးနော်ရှောကလက်ရှောကလက်ဒီမှာပါဒီမှာပါကဲအဲ့ဒါဆိုလို့ရှိရင်ခရီးသွားမလားပါသွားမလဲဒါမီးရန်ချစ်အပွားရယ်ကျေးဇူးပါလင်းရမတက်သေးဘူးကျေးဇူးပါစက်တိုက်တာချသမီးပွားရီဟိုမတ်နေများနေကကားလေးရောက်ပြီဒါလားမသိအောက်ကလေဒီရှူးလေးနဲ့အပေါ်ကအုတ်ထုတ်အဝိုင်းလေးနဲ့ရပြီတင်အုတ်ထုတ်အဝိုင်းလေးရှင်တော့ဘူးအဲအုတ်ထုတ်ဒီကတော့ရပြီမရဘူးသူက copy ဝါဝါနေပြီးတော့တစင်ဝါမလို့ original မဟုတ်လို့ original ထောက်လို့မရအောင်ရော original ထောက်လိုက်ပါမဟုတ်ဘူးလေညီမလေးကနေ app ထားတဲ့ဟာမို့လို့ထောက်မရဘူးယူမဲ့ဆိုဖုန်းဆက်ပေးတာအဲ့လိုမရဘူးကလေးဆော့လိုက်တာတဲ့ဟုတ်ကဲ့ပါရှင်စစ်တဲ့အာပေါ်ရတယ်စစ်တဲ့အဲ့ရထောက်လို့မရဘူးလ
ตานี่ใช่มาเลยเนาะดาลิงก็ไปส่งงาตองงาตองมาดาชอบไปท่าดาล่ะ6ตองน่ะทาวเนาะดิมาบ่าอยู่ไม่ได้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 
ตาเสียไปถอดไล่တော့ปุ้ยเก๋ๆเมื่อวานเนี่ยวินน้ําล่ะอาเปสิเนี่ยวินน้ําล่ะไม่ว่าเรื่องวินน้ําล่ะอาเปสิเนี่ยวินน้ําล่ะอาเปสิเนี่ยวินพี่တော့ถอดไล่ไม่ตะลาดิ ညီမအားနာမည်တွေ့ဘူးလားဇာလေးတွေ့တယ်ဇာလေးကအဲ့20မြောက်30မြောက်တို့40မြောက်တို့50မြောက်တို့ပါမပါသူကအယောက်30မြောက်မှန်ဝင်ယူတယ်အယောက်40မြောက်မှန်ဝင်ယူတယ်အယောက်50မြောက်မှန်ဝင်ယူတယ်နော်ပြီးလို့ရှိရင်မာရွနိုင်ဝဲလောက်လွှင့်ပြီးလို့ရှိရင်တခါထပ်ပြီးတော့ထပ်ပေးအောင်မယ်နော်ကုန်တော့တက်လားသားစီပြင်တော့တွေ့တယ်ဟိုကရောရပြီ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 ဟိုမှာမရရပါရပြီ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 ဒီကေကေရပြီဒီကေကေရပြီပဲပြောင်းလိ
တီးတာမဟုတ်ဖွင့်လားဒီကြီးဖွင့်လေအခုပြန်ဖွင့်တော့ပါညလာပြီနောက်တစ်မျိုးကမ်းပတ်ဒီကလေးမှာဖုန်းနံပါတ်မပါဘူးကမ်းပတ်ရှိမယ်နော်ကမ်းပတ်ရန်ကုန်မန္တလေးပြည်ဦးတွေမြင်းကြီးနာနေပြီးတော့ဘကိုကမ်းပတ်နဲ့ဟာနော်ကမ်းပတ်ရှိပါမယ်လင်းတေးစိတ်တည်တည်ဘာလို့လဲပြေးပါကြည့်လို့ရပါလေဖုန်းနံပါတ်ပါရမဟုတ်လားဒီမှာလေးပါတယ်တားပါတယ်မမဟုတ်လေဒါသူ့သူ့မျိုးရွှေ့ပါပြန်လုပ်လိုက်တာမြို့ကလင်းပို့ထားတယ်အဲ့ဒီနဲ့မပုတ်ဘူးမလို့ပြန်ထောက်လိုက်ပါတယ်ပါပြန်ထောက်မှာပါပြန်လာပြီရက်သားပြန်လုပ်လိုက်လို့လားလုပ်လိုက်ပြီဟုတ်အဲ့မအောင်နာမှာအော်ဒါဆိုအမရှိရပါတယ်ဒီကေရရှိမှာမပါဘူးဟုတ်ဟာပဲလို့ခါတာအင်းအားကြောင့်ပြန်လို့လားပြန်လို့လာရတယ်ဒါလေးနော်မလာချက်စီရီဒါလေးပလာဒါ4000ခွဲကို4000ခွဲနဲ့ရပါတယ်6000ခွဲ4000ခွဲနဲ့ရမှာကဖြုတ်မယ်လို့အဲ့ကလေးနဲ့ဥဖတ်နေအောင်ရောင်းမယ်နောက်ဆုံးပြရောင်းမယ်ရောင်းမယ်လာပါရောင်းမယ်ရောင်းမယ်ဝတ်ထားအေးရောင်းမယ်ဝတ်ထားလားဆက်ဆက်ပါကလာရသောကနာနေမမေးဟာရေးပြလိုက်ပြပြပြဟုတ်ကဲ့သူတို့ရောင်းနေတဲ့ဟာရေးပြလိုက်ဘယ်လောက်လဲမဆူဟမ်ဒါလေးက5200ခုမှရောက်တာခုမှရောက်တာပစ္စည်းခုမှရောက်တာပါ5200ပါဒီရေဝတ္တာတာလေးဟာဒါပါသားလဲမအဲ့ဒါချစ်ဖုံအကောင်ချစ်ဖုံအကောင်နော်ဒီပါပြေဝတ္တာလေးချစ်ဖုံအကောင်လေးပါပေါ့ပေါ့ပါပါလေးဝတ်လို့ရန်ကောင်းတယ်နော်ဒါလေးက5200ဟဲ့လားမဆု5200ဒါပြဲဝတ်တာအဝါလေးပါ screen shot လေးနေသွားပါပုံစံလေးတွေကလေးအကွေးလေးတွေကစင်လူယိုးမလေးတွေဖြစ်တယ်စင်လူယိုးမလေးတွေဖြစ်တဲ့အခါကျတော့ဟိုဟာလေးပြဲဝတ်တာရောင်နဲ့ရောင်နဲ့ပြောတဲ့အခါအစင်မပြေမှာစိုးတဲ့အခါကျတော့အပြည့်စင်ကိုသွားနေပြီဒုက္ခပဲဘာလဲတယ်လီနောပါနော်တဲ့မဆင်ရတဲ့အပြည့်စင်ကိုမလာနဲ့မဲပေါက်တဲ့သူတွေအပြည့်စင်ကိုမလာနဲ့ BKG အောက်မှာလင်းချထားတဲ့ရှီကိုသွားပါအပြည့်စင်ကိုလာရင်မရပါဘူးတပြားမတဲဝတ်တဲ့ဟာလဲ screen shot လေးရိုက်နော်5200ပါတဲဝတ်တာလေး5200ပါအဝါလေးပါပြဲဝတ်တာလို့ပြောပြီး screen shot လေးနဲ့သွားပါနော်အဝါလေးယူတယ်ဟုတ်ချစ်မကြီးကျေးဇူးပါရှင့်မခင်မျိုးလွင်ရပါတယ်ချစ်မကြီးရတယ်နော်အဝါလေးမချစ်စရာလေးကဒီအထိရှည်တယ်နော်ဒီမှာအရှည်ရဒီအထိပါပြဲရတဲ့တဲ့ကိုတဲဝတ်တာတာမလို့ပါရော့ screen shot နဲ့ပဲရမယ်ရောင်လေးပြောလို့မရဘူး30လေးဩနံပါတ်နဲ့လားဩ okay ဒါလေးကနံပါတ်30ပါဒါကတော့ပြဲဝတ်တဲ့ကာလာအရာမပြောနော်ဒါနံပါတ်30ပါကိုကြီးနေမြောင်လို့လည်းအပေးပါရဲဟုတ်ကျေးဇူးတင်ပါတယ်ရှင်ဒါလေးကတော့နံပါတ်မှာ30ဖြစ်ပါတယ်ရှင်အစားဆုံးလေးလိုလေးလိုမျိုးရပါမယ်ဒီမှာဝတ်လို့ရှိရင်ချစ်စရာလေးဝတ်လိုက်လို့ရှိလို့ရှိရင်လာတယ်ဒီတိုင်းကြည့်လို့ရှိရင်ဟဲ့ကြောင်ကြောင်ကြားကြားလာလို့ထင်ရတယ်ဒါပေမဲ့ဝတ်လိုက်တဲ့အခါမှာတအားလာတယ်ဝတ်လိုက်တဲ့အခါမှာတအားလာတယ်ဒီပြဲဝတ်ထားတဲ့ဟာဆိုလို့ရှိရင်အပြင်ကကြည့်ရင်ဘလိုကြီးလည်းမသိဘူးပေါ့နော်ဒါပေမဲ့ဝတ်လိုက်တဲ့အခါကျတော့လာတယ်ဒါနံပါတ်30 31နံပါတ်30 31ပါခဏ30ပါဒါက31ပါဒါပြဲဝတ်တဲ့ပုံစံမျိုးလေးကိုပဲသူကအဖြူလေးနော်ဒီ31ပါ31ပါ12ပါ12ပါလိမ္မော်ရောင်လေးလိမ္မော်နီလေးချစ်စရာလေး12ပါအသားအရန်ကောက်တာနော်73ပါ5200ပါအစ်ဖက်နေတာအစ်ဖက်ပြီးတော့ပပလေးဝတ်လို့ရန်ကောင်းနေနော်5200ပါ73ပါ14ပါ
14 ဘာ 9,200 မှာ salary ကြီးရဲ့ကြီးတော့အင်ကြီးအလောက်ပဲခင်ဗျ 14 ဘာ 14 မှာ 14 မှာတက်တော့ဟိုးပခုံးမှာချိတ်လိုက်ညီမလေးအေးအဲ့ဒါမှအင်ကြီးအလောက် 14 ဘာ ချစ်စရာလေးညက်တာလေးဟုတ်တယ်ငှက်ခါးညက်ခါးပြားလေး 15 ဘာ ကလာဆုံးရပဲလာလိုက်တာဝင်လိုက်တော့လာမှာ 15 ပါတော်တော်လာတော်တော်လေးအေးခဏမမြင်ဘူးဒါလေးမြင်ခဏဒါလေးရေဝင်17ရတယ်နော်မခင်မျိုးနဲ့လည်းနံပါတ်17မခင်မျိုးကြီးရပါတယ်အားတော့2000မှာရှင်းဒါဝိတ်ဘယ်လောက်ထိရလဲရင်ဘယ်လောက်ထိရလဲဒါရင်46ဒါလေးဆက်16ပါတမီးတို့ပခုံးမှာချိန်ပြီလာမစလို့ပြန်ချိန်ပြီခဲ့ကာလာပါရင်ဘက်ကအလှတွေပေါ်ပေါ်လို့ဒီမှာလေးဒါလေးမှာချိန်အေးပြီးကျိုး56ပါတမီးတို့ပခုံးမှာချိန်ပြီလာမစလို့ပြန်ချိန်ပြီခဲ့ကာလာပါရင်ဘက်ကအလှတွေပေါ်ပေါ်လို့ဒီမှာလေးဒါလေးမှာချိန်အေးပြီးကျိုး56ပါ16ပါ16ပြည့်သွားပြီဒီမှာပလက်ဆိုက်ပါလားမားတဲ့ပလက်ဆိုက်ပလက်ဆိုက်လဲပါတယ်လေးတိုင်းလေးနော်ခဏလေးတိုင်းပေးမယ်26ချိုးလေးကြိုက်တယ်ဗျာလေးကိုပြောရလဲမမိုက်ခဏဘယ်ဝထားလဲငါကပြန်ပြတယ်အဝါလေးရသေးလားတဲ့ရအဝါရတယ်ရှင်ဒီမျိုးတစ်ထဲကိုအများကြီးပါလား
ရဲဝတ်သားဟိုဟာမျိုးကာလာလေးကအဖြူမမရဲ့နာမည်ခေါ်ပေးတယ်မေယူ14ဒါလေးရဲ့နာမည်မှာ14နော်ဒါလေးရဲ့17ရော့ခင်မျိုးလွင်နဲ့တတင်းနဲ့ပြဲဝတ်ထားတဲ့ဝါလေးနဲ့ထဲယူနော်17နဲ့17နဲ့မအဝတ်ထားတယ်မြမလေးမခင်မျိုးလွင်မခင်မျိုးလွင်9200ရောင်းမမှန်တော့ဟုတ်တယ်30ဒါ30လားအခုဟုတ်မအဝတ်ထားတယ်တမတ်30ရမဟုတ်တာမဟုတ်ဘူးစပြလိုက်တယ်အမအဲ့ဒါ30ရအဝါလိုပဲမှန်တာအဝါလိုပဲမှန်တာတမတ်30တမတ်30လို့မှန်ထားတယ်တမတ်17ကဟော30ရဒီမှာ30ဒီမှာ30လည်းမှန်တာလားတရားဒါနံပါတ်30 30နဲ့17နဲ့ကိုယူလာလားချစ်မရဲဝတ်တာနံပါတ်မပါဘူးဟုတ်တယ်ဟုတ်တယ်နံပါတ်မပါရင်နံပါတ်မပါအဝါနံပါတ်17နဲ့30စားရမလား6မှတ်လိုက်6နော်အဝါလေးက6လို့မှတ်လိုက်ဘဲဟာကိုနံပါတ်6လို့မှတ်လိုက်ရှင်းသွားအောင်လို့နော်နံပါတ်လေးနဲ့ပြန်ပြောပေးနော်ဒါနံပါတ်စက်ခွန်ပါရှင့်ဒါဝတ်လိုက်ရင်တအားလာတော့ဝတ်လိုက်ရင်အရန်လာတော့ဒါရလေတကယ် brand တွေမှာလေအခုနောက်ပိုင်းလာတဲ့ brand တွေကအဲ့လို design မျိုးလေးအဲ့ဒါဟိုမှာလေစက်ကလေးနဲ့ပဲဝတ်ဝတ် style ပန်နဲ့ပဲဝတ်ဝတ်အဝါနဲ့စက်ချင်းနဲ့ဝတ်လဲလာတယ်နော်အဝါလေးကိုရေဝတ်ထားတဲ့အဝါလေးကိုနံပါတ်6လို့မှတ်ပေးပါဒါလေးတော်တော်လာတယ်စက်ခွန်ရှင်းနေတာခုနကဟောင်းမက်စ်တဲ့9200ပါချစ်မကြီးမဆုခဏရေးတိုင်းလိုက်ပါ44ဒီရပါတယ်47ရင်44ဒီရပါတယ်ဘဲခန္ဓာကိုယ်အခု36ရင်36ဘဲ44ဒီရပါတယ်ရှင့် BKK CB လေးကိုလား BB BKK CB ကိုလားတော့အမှလင်းချထားတဲ့စီတာခုနကလင်းချထားတဲ့ဟာမပြောင်းရသေးဘူးစုစုမျိုးကြီးပဲရှိသေးတယ်မရတာမတက်တာအေးဟုတ်တယ်ရတယ်ရတယ်အမှလင်းချထားတဲ့စီပဲသွားပေးပါနော်နံပါတ်18ပါလိမ္မော်နီလေး18ပါရှင့်လာတယ်နော်လိမ္မော်နီလေး18ပါဒါလေးကပြဲဝတ်ထားတဲ့အဝါမျိုးကိုပဲသွားလိမ္မော်လေးရင်44ဒီရပါတယ်19ပါရှင့်နံပါတ်မှာ19ပါပြဲဝတ်ထားတဲ့ဟာကိုအောက်ကနက်ပြဝတ်လိုက်ရင်ဒီမှာပြဲလိုမျိုးအဲ့လိုကဒီလိုဒီဇိုင်းလေးပေါ်သွားမှာဒါကအောက်ကနက်ပြနက်ပြတော်တော်လာတယ်နက်ပြနော်နံပါတ်မှာ19လာလိုက်တယ်နက်ပြလာနက်ပြလေးရဲ့လား20ပါနံပါတ်မှာ20လွင်လွင်လေးနဲ့နွတ်နွတ်လေးလိုချင်ရင်ဒါကိုယူလွင်လွင်လေး40လိုချင်ရင်ဒီပန်းရောင်လေးကိုတန်းပြန်ပါ30ပြန်ပြပါတဲ့30လေးပြန်ပြပါတဲ့လွင်လွင်လေးကလေးတော့ဘာလို့လဲမမရေကျေးဇူးပါနံပါတ်20လေးကိုယူနံပါတ်20လွင်လွင်လေးနဲ့နုနုလေးနံပါတ်20ညနံပါတ်20နံပါတ်20လေးပြန်ပြပေးပါပြပေးမယ်ပြပေးမယ်20လေးပြန်ပြပေးမယ်ဒီမှာကာလာလေးကိုစုံနေတာပဲနော် तू ကလေအဲ့လိုမျိုးလေးဝတ်လိုက်တော့မှလေလှတာဒီတိုင်းအပြင်မှာကြည့်ရင်အဲ့လောက်မလှဘူးဝတ်လိုက်လို့တော့မှခန္ဓာကိုယ်ကဝတ်လိုက်တော့မှတအားလာတာ तू ကဒီဇိုင်းလေးတွေအဲ့လိုအစမ်းလေးတွေနော် 9200 ပါရှင်ဒါနံပါတ်20နော်ဒီမှာနံပါတ်30ပြန်ပြပါစို့နံပါတ်30ချစ်ပွန်ဤဖက်ညာပဲ21 21လာတော့လာတော့ဟိုဟိုင်းတဲ့တူလေးမစပါဘလောက်လဲတဲ့ဘလောက်လဲအဖြူလေးရဲ့လိမ္မော်လေးရဲ့ကြိုက်တယ်မလေးပို့ပေးလားတဲ့9200မှာတသေးရေမလေးပို့ပေးလားအချင်းပေးပို့ပေးတယ်အချင်းပို့ပေးပါတယ်တသေးရေ21တအားလာတော့ရင်40နှစ်နှစ်ကြီးရပါတယ်ရင်40နှစ်ကြီးရပါတယ်9200ပါရှင်21နံပါတ်30ယူမယ်ဟုတ် 22 22တစ်ထည်ကို3ယောက်ပဲရပါမယ်မမယူဆန်ကလည်းရပါမယ်မမယူဆန်ကရပါတယ်ဘာချစ်စရာလေးဒါလှလိုက်တာအဝါကကုန်ပြီနော်အဝါကုန်ပါပြီအဲ့လဲတော့ရဲဝတ်ထားတဲ့အဝါကုန်ပါပြီလဲတော့လဲမယ်နော်နံပါတ်6ကုန်ပါပြီဒါနံပါတ်20ရပါမယ်ဒါလေးယူအရန်လာတော့ຫນွယ်လေးတွေအရန်လာမှာကြာ
ဝင်လိုက်ရင်အရန်လာတော့မကြဟုတ်တယ်ဒါလေးယူရောက်လာရင်စိတ်တိုင်းကြရမယ်စင်စွဲမဟုတ်ချက်ပောက်ဟုတ်ချက်ပောက်ဝါလေးချက်ပောက်ဝါလေးဟိုမှာကျလာတယ်ဆက်ထားတဲ့အကြောင်းလေးတော်လာတယ်နံပါတ်22နှစ်ရော့နော်ယူမယ်ဆိုဖုန်းနဲ့တက်ပြီးပါအတိအကျပြောပေးနော်ကျေပေးမှမဒါရောင်းဆုံးရှိသေးလားယင်ဒါလေးကနဲ့ရောင်းလေးဖြစ်ဖြစ်ပေးလိုက်ကျေထားဒါလေးကဘာရောင်းထိုင်းပို့ပေးလားမမတယ်တသက်အေဂျင်စီနော်ရပါတယ်နော်အေဂျင်စီရပါတယ်ငါတို့ကခုကထိုင်းရနေပို့လာလေပြည်စင်းရတယ်။ဟဲ့ငါတို့ကထိုင်းရနေပို့လာရဲ့။ဟောထိုင်းမှာပဲလေးရပါတယ်ဒီမှာပါ။ဟဲ့သူကျနာပဲဘောင်းမီမပြောရလိုက်မပြရရဘူး။ဘောင်းမီကဘယ်လောက်လဲ။ဘောင်းမီကဘယ်လောက်လဲ။ဘောင်းမီက2000 2000 23 2000 30000 ဟုတ်ကဲ့ပါမမရေကျေးဇူးပါ30000တဲ့2000 3000ကို18000နဲ့ရောင်းပေးမယ်တဲ့ဘောင်းမီက18000နဲ့ရောင်းပေးမယ်တဲ့ဘောင်းမီကနော်ကာလာဆုံးရောင်းဆုံးရှိပါတယ်ရှင့်နော်ဒီမှာပါဒါလေးကတော့ဖြူတာရောင်းဆုံးအောင်ဖြစ်သေးလားယင်ဒါချောင်းသာပဲသောသားပဲသောသားဟုတ်တော့ကိုကြီးကဒီမှာဒီမှာဟမ်ဘောင်းမီဘောင်းမီနေမဲ့လားအပါသားလေးသူ့ရဲ့အသားကလေးဇာအသားကလေးအရန်ကောင်းတယ်ဟိုလိုကြီးပပလွတ်လွာကြီးမဟုတ်ဘူးတော့လုံးဝအကောင်းလေးပါဟိုမှာလေးသမီးတယ်ကျန်တယ်ဘောင်းမီဘောင်းမီမလဲတော့အိတ်ကလေးနဲ့ဒီမှာသူ့ရဲ့ဟာဒီမှာနော်ဒီမှာတိုးလေးအောက်ကဘိုးမနဲ့လေးနဲ့ပဲဖြစ်ဖြစ်ပါလေးနဲ့ပဲဖြစ်ဖြစ်အမှနောက်ကအဖြူဝမ်းဆက်ကားတယ်ပေါင်ချိန်ဘယ်လောက်ရလဲပေါင်ချိန်180ထိရတယ်နောက်ကခေါင်းဝင်လက်ရွှေလေးတွေတဲ့အခုပြလာပြီးရင်တဲ့ဟုတ်ကဲ့ပါမမကြီးပြမယ်နော်30ရလိုက်လားမမကြီးဟိုင်းပါတော့အေးတိတော့အေးတိတိဆန်းရေတော့အေးဒါကဘယ်နဲ့ဆုံးကြီးရတယ်တန်းရလိုက်လား30ရလိုက်ရတယ်ရတယ်ဒါလေးကဘယ်လောက်လဲအဲ6000ကျွဲ4000ကျွဲနဲ့ဒါလေးက6000ကျွဲ4000ကျွဲပါဒီမှာရောင်းဒီပြောင်းလိုက်ပါတယ်နော်ဒါပဲရှိတော့ဒါအများကြီးရပါလားဟမ်ဒါမဟုတ်တစ်ထည်ဒီလိုရှိတာတစ်ထည်သားရောတစ်ထည်လိုဒီဇိုင်းတစ်မျိုးဟောတစ်ထည်ဒီပဲရှိပါမယ်တဲ့ဒါအဆက်ကလေးလားဖြူကနှစ်စုံပဲရှိတာအဲ့လိုလေးလေးရှိတော့အဲ့ဒီဒီဇိုင်းလေးတော့ကွဲမယ်ဒါလေးကတော့ဒီလိုမျိုးနှစ်စုံပဲရှိတာစီလေးရောနော်သူ့ဝတ်ထားတဲ့ဘောင်းမီကခါ38လောက်တော့ရတယ်တာခါ38တိရပါတယ်ဒီမှာပါဒါကိုပြောရလဲဒါကိုပြောရလားဟိုကပြောတာသူ့ဝတ်ထားတဲ့ဘောင်းမီဆွဲတက်တော့ဆိုမှအဲ့ဒီကလည်းဒီမှာမှာဟာရတယ်32 33နော်ဘောင်းမီကကျဲလားนี่มาบ่าบ้องนี่อ่ะเย้มุล่ะเย้ล่ะดีเจล่ะเย้บ้องมีโยပြောล่ะดีเจบ้องมีโยပြောล่ะดีเจบ้องมีဆိုလို့ဆိုလို့ရှိရင်30เออ38ล่ะ38ดีရမယ်ဒီมาပါอ๋อโอเคนะบ้องโหเย้อ่ะบ่ออกว่าปองดูบ่าเย้อ่ะ34ดิอ่ะปองดูประคาได้ป่าล่ะเนาะอ่ะมาจ้ะบ่เย้บ้องมีอ่ะ30คา34ดีရတယ်เนาะทွေးมนต์บ้องมีอ่ะ38ดีရတယ်คาได้ပါတယ်เนาะဘောင်မီကခါးဆိုင်လေးပြောမမရမင်းလေးရပါလေးကိုပြောရလဲရင်ဒီမှာအဖြူလေးကသမီးဟာလေးကိုကြိုက်တယ်ဆိုအဖြူကဒီမှာနှစ်ခုလာမယ်နော်ဒီမှာဒါလေးရဲ့ဒီမှာဒါလေးကတော့ဒါဆက်စီပေါ့ဒါလုံးဝလိုကျိုးလေးနဲ့ပေါ့ဒါပေါင်180ထိရတယ်ကျိုးလေးနဲ့ကျိုးလေးနဲ့ပေါ့တချို့ဒီထိုင်းမားတွေကြတော့တို့တန်းလန်းနဲ့ဝတ်တာပေါ့ထိတ်လေးကပ်ပြီးဗလားတန်းလန်းနဲ့ဝတ်တာကိုဒီမြန်မာကြီးကကြတော့ရင်ငယ်လေးနဲ့ဝတ်နော်ဒီမှာလုံးဝဒါချောင်းသာလို့ပါတယ်ဝတ်တာလေပေါင်ဘလောက်ရတယ180 180ထိရတယ်လို့180မမရေးဒီမှာပေါင်180ထိရပါတယ်အောက်ကဒီလိုမျိုးကြီးပေါ်လာနေပါရင်မကြိုက်ဘူးဆိုတော့ရင်ပြက်လေးဝတ်ပေါ်ဒါမဲ့6000ခွဲတန်ကို4000ခွဲနဲ့ဒီလိုက်မှာရှာပေးရတာပါလေဒီဇိုင်းတိုင်းအထူးပရိုမိုရှင်းချပေးတာပါဘောင်ဘီကခါလေး34ထိရတယ်ရဲဘောင်ဘီကခါ34ထိရပါတယ်ဒီရှစ်မှာမှာချိန်ရွှေချိန်ကျိုးလေးပါတယ်ဒါပေမဲ့34ထိပဲဝတ်ခိုင်းတာရောင်းဆုံးရမယ်နော်မမရေဗိုင်လက်ဝိတာယူတာဟုတ်ကဲ့ပါတသက်ရေကျေစုပါဒါလေးဖျက်ထားလိုက်မယ်ဒါတစုံပဲရတော့တာနော်ဒီမှာနောက်ထပ်ဒီလိုဒီဇိုင်းလိုချင်တယ်ဆိုတော့ဒီရရပါမယ်ကျိုးလေးနဲ့ဒါနော်ဒါလုံးဝဒါစသီးရေပေးပေးဘောနဲ့ဝတ်ပြပါဒါလေးကလည်းလှတယ်ကပ်ပြီးဝတ်ပြလိုက်ဝတ်ပြလိုက်ဒါလေးလည်းလှတယ်ဝတ်ထားတာ how much 6000ခွဲကို4000ခွဲနဲ့နော်6000ခွဲကို4000ခွဲပါနှစ်ထည်ပဲရပါမယ်နော်ဒါကြံပြတ်မှုလို့ရတာပါကြံပြတ်မှုဒါလေးကလက်ကလေးကအထဲဟိုကအထဲလေးကိုဝင်နေဒီဇိုင်းလေးဒီမှာ तू ကဒီလိုလေးစီရတာမလားလေဒီလိုလေးအမအဲ့လိုလေးရှစ်စရာလေးတွေ့လားလက်ဖောင်းလေးတော့သူကလက်တူလေးပါအောက်ကဒီတစ်ထည်ပဲရပါမယ်ဒီတစ်ထည်ဒီတစ်ထည်ပဲရပါမယ်နော်ရောင်းပြတယ်ဟဲ့ရေပောင်းမီရောင်းလက်မှာပါတိတ်ဆုံးတော့ကိုကပါပြလိုက်အောက်ကကိုကဘာမဖြစ်ဘူးဆိုလို့ရှင်လဲအသားရောင်ပေါ့လက်ကဒါလေးနဲ့ဝတ်လို့ရလက်ကအဲ့လိုဝမ်းဆက်ဝတ်မှလာမှာကူရေအပေါ်ထဲအောင်ရကိုမမနန်တော်လေးရေမမနန်တော်လေးရေဘာလေးပြောရလဲမမနွန်းနွေးရေအဲ့ဒါအဲ့နှစ်ခုပဲရှိတော့ဖဲတော့ဖဲတော့ဒါကြီးနှစ်ခုပဲနော်ဒါလေးနှစ်ခုပဲရှိပါလားမတော်တော်ကလက်တူရမယ်နောက်တစ်ယောက်ကလက်ရှိလားမမနွနွေမမနွနွေရလက်ကလက်တူလေးရမယ်တဲ့နော်နေဖုံရေဖုံမိမိကပြဲစစ်တယ်နော်အပမတ်ကွာရေဝတ္တာယူတဲ့မခင်မဝင်းဟာဟာဟာလက်လေးပါလားရေဝတ္တာအင်းကြီးလားဘောင်းကြီးခဏဖြူဝမ်းဆက်ပြောတာလေဖြူဝမ်းဆက်ပြောတာမဟုတ်မရတော့ဘူးရေဝတ္တာရေဝတ္တာဖြူဝမ်းဆက်မရတော့ဘူးခဏဖြူဝမ်းနှစ်ထည်လုံးမရှိတော့ဘူးဒါရေဝတ္တာပြပြီ2000 3000တန်ကို18000နဲ့ရပါမယ်ရှင့်ရေဝတ္တာချက်ပေါက်ဝါရေဝတ္တာချက်ပေါက်ဝါမဟုတ်တာပါဝါအေးမဟုတ်ချက်ပေါက်ဝါပေါ့နော်ရေဝတ္တာချက်ပေါက်ဝါပန်းစီပန်းဖြုတ်ဒီလောက်တော့အောင်ရှိရလား300ပဲရှိပါတော့လေ2000ခွဲပဲ short စေးဘယ်ဟာလဲနောက်ကအဖြူဝမ်းဩနောက်ကအဖြူဝမ်းဆက်က short စေး2000ခွဲတဲ့2000 3000တန်ကို
1,000 เนี่ยดี3000ไม่ยาบ่าတော့มั้ย3000ไปสิล่ะปูสิดีล่ะอวา1แท้ป้านหยองน่ะเด้ป้านสีอ่ะตะแท้เว้ยป้านสีอ่ะตะแท้ไปยาတော့มั้ยป้านหยองก็2หยอง2แท้ยามั้ยอวาก็2แท้ยามั้ยရှင်းตะ1000เนี่ยมา8000มากระดิ่งยังก้าวมาเด้ไอ้กัดป่าบาเด้กระดิ่งยังก้าวมาเด้ชวยเฉยจูเล่ป่าบาเด้เนาะ1000เนี่ยมา8000อทุช่อซีบาရှင်း2,000 3,000 นั้นโก1,000 เนี่ยมา8,000 อทุช่อซีบาရှင်းอแหน่อแหน่เล่บาเลยไอ้หี่แหน่เล่อูล่ะแกเอาพี่เนาะด่าปะพี่เนาะดิ3,000แม้สิเนาะอะฉะฉะไล่พี่ดิอแหน่เกลี้ยงอ่ะปะไปมั้ยยางซงสิเดกาลาซงสิเดเนาะเอ้ยเปล่าเลยซิเปียว3,000กว่า3,000กว่าด่าเลี้ดิกาด่าบาซ้าขออะไรมาสุอีตုံอีตုံเนี่ยอะเลี้ยบาเฮ้บาซ้าขอละเฮ้สเวตตาตาโหมาอปาลีดิสีลนสีลนอปาลีดิมาสีลนอปาลีดิวิลุยังกองดอสีลนสีลนอปาลีดิ3,000กว่าหละป้ายหยองบ้องมีอ๋อบ้องมีมาตะนั่งขันหละอ๋อบ้องมีป้ายหยองอยู่ฮ้อๆจิมะย่าเลยสิเนาะโหอ่ะเปกๆสีดิเลยไอ้นี่เลยเปกมาไม่รู้แพ็กอ่ะดาบาดิมาบาปันปันปันนุปันนุเอ้ยอเมเปยวิดาอเมปันนุအဖြူအဖြူဝတ်ဆက်တဲ့စင်စွဲစင်စွဲမိုးပြာကြံရည်စိမ့်မြင်းချီစိမ့်မြင်းချီလိမ့်နဲ့မကကြံရည်စိမ့်လည်းမကအနီဖတ်ဘူးစိမ့်ဘလောက်ဒါလေးက2,000ခွဲအဖြူဝတ်ဆက်ယူတဲ့ဘာသာလည်းမသိဘူးဟောနောက်ကအဖြူဝတ်ဆက်2,000ခွဲယူတဲ့ဟုတ်ကဲ့ကြံယူလိုက်လားပုံပုံတရားဟာငါကရုပ်မအောင်ပြောတာရုပ်မအောင်ပြောတာတန်ပြမယ်3,000ခွဲဖတ်ဘူးစိမ့်စီကေသားနော်စီကေသားနော်ဖတ်ဘူးစိမ့်တပွဲတက်လုံးဝလားခပ်ဘက်ကအနီနီညိုဒီဖုန်းကအစိမ့်ပဲထောဘက်စိမ့်ထောဘက်စိမ့်ထောဘက်စိမ့်ဝစ်လို့အရန်ကောင်းတော့စကတ်နဲ့ပဲဝူဝူထမိန်နဲ့ပဲဝူဝူဂျင်မောက်ပြီနဲ့ပဲဝူဝူစတိုင်ပန်နဲ့ဝူဝူကြိုက်တာနဲ့ဝတ်ပါအပြအရန်ဝစ်လို့ကောင်းရှင်48အမလေးစင်စွဲစင်စွဲအဖြူအဖြူပန်းနုအနက်ဒါတထဲဦးဘယ်နှယောက်စီရအောင်2ယောက်တထဲဦး2ယောက်ရပါမယ်တထဲဦး2ယောက်ရပါမယ်ရှင်းเนาะအနက်ကလေးလေးလွင်းရပဲပေါ်တာမှာပွဲတက်မှာလှမလှမောင်းမနဲ့ဒါခပတ်ပါအောင်မယ်ဒါလေးစီကေနော်စီကေလို့ရမှတ်ပြီနော်ခဏတော့ကစီကေသားနော်စီကေအနက်စီကေအဖြူစီကေပန်းရောင်စီကေမိုးပြာလို့ပဲမှတ်ပြီနော်ဒီမှာပါဒီကေဝိတဲ့ဟောင်းမှတ်တယ်အမဘယ်လောက်ဒီကေဝိကလား9,000ခွဲ9,000ခွဲအဲ့ဒါသိကျော်ရောင်းနေခါလေဒီမှာဒီလည်းကျန်တယ်လို့ရှော့ရောင်းဒါပါတော့အောက်ကမဟုတ်သူများတော့ဘာလို့လားအောက်ကအောက်ကကောက်ကိုကြိုက်ရတယ်ဝိလို့ရဘာပြီးတော့လေးဝိပြီးတော့ဒီတိုင်းဝိတဲ့ဟာခိုးထွေးမဝိတာဘယ်လောက်လဲတကူကူအရောင်ကာလာနေတဲ့ဝိလိုက်လေလို့ဆိုသူကဒီတိုင်းတည်နေမယ်လေမဟုတ်ဘူးရဒီမှာ तू ကဒီတိုင်းနော်ဒီမှာဖြစ်လာကြမဟုတ်ဒီမှာ तू ဒီတိုင်းတထဲပဲရှိတယ်ဒါ9,000နဲ့ဒါသူသိမပါဘူးလုံးဝဒါပွဲတဲ့အသားလည်းလုံးဝကောင်းမမိုက်ရေဆိုင်ကအဲ30နဲ့ဘယ်လောက်ခွန်လောက်ရ36 39လောက်ပဲရ38လောက်ရမယ်38လောက်38ရမယ်။ तू ကလုံးဝနော်ဒီအောက်ကဒီမှာတဟိုဘောင်းမီတက်တက်တာဝတ်ထားအပြီးလို့။ကိုကြိုက်တဲ့ဘောင်းမီအောက်ကနေတစ်ခုခံဝတ်လာ။ရောင်လေးနဲ့လည်းဝတ်လို့ရတယ်။အယောင်ကြိုက်တာနဲ့ဝတ်လို့ရတယ်နော်။ဂျင်မောင်မီလေးဝတ်ပြီးတော့လေဘောင်းကနေပြီးတော့ဝတ်လို့ရတယ်။ဟုတ်တယ်။အောက်ကနေပြီးတော့ဟိုဟာလေးဘူဖနက်ဟိုအနက်လေးဘူဟိုဟာ။ဒီဒီလောက်ဒီရောက်တဲ့ဘူအနက်လေးဘူအနက်လေးနဲ့ဝတ်လိုက်။ဘူအနက်နဲ့ဘာနဲ့မှခီးသွားလုံးဝလွင့်ပြန်နေရပဲ။အမှလန်ထွက်ပြီးတော့။ဘယ်လောက်ဝတ်ပြီးတော့9,000ခွဲနဲ့လို့ရောင်းပေး9,000ခွဲတဲ့နော်9,000ခွဲပါနော်ယူမယ်ဆိုရင်ပြောပေးပါတထည်ပေးရပါမယ်เนาะအခုကဒါကြံဒါတရားဟိုဟာဒီဇိုင်းဒါကြံတဲ့ဟာမလို့ဒီဈေးနဲ့ရတာပါเนาะယူမယ်ဆိုဖုန်းလေးဆက်ပေးပါလုံးဝအသားကောင်းပြီးတော့ညက်နေရပဲဒီမှာလုံးဝအသားရန်ကောင်းပါလေဒါပါသားလေလူရီယာမနာမယ်လူရီယာချီသားလေတရှိသားเนาะရှိသားမဟုတ်တရှိသားဒီမှာဒီမှာပါဒီမှာဒီဟာဟာလည်းမညက်နေရပဲမှာရှုပ်ရှုပ်သားအကုန်ကောင်းပါသားနော်ယူမယ်ဆိုဖုန်းလေးဆက်ပေးပါ9,000ခွဲပါလုံးဝတန်နေတာပွဲတက်မင်္ဂလာတောင်တွေပါသွားတာမွေးနေ့တွေပါသွားမှာရှင်48လောက်ထိရမွေးနေ့ရှင်တော်ဝင်လို့ရတယ်နော်ရဲဝိဒါရရေးဆိုင်ပါရဲ36ကနေ48ထိလောက်ပါနောက်ဘောရှိရောရဲဟာနော်ဒါခပ်ပတ်ပါနေလားတူဘူးခပ်ပတ်မပါတော့ဘူးနော်ယူမဲ့ဆိုဖုန်းလေးဆက်ပေးပါနော်ယူမဲ့ဆိုအောက်မှာလင်းလေးချပေးရပါလေစီလီလာပေးပါအားရဲ့စီလီလာပါပါနဲ့ဒီကေကေစစ်ကေရဲ့စီလီယိုပဲလာပါနော်ဘယ်လောက်တိရတဲ့နော်ရှင်38ထိရပါတယ်38ထိရပါတယ်နောက်ဒီဇိုင်းတစ်မျိုးပါခုနစီကေသားကိုပဲနောက်တဲ့ဒီဇိုင်းတစ်မျိုးနော်အခုဒါပြဲဆိုလို့ရှိရင်ဒါဒါစတိုင်ပန်လေးနဲ့ပုံစံဒါဒီလေးနဲ့ဝင်လာပါနော်ဂျင်းနဲ့ဝတ်လဲရတယ်စကတ်နဲ့ဝတ်လဲရတယ်ဒါပလဲခုနစီကေလို့မှန်ဒါပလဲလို့မှန်ဘာလို့ဆိုဒီမှာကလာပလဲဟောပလဲမတူမမြင်အောင်ဒီမှာ
คนน่ะด่าเลยมาเปล่าดิปลาเลดีเลยมาเปล่าอะกูไปด่าปลาเลดีเลยป่าเลยไอ้นี่ก็ดูดูเว้ยดีไซน์ดีดีไซน์เมปลาเลดีป่าล่ะเนี่ยปลาเลดีมาป่าล่ะกว่าล่ะเนาะเออ CK ปลาเลโหลมั้ยคนน่ะ CK โหนำแม่นะ CK โหยาวแน่มั้ยพี่อะกูอ่ะ CK ปลาเลโหลมั้ยพี่เนาะบ้องหมี่อ่ะแหละจ่าตัวโหลบ้องหมี่อ่ะไลน์ไม่มีหรอล่ะคนน่ะเอาจี้เนี่ยอ๋อโอเคเนาะดีมาลิตนาวุฒิได้ไว้ได้อ๋อปั้นสีนี่3อย่างก็แล้วชัดดีโลจินโนเปลี่ยนๆจ้ะไปเลยไปเลยดีมา3อย่างแล้วมาสุแล้วแล้วชื่อดูดีมา3อย่างมาคนน่ะไลน์จ่าวะลูกไม่มีไล่ได้มา2,000 3,000โห18,000เนี่ยไปบาเลย18,000เนี่ยไปบาเลยเจ๊วิทโทบะไซเบคิวฮะโดวิทโดวิทเอาไว้นะกูบาไล่อ่ะโดวิทจะตัวเลยโทบะไซเนี่ยเพียเนี่ยบาเดี๋ยวเนี่ยจะเยอะดิอ่ะมาเดี๋ยวเว้ยคุณน่ะนำแม็กโหเดี๋ยวเว้ยซีเกโลคุณน่ะหยองได้มั้ยด่าก็ซีเกปลဲโลมันบีเนาะซีเกซีเกหยองหยองก้าวมาสิเยยมามันได้หยองป้องมาสิกูมาโลเปี้ยนี่ไอ้ตัวอย่าละมาดิหยองป้องมาสิซีเกปลဲมาปลဲเลยบาเดซีเกปลဲอผิวซีเกปลဲแปนนุสไตล์แปน38คาไซชื่อเลยดิมา38ค้าซ่าย่าบาเอซีเกปลဲสินซวยซีเกปลဲสินซวยซีเกปลဲอนัตซีเกปลဲผัดผู้ไส้ซีเกปลဲผัดผู้ไส้คุณน่ะปฐมวิฏฐาเลยอ่ะดิปลဲเลไม่ป่าวอะคู่วิฏฐาเลยอ่ะดิปลဲเลป่าเลยเนาะเออซีเกปลဲโหลมั่นดิเนาะซีเกปลဲผัดผู้ไส้ค้า38ปะไปมั้ยเนาะซีเกปลဲท้อบัดไส้ซีเกปลဲท้อบัดไส้ซีเกปลဲโมบยาซีเกปลဲโมบยาซีเกปลဲเนว่าว่าป่ะนิญโญนิญโญประสาทก็ไม่ชอบฟงเนี่ยมายังเย่เลยอเปียนมาไอ้เราไม่เย่อูญูได้บักกะเลอูเนเน่ตั้นเนฟงเนี่ยเราไอ้โหลเย่ไม่หนีอูเนาะอเปียนอ่ะอย่างโปละเลยฟงเนี่ยอย่างได้อเปียนอ่ะอย่างโปละเลยซิเกปะเล่นิญโญเดี๋ยวๆบ้องมีป่ะบ้องมีสองอันเนี่ยค้าบะแล้วดิค้า38ดียาบาเลยค้า38 40ดียาบาเลยอนัตป่ะอันน่ะค้า38 40ดียาบาเลยเบ้เอิกกะบาบาเลยอ๋อสไตล์เป็นปั้นอย่างอนุไซ38ก้าวกับ38ရှိလို့လား38ပန်းရောင်အနုဟုတ်ပါ38မရှိဘူးကျမရေ36ထိပဲရမယ်36ထိပဲရမယ်စတိုင်ပန်းပန်းရောင်ဟာ38မရဘူး38ကဒီမှာရမယ်38ကအနက်ရမယ်ဖိတ်ကရှိနီညိုရင့်ရမယ်နီညိုရမယ်အနက်ရမယ်ခါ38ကပန်းရလဲနေပြီးပြာရမယ်နေပြီးပြာရမယ်နေပြီးပြာရမယ်ခါ38นีโยค้า38อนัตค้า38อเมยยงมาวิทาแล้วขยันผัดผู้ซิ้ง38ขาวงปะไปมั้ยเนาะขยันผัดผู้ซิ้ง38ยามั้ยผัดผู้ซิ้งซิ้งเดี๋ยวพอรู้บาแล้วไม่รู้ไม่รู้อะค้า36นี่เอ๊ะตะเนี่ยไป38ยาเลยแล้วปั้นเมกะ38ยามั้ยปั้นเมกะ38ยามั้ยยอมๆถ้าคนน่ะได้เป็ดตะเนี่ยปะอยู่ดีมาบาดาลีนี่ยองตรงยามั้ยอ่ะจิเจ้าโหเป็ดละเนาะเอออปยาสอตีเอาเนาะอปยาดิมาลงว่ะดาเนาะดิมาตะแท่เลยดิจั้นแท่ไหลดิเจซี้ผุบเลยตะชันตุ๊เนี่ยตะชันแท่อ่ะเลยอีบ้านเนี่ยไปก้าวเลยดาเนาะตาลีก้าวเนี่ยเว้ยตาลีก้าวเนี่ยเว้ยดิมาก้าวเนี่ยคนละ2,000เบี้ยวิดะ30ขนาดนี้เบี้ยวิดะ36กะ18,000คนอปยาได้38กะ2,000บ้องมีอ่ะ6เซนเนาะกะทาทาล่ะเนาะลงว่ะดาอุ๊ชุบเนี่ยมาเนี่ยลงว่ะอีบ้านเนี่ยไปอตาก็ลงว่ะเปล่าจังอยู่มาจองจิตลีดิตู้เยหาลีอ่ะนิญโญยีเนี่ย38เด้เนาะညောရင်38တယ်ဒီမှာပါဒါလေးကရောင်ဆုံးရှိတယ်ပြပါအောင်ဒါလေးဖပူးသေးဝင်လိုက်ကမမေ့ဘူးဟိုနင်းပြတ်သွားဟုတ်တယ်လေးပါလေနော်ဖပူးသေးလေးဟုတ်ပါလေးပါမိတ်ကပေါင်းပြီ38ရတယ်ဟဲ့ပေါင်းမိတ်ကပေါင်းဒါလေးရလာဖပူးသေးလေးဝင်ပြမယ်ဟုတ်ပါတယ်အဲပေါင်းမိတ်ကပေါင်းပြီ38ယူမယ်ဟုတ်ကဲ့ပါမမပြုံးဝင်လွင်လေးရေကျေးဇူးပါနော်ဒီနောက်ကိုပေါ့ဆက်ပြရတယ်ရှိတယ်ရမ်းမနေရအဲ့ဒါမှဒီမှာပါဒီမှာရှိရှိလားဝေးပေါင်းပြီလေတဲ့ထဲလောက်ဒီမှာလေးဟိုရှုံကျိုးနေမဟုတ်ဘူးเนาะအသားလေးရမ်းကောင်းတော့ဒီမှာခုနေနဲ့အပြားနေကောင်းသားပါเนาะလင်းနေကောင်းသားဒီမှာအပြားနေကောင်းသားလာမယ်ခဲလာမယ်ရင်48ထိ46ထိရမယ်ဒီမှာခဲလေးလာမယ်ကောင်းဝင်လက်ရှိအစိမ့်လေးခဲလာမယ်ဒီမှာဟိုပါလေးဟာလေးဒါပါဒါပါဒီနေ့ဟောရှင်ညိုဒါရှင်ညိုငါတော့ဒါရီဆင်ဆွဲဆင်ဆွဲရမယ်နော်
เนาะยืนตรงได้ชิดดาไม่เอาเลยสิอ่ะมาตรงได้ชอบที่อยากไหมคนละตรงไม่เอาเลยตรงคนละตรงไม่เอาตาเราลงว่าเยอะจังสิยาวดาลงเก่าป้าอะไรอ่ะเราลดเลยใหญ่ใช่ไหมมาตัวใหญ่ใหญ่ใช่ไหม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 ตัวใหญ่ใหญ่
คุณเข้าตรงอะไรยาวมาแล้วตรงเนาะคุณมาเจียวเดียวคุณเข้าตรงกว่าละคุณมายาวเดียวปีนี้เราเนาะที่ได้มาไปยาละซีซันนี้จะการันเลยว่าการีเราได้แค่ยังเลยบ้าอยู่ไม่ได้แค่ยังบ้าอู๋แค่เลยบ้าแค่สิงเลยสักคนจะใหญ่เนาะได้แค่เลยได้แค่ยาวเลยการีเราได้หัวพับผู้สิงเลยเนาะสักคนจะใหญ่วีลาบ้าไปเล่าเลยมาสู้คนละตั้งตรงเนาะคนละตั้งตรงเนาะมาเนาะเดียวเนาะกูต้องกูต้องชงเนี่ยดีป่ะกะเรียกเนาะอญูเลยป่ะว้าอญูอ่ะอญูเลยป่ะกะก็ชงซิลูกนี้ดาบ่พาชงอ๋ออะตาอะตาอะตาว่าบ่เนี่ยเอาอีจีซิงกะเรียกอีจีซิงอีจีซิงกะเรียกซินซวยเอาเด้อเนาะกะเรียกซินซวยกะเรียกแปนี่นี่กะเรียกแปมาลานี่แหละมามาเลยไม่ดีกูก็ติ๋ยเนเน่เอาเนี่ยลงอ่ะวันนี้ผิดตัวละเดี๋ยวลงแชร์ว่ะเนาะอยู่ไปโซพงเล่นเสร็จไปบาจินวะเสร็จด้วยบาล่ะเนี่ยจินวะเสร็จบาอูมาดาลีก็တော့บาลีเล่นไม่ติดอูดาแล้วก็วะชาเนี่ยหาสุแม่ไปบาดาต้องฉิน่ะเว้ยมาสุดาตัวเลี้ยงนี่ๆๆเนี่ยก้าวซาอะทําตะคอกโหลหมูชုံจูเนี่ยหมูอะปยาลีเนี่ยเนาะดาอูลงอ่ะดาคุณนี่แม่ရှိပါတယ်ดาบังกอกก็โกลีဆိုလို့ရှင်ไจ้ลงมาလို့ဆိုရှင်လေးဒီกิโลเวลาโหเว้ยตะသိန်းจ่อเลยตะသိန်းလေးလောက်တော့มาဟုတ်တယ်ตะมี้มาไล่ดิหาดิลีเนี่ยมาไล่ดิหาပဲตะသိန်း3000ရှိတယ်เนาะดาโหอ่ะนี่กูไจ้ลงมาเองเนาะဒီပါပါอยู่ไปโซพงเล่นเสร็จไปบาล่ะเนาะอยู่มั้ยซุปงนี่ตัดไปบ่ายกเฟซยกชั้นนี่จิชนอดูลงชั้นนี่คุณน่ะจาไม่ส่องดิมากูว่าไบโอเลทဝင်ท่าได้หาမျိုးเว้ยกูเบี้ยဝင်ท่าล่ะตะบงตันเนี่ยดิมาโอเคคาลิวิลุยังกองตัวเนาะพี่ซิตะตาลีวิลุยังกองตัวพี่ซิตะตาลีเลยจาไปมั้ยซิตะตาก็จาไปมั้ย6,700เอ๊ะแกละบ่าเด้ดิมาเอ๊ะแกบ่าเด้เบ้เอ็กแกบ่าเด้วิลุยังกองตัวคนน่ะตู้ไว้ได้หาเลยบ่าวมีเจ้วิไล่ล่ะมา169บลาอ๋อ9000 9000 9อบ่าว9000 3000 9000 3000มาเนาะแล้วมาเปลี่ยนแปลงกันอ่ะขยันว่ากองวนเบ้อ่ะไอ้นี่บลาเลยชิงเนี่ยช่อเซ้ลูกช่อเซ้นอกอ่ะกองมาล่ะ9000ช่อเซ้น9000น่ะ9000ไว้ล่ะ9000ไว้ล่ะช่อเซ้น9000เนี่ยโลจินน่ะแต่แต่นလုံးไม่ရှိတယ်လို့ဟုတ်ကဲ့ပါတဲ့โลจินอยู่เนาะယောဒီမှာ30ခုနဆိုအင်ကြီးပြန်ပြပေးပါဆိုတော့ချစ်ကလေး30ပေးမာလေးပေးချွန်သီးခါတော့ကောင်းလေး30 30 30 30 30 30နံပါတ်မှာ30အဲ့ကောင်းနေနံပါတ်မှာ73 73နံပါတ်မှာ14နံပါတ်မှာ15ยันล่ะတော့15လေးလည်းยันล่ะတော့ကုန်ပြီလားပြန်သေးတယ်15မကဘူး21တည်းရှိတယ်15ပြီ16 19 18ဆင်းလိုက်ပြီ16နံပါတ်မှာ16 19ยันล่ะတော့18 19ပါရဲ့ဝင်ကြည့်ပတ်ပုံတော့ကြီးရဲ့20နံပါတ်17สนิทโอเคยาบาเลยนัมเบอร์17ยาบาเลยนัมเบอร์17อ่ะยาได้หรือล่ะได้ได้22อกงมาเว้ยชิเนาะยกกาวินซิ้งเนี่ยฟรีไซต์ป่ะกาวินเนี่ยป่ะกาวินซิ้งเนี่ยดูแล้วมากาวินได้พี่ยาไปแล้วกาวินป่ะอ๋อตัวอกงกงเนี่ยพี่บ่ามาทําพี่บ่ป่ะไม่ป่ะจ้ะเนาะยังไม่ใช่หรอกนอกกายุ้มมาหวิดท่าได้อะซิ้งดีมาโมเปียฟงแน่มายื่นเลยอเปียมาเนเน่เผ่อเลยโมเปียนีญูอะนัท4อย่างยาบาเมอ๋อ5อย่างจับปอกนอกก็ยกมาหวิดาเลยฮะซินซวยผิวฟรีไซด์เลยบายิน46ที่ยาเลย36กับนี่46ซินซวยผิวปังคะยันช็อกโกแลตยูลาไล่ดาโหแบมเมกเกอร์แบมเมกเกอร์นี่ลาไล่ดาราลีบาจันนี่ล่ะดาเว้ยเนาะจันจําเมงาตองเนาะช่อเซ้ง5000 9000กว่าแรงนี่โอช่อเซ้ง5000เนี่ยไปด่านอกก็ยกมาหวิดท่าได้ฮะฟรีไซด์ปังเบเกอร์ช็อกโกแลตยูปังคะยันซินซวยผิวจับปอกวา
Anak. Niyo. Mobya. Abi mah pion mepon ni mah boleh ni. No ngadang. Xiao Zhe ngadang. Kau ngadang kau ni ngadang ni bila la. Aku biar kau dah lari. Sike. Sike di sana kau lari. Dah bah bah pion ni. What R and D. R and D. Sike R D lo ye la. Sike R D. Ingat lu selalu cakap ni apa selalu cakap ni, ahi cakap, ah taruh lu ni sangat dia ni, ahi dia belu bi si ke ahi lu ye, si ke ada tomio pun ni lu, no, betul lu pernah mahu tuh ha, biar si ke, nara kaca lu si ke bela, aku ha si ke ahi, no, ama R N D ni ni mah selalu ni palu, si ke R N D, no, ye ama kaya belu bi si ke ahi dia ni lah, bawa malu bi ingat lu bi cakap dulu ye lu ya, no, si ke ahi, we ya lah di mana ni dah ni. ป้าวิลีเนี่ยเว้ยเว้ยสกัดลีเนี่ยเว้ยเว้ยยังกูมาไม่ตัวข้าราชกูมาพ่อป้าบาลีเนี่ยวิลล์ดังอาเก้าเนี่ยแต่ต้องแต่ด่าชีเอ๋เนาะมาข้าราชกูมาเช็คเช็คกันกันเลยเว้ยเนาะแต่ต้องแต่ด่าชีเอ๋นี่อันนี้สิเกอารีอันนี้เสียยอมรักเลยนะต้องดังเว้ยสิเกอารีต้องดังเว้ยอันนี้สิเกอารีเอพิวข้างในลีลีบาลีลีบาลีป้าข้าเลยเนี่ยเลสสิเกอารีเอพิว สิเกอารีนี่ได้เลยไปเลยสิเกอารีอันนี้สิเกอารีอพิวสิเกอารีทอเบซีสิเกอารีแปมเมกสิเกอารีเอ่อกัปปูซีสิเกอารีเซนโซเอพิวสิเกอารีโมบิอาเดี๋ยวมาปูพี่เลยโมบิอาแม่เนี่ยเดี๋ยวมาพี่เลยพูดออกมาเยอะเลยเนาะยาวีเนาะ ดาบลูเลยมาสุดดาบวยแต่ลงอ่ะเนาะดีมาดาบวยแต่ตัวหัวบอกบวยแต่ตัวอ่ะยีโน่สโลรีบาร์ดีบูจาสโลรีบวยแต่ดีบวยแต่หลานทวดยังไงเนาะตาลีบ้าตาลีบ้าไม่ชิวดาบลูดีอ่ะชิมไว้นะชิมไว้นะวะน้องสุบยาเอากงลงบ่เพราะเป็นอะไรเนี่ยน้ากูเตะเตะเออเจ้าที่บ้านน้าดีมาบ้านย่าเลยนี่ซาต้องทำผ้ากันเอง ใช่เดี๋ยวเพื่อไปเลยกังวลสัตว์ดินนะเสียเปลี่ยนไปมาล่าชีในยูเมนอลเขาเก็บมาเนี่ยมาเลี้ยมิงกันละบ้าเขาเก็บมาเขาสัตว์ดินนะเสียไปชิวเลยคนอาเชียอีสัตว์ดินนะเสียไปที่มาบ้าถ้าเลี้ยงกับเนี่ยเทไว้ยามาเลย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 
No, long water, put over that damn, if you open a gonza. Long water, Ipan, you have a goody valley. Setting the lady, I'm an okana. No, can I go la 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 เนาะ2368เนาะอยู่มั้ยโซพ้งนี่สับไปบาดิมา3768ตรงสัก6ตรงสัก10ตัวเตยลูกเตยลูกตัวเตยลูก3768ตรงสัก6ตรงสัก10ตรงสัก6ไม่แน่ๆบาเนี่ยเนาะว่าปิซี้ปิซี้จี้นี่ล่ะจม้าก้วยไล่เลยดอไปบาซะ2768ลูกอ๋อยาเลยบาซื้อไว้ดาเลยอ่ะมาดาลิยะมั้ยดา 5000กว่า4000กว่าเนี่ยยังไม่มาไอ้ผิวเล็ดตัวนี้ใช่ล่ะเอาดิไม่แท้ๆสิดาเป็นเนี่ยกูจะเลยยกยกโอ้ยนะยกมันแท้ๆนี่ใส่จริงเนี่ยดูเลยตะมูค่ะใส่เยอะๆมั้ยงาซุค้าดอกซื้อไว้ท่าง้าท้องก้วยโหทีนี้4000กว่าเนี่ยยังไม่มั้ยเนาะไม่เลยอ่ะนะแม้สักๆเนี่ยนะแม้ไม่เสร็จโอเคล่ะมามามายะแท้ๆพี่ไว้แพ้ๆพี่ไว้ไปดาลิมานะพี่ๆเนาะชี้อ่ะดูดิวินเสียนี่บาเลยโหแค่บาตะเต้ยจริงๆไม่ตุ๊ยอ่ะบาม
Yang sih lah, tetek yang sih dia yang ada yang lah ni betul lah dia yang apa ni? Dia yang apa ni? Oh ni ni, oh wah dia lah oh. Yang ni, ini dia pe yang mana lelang gua, nampak ni, oh ni lagi mana lelang gua rumah lain ni rumah yang. Lagi mana pe yang apa ni? Ini lagi pe yang apa? Show si. Show si. Lelang gua lelang gua. Bagaimana mai kena tangjo apa ni? Mai, okay.
今天没有了，家庭没有了，没有了，没有了，漂亮，对吗？你牛羊，你当官了，没漂亮，哪来嘛？哎，哪来的？没漂亮，但没漂亮，后天嘛大漂亮的，对吗？没漂亮，这里阿娃，这里阿米奇谁？阿不用了，米奇谁？阿谁用了？阿多用了？阿谁用了？你那晚上把羊，把那破衣把羊毛破衣破衣为了苗的，没毛为了羊呢？搞嘛皮歪了？太厉害了，老王干！哎，不是一个人，不是一个人，妈祖啊，明天蓝烧菜系列啊，蓝烧菜包烧不了了，别啊嘛，反正个。烧菜系列，你过完你来烧不了。哎，领导来打。妈，谁的啊？谁的啊？哪里人呢？这哪呢？干嘛干嘛？打那边，没有变改呀，打那边过来的，一年为那龙王。妈，那谁的啊？打米奇子。土的。打哇，你当官，我也得五千呢，对啦，打毛的啊。婆有我看来的，咋来的？你那玻璃没出来了，玻璃。咱泥牛，咱阿皮乌，我一皮乌不啦？他晒地的。要不？俺们明天过地的啦。把路开哪？阿婆把路开。那个谁在路没要？没要没要，太多。要老贵呀！好点嘛，包娃的。哎，对嘛，就把路打的。等等等。我才刚也不老呀嘞。新来在尸体呀嘞？对嘛吧？你们干啦？俺们干啥？阿婆有啥不用？哦，哎哎哎。不是应该把那个吧？这个龙王搞来的，不会带回来龙王，龙王不会带回来咯，谢呗，谢呗。你话咯，买点咯，你话看看奶奶话片，看奶奶话片来。买起来没有？那有没得往里塞皮吧？你话那不？哎呀，出来就没捞捞的，可以塞皮用塞皮了，可以。马上拿不捞的呀，马上嘞。阿当贵啦，阿当贵，阿当贵，白沙布还是吧嘞，喏，白沙布上班了，还是吧嘞，咋？喏，哪里来嘞？来要被吃到，哈哈，有外头风来上班，有外头好乖吧，这大爷，妈妈拉地里爷，记住吧，喏，妈妈拉地爷。你也不要嘛，喏，你那些。没地了，你要嘛，我手电拉。没事啊，我没事，没事，我个，我阿姑那来多里点，我也嘞，帮爹是三老弟呀嘞。你牛又没了，你牛也把没，马龙啊，嘛，羡慕格里多嘛，没，那没有，那没有，你牛也把，没没嘛，骗我嘛，走路路，嘛，骗你，你嘛爱点骗你去了，哈哈哈哈哈，哎，完了，哎，你那没拿来过，嘛，我奶奶把呢，哇，把嘞，找我奶奶把呢，马龙啊，我奶奶找我，我奶奶把呢，搞嘛嘞，哈哈，喏，再等等你啦，这边哪位？过年过节拿吧呗，这包奶来，你们干用？过年都用去拿呗，但是现在没拿用，拿呗，包奶悄悄进去，来来来，包包包包，可拿的呀你，可拿，我嘞，全部会多，会比较多的哈的，地包你就多，我就包了，地包多嘞，一个包嘞，地包地包十包的呀，多，我嘛没啦，地包十包的呀，地包十包的呀。十来把的，十来把的，你包你多少高呢？给，嘛大的呀，十八八十八的了，十八的了呗，七十八了，七大了，七大的也五六高呢，也五六高呢，七大的，哎，妈来就是供养的，起码阿妈话你妈的也供满年咯，起码。另外呢，生下的比较好呢，嘛哎，叫啊，生下的比较好呢。气炸嘞，燃烧嘞，不老嘞，不老嘞。啊，皮完晒油嘞，好吃吗？个苗，明个腊娃，个苗一只个鱼。苞米好嘛些？苞米啊，完晒。哎，你那下一年来完晒，下一年来些来完晒。等那苞米，我那高路苞米油不它了，我那阳高，隔天阳高了。隔天阳烂嘞，第八季。第八季，隔天人来，哪块来接呢？哪块来买酒呢？哪块来送酒呢？买哪块来送酒？晓得人家一家的咯。晓得人家一家的。咱说这里库嘛？这苞米五六元高了。好点了。里面也。啊？哎，你谁标？他杨老师苞米高了。东塘这头，那塘石头那边有七大把，八龙里的，七大是八龙里的，那塘石头分一晒，几毛的呀嘞？七，是阿仔的呀吧？你对上了？对。是阿仔的呀吧？那边 spot， 那边
a few, a dial, coffee, Chelsea. I am, huh? I am, huh? Yeah, we are not yet. Chelsea. A few, a da, coffee. Ngài nào mà nó tao sẽ đầu mà tốn tao nó đầu nó tao sẽ đầu này gì bà tốn tao nó đầu nó tao sẽ đầu này gì bà cha lại đâu mày nó nếu nó được không tiền đâu mày nét gì à coffee à ta cái nào tiền miếng bia luôn đi à chiu chào xe nét gì à thua bì nó tao sẽ đầu này gì chiu vẫn xe giá bà đấy má chiu lên chiu vẫn xe giá thà nó được nhiêu là mà mày cái nào vậy nét gì à nhiêu mà nào đập vô, đá được sáng đập vô, đi thế vậy là, chịu quá sai ra là, chịu quá đạp ra nó rồi, ra là, bảo, ra đấy, dễ chịu được vậy là, nãy tao chưa đào, đập sáng nó đập vô, yên ngã rồi đi ra đấy, nãy tao chưa đào, xin rồi yểu, xin rồi yểu, à ta yểu, nếp gà yểu, qua bà đấy, có phi yểu, xin đi ra với bà nó, xin rồi yểu. No, nak tahu sih tau me? Ati sih, aku pernah cari. Awal ni cari ada, biki biki sih kene gula bebas sih. Zain ni ni kau me no? Zain ni ni kau me, si dah sih sih kene yang he do me. Nau zain tu mewah biang awi, net dia. Senjoy piu, ada, kopi, jauh si. อันนี้แหละไม่ใช่หรอกใช่อันนี้ก็ได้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 ไม่ใช่
ကင်လေးရဲ့ဟွာကိုလာပြီနော်54ရှိသေးလား54 48 48 48 48အဲ့နဲ့လေချစ်မခုနအနေနဲ့အမနောက်ဆက်ရတယ်နံပါတ်တွေပြောလို့ပြောတော့ဒီမှာနင်တို့နံပါတ်တက်ဒီမှာအနေနဲ့ဟုတ်ပြီနော်အနေနဲ့နော်အနေနဲ့ရပြီနော်ချစ်မရောစောင်းစောင်းဒီပြဝန်းစက54 48ပါဒီတည့်ရပဲရှော့မှာနော်မြင်မြန်လားနံပါတ်ကပါတည့်ရထဲရှော့ရှိခွဲရှိခွဲတရထဲ short စီရေးလောက်လေ4,200ကိုစာရေးမို့3,800နဲ့ယူပန်းနု3,800ပန်းနုစကရင် short လဲသွားလာပြည့်လည်းရတယ်နော်လာပြည့်လည်းရတယ်တရထဲ short စီလို့ရေးတရထဲ short စီလက်ဒါဒီဒါတရထဲ short စိမ့်နုလှလိုက်တာဒီစိမ့်ရဲ့ချစ်စရာလေးစိမ့်နုဟုတ်ကဲ့ပန်းနု3,800ပထမခေါ်ပဲအဖြူ3,800 5,000ဒူးပဲဒီဟောဒီဇိုင်းခွဲတယ်စိမ့်နုကိုပဲဒီဇိုင်းခွဲတယ်စိမ့်နုကိုပဲဒီဇိုင်းခွဲတယ်စကရင်ရှော့နဲ့သွားစကရင်ရှော့နဲ့သွား 3,800 4,200 ကို 3,800 နဲ့ပေးတယ်ဒီဇိုင်းခွဲတယ်လို့ဒီနုပြောနံပါတ်တွေရောပန်းနုအဖြူရောက်ကျက်ပေါက်အမလေးနံပါတ်ကျက်ပေါက်အမလေးပန်းရောင်ပန်းနုပန်းနုပန်းနုကခုနပန်းနုနဲ့ဒီပန်းနုနဲ့မတူဘူးနော် 3,800 4,200 နဲ့ကို 3,800 မိုးပြစကရင်ရှော့နဲ့သွားပေးပါဆင်းလူမျိုးမလေးတွေမို့လို့မှားပါဆိုလို့စကရင်ရှော့လေးနဲ့သွားပေးပါနော်အဖြူဝမ်းဆက်ကဒီနေ့4,000ကျွဲနဲ့ရှော့ပေးထားတာအဲ့ညာလေး2,300 3,800 24ဆင်းလူနဲ့အကုန်လုံးပြီးပါ24ဟိုမှာအများကြီးလာအောင်ပါဖြူဖြူရောင်းလေးရမယ်နော်ကလစ်ကော24ဟိုနှစ်ပတ်မပိုင်ပြင်းဟာတော့ရှုပ်ကုန်ပြီရေလောက်လိုက်တော့သူ့ကပြလိုက်လို့မပါဒါရှောင်းတာဒီဇိုင်းလေးတော်တော်နမတက်တာစကိတ်အရှင်နဲ့ဝတ်လို့ရတယ်မပါနေလို့ရှုပ်ကုန်ပြီဒါမို့ဘောင်းမီတိုးလေးနဲ့လည်းဝတ်လို့ရတယ်နော်ဒီနေ့အောင်မပါဘူးအဲ့ဒီတစ်ထည်ပဲနော်အောက်ပိုင်းမပါဘူးအောက်ကအောက်ကိုမကြည့်နဲ့အပေါ်ပဲကြည့်ဒီမှာအယောင်ကလေးဒီမှာဒီညက်ပြောင်းလေးရောကုန်ဒါလေးဘယ်လောက်လဲဒီမှာဒါကိုလဲဝတ်အဖြူလက်ရှည်ဗီတိုနဲ့မဆုဝတ်မင်းကြည့်စေဟမ်ဒါဘယ်လောက်ဒီတော့အခုမှတင်လာတယ်ဒီကဒါရောနော်ဟေးနဲ့2,800 2,000လေးယူတယ်နော်ဒီမှာထိုးထားတာလုံးဝ2,800 2,000 လေးပဲယူ2,800 2,000 လေးယူပါရဲနော်မမရေးဒီမှာနော်ဒီမှာဘောင်းတိုးလေးတွေကိုဝေးဝေးရထားပါတယ်နော်ဒါမှမဟုတ်အောက်ကဟိုကစကက်ရှင်နဲ့ပဲဝေးဝေးဒါချောင်းမာတို့ဘာလို့သွားနော်ဒါရုံမရက်ပြေးပါလိမ့်လားသွားလို့ဟုတ်လားနော်ဒါအလို့စင်နူဝေးရှင်လားတကယ်ချင်းနေတာပကံမှာဝယ်ကြမလို့နော်ဒီမှာအကြောင်းဆုံးပြရမှာနော်အလှပကံရောက်မှလိုက်ပြီးတော့ရှာကြမလို့တခါလဲဝယ်ပါ short dress လေးက5,000
4000กว่าเนี่ยมาเลยเนาะโทรก็ไปสิบาได้อยู่มั้ยซุสักคืนช่อเลยย้ายบาดิมาบาดิมาต้องหยอดยามมั้ยต้องหยอดแล้วก็ลีนี่ช็อตเดรสกางาอ๋อบ่ช็อตเดรสกางาต้องกวยโอ้4000กว่าเนี่ยไปไปมั้ย4000กว่าเออเดี๋ยวกู4000กว่าเนี่ยไปเลยเอาดอกพี่อ่าพี่ๆถ้าช่อเตี้ยๆถ้าช่ออ่ะช่อพี่ช่อเนี่ยบ่มาจ้ะเฮ้ยจ้ะเสียๆไม่เสียๆแล้วดิมาเนาะสักคืนช่อเลยย้ายบาย้ายไปจ้ะมาบาด่าแล้วด่าลุงเหงพี่ๆบาพี่ๆมาอน
လာမလာတပုံရိုက်မလားပါမလားเนาะရပြီเนาะဒီမှာစကွန်ချော့ရိုက်သွားတော့မယ်เนาะဒီ3ရက်ပဲရှိတော့မယ်အားလှလိုက်တာလူပတ်ဥအပ်ဇာလေးတွေလည်းလာမလာဒီမှာဇာလေးတွေလည်းလာမလာဒီမှာရင်ဘက်ဒီမှာလည်းလူလေးပါတယ်ရင်ဘက်မှာလည်းနောက်ပြီးတော့ဒီမှာခါပါလေဇာလေးတွေเนาะဇာဝေးရအောင်ဈေးပြောဟိုင်လေးတန်းခွဲနေကောင်းလေးတန်းခွဲလေးတန်းခွဲဟုတ်တယ်အဲ့ဒါလေးလာဒီမှာကျဲဝထားတာချက်ပေါက်ရင်46တိရပါတယ်အဖြူဒီမှာအောက်မှာဇာနာလေးရအဲ့လိုမျိုးဇာနာလေးရအဲ့လိုမျိုးဒီမှာဒီမှာဇာလေးတွေအဲ့လိုလက်မောင်းမှာပြီးလို့ရှိရင်ကော်လံပါဇာလေးတွေเนาะပြီးလို့ရှိရင်ဒီနားလေးတွေအဲ့လိုမျိုးချုပ်သားလေးတွေနဲ့ဒီမှာကော်လံဇာဇာကော်လံမှာเนาะဇာကော်လံမှာ4000 8000 ဟလား4000 8000 เนาะ4000 8000 4000 နဲ့ယူရတယ်ဒီနှစ်ထည်ပဲရှိရလားဒီနှစ်ယောင်ပဲရှိပါမယ်တစ်ထည်စီပဲရှိရလားတထဲစီတရောင်တရားတရောင်စီပဲရမှာအဖြူယူတဲ့ဟုတ်ရှင်အဖြူယူပေါက်ပေါက်လားမသိဘူးเนาะအဖြူယူတဲ့ပေါက်ပေါက်အဖြူယူတဲ့မှန်ပါဗျာချစ်ကလေးတော့မစင်ညာလာပေးအောင်เนาะ BKK အောက်ကပင်ထောက်ထားတဲ့ BKK စစ်ကင်လေးရဲ့မစင်ညာကိုလာပေးပါเนาะ4000 8000ကို4000နဲ့ယူပါရှင်အဖြူရဲ့ကြက်ပေါက်ဝါလေးရဲ့ပါเนาะအဖြူနဲ့ကြက်ပေါက်ဝါလေးပါခမိန်နဲ့ပဲဝှက်ဝဲစကတ်နဲ့ပဲဝှက်ဝဲဘောင်းမီနဲ့ပဲဝှက်ဝဲတိုက်တလို့ဝှက်ပါအဖြူယူဟောချစ်ကလေးကျေးဇူးပါအီရေကိုရေညာပဲအသားလေးอ่ะဟုတ်တယ်ပေါ့အဖြူရဲ့ဖက်နုညက်อีเหกูแม้หวาหวาแท้ตะตะไปแม้แม้แม้ไม่ไหนไปเนี่ยแม้ไหนไม่ป่าวมาซุโลแค่ไปแม้หวาลีตะตองเลยเนี่ยอะผู่อีหวาเนี่ยซินซวยดิซินซวยเตียเลียละตลอดหล่าดิจ้ะมากระมาเดียวไปย่ะเลยရှင်นาวบรูมาบรูไม่ย่ะล่ะมามาลีมามาขึ้นมาวินอะผู่มาขึ้นมาวินอะผู่ไม่ย่ะอูเด้มม้วยเยบาลีแลไม่ติอะยางเลียดิจ้ะไปบาลีซินซวยเลียแลหล่าดิซินซวยปอกดาจับปอกเลียจับปอกเลียตลอดหล่าดิยางหล่าดาปูดิแกมาหมดโลอีญาดาเลียปีนมาแลดียางเบ้แกมาแลดียางเบ้ตลอดหล่าสร้างเนี่ยอ๋อกาวนสร้างเนี่ยบดุเลยไอ้คุณน่ะมม้วล่ะมม้วอ๋อมามม้ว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 ล่ะดิအယောင်လေးတွေပြပေးပါတဲ့မမကြီးပါလေးပြောရလေတန်းခရံဟောပန်းခရံကျပောက်ဝါမိုးမိုးဗျာမိုးဗျာအနီညီညိုအနက်အနက်ညီညိုဒီထဲမှာညီနေအပြင်မှာညီညိုနော်တပူးစိမြင်းချီစိမြင်းချီစိပြောတာမြင်းချီစိအညိုချောကလက်ညိုပန်းမိတ်ကက်ကောင်းပြီနော်အဲ့ဒါပြန်ကြမယ်ဟိုဘက်ကပြန်သွားမယ်ဟိုဘက်ကပြန်ယူပန်းမိတ်ကဲဟိုအယောင်စားထားပါအညိုပန်းမိတ်ကဲအညိုမြင်းချီစိအဖြူရသေးလားလေမမအနေအဖြူကိုပြောရလဲဖြူမရတော့ပါဘူးနီညိုဝှက်ထားတဲ့ကြက်ပေါက်လေးပဲရပါတော့မယ်ဝှက်ထားတဲ့ကြက်ပေါက်လေးရလဲရမ်းလာရတော့ကန်ထားတဲ့ပေါင်းကရောက်ပါဘူးကန်ထားတဲ့ပန်းခရံဟောင်းမတ်တဲ့ဘယ်လောက်လဲမဆူတာဒီပန်းခရံ4000ကွဲနဲ့ပေးတာခုနရင်5000ထိတ်လိုက်အစမှတပည့်ပဲလိုက်အစမှမေးလာလို့5000နဲ့ရောင်းတာအခုနောက်ထပ်5000ထပ်ချောလိုက်ပြန်ပြီ5000 5000ကွဲတာနေပါနော်ဟုတ်ပါဘူး4000ကွဲဖြစ်သွားပါပြီထပ်ချောလိုက်တာမှခုန5000နဲ့ရောင်းနေရရှေ့ကယူထားတဲ့တွေလေ4000ကွဲနဲ့ရမယ်နော်အရှိမယူထားဒီကောင်းဝင်တဲ့အဖြူရလာရင်ရတယ်ဒီမှာအဖြူဒီကောင်းဝင်တဲ့အဖြူရပါမယ်အမေဝှက်ထားတဲ့ဟာကတော့ဒီအမေဝှက်ထားတဲ့ဟာလေးပဲရတယ်မအောက်ကဇာလေးနဲ့ရမ်းလာတယ်အောက်ကဇာလေးကဒါအဖြူလည်းရှိတယ်စင်စွဲလည်းရှိတယ်ရော့ရပြီဇာလေးကရမ်းလာတယ်ပြလာအောင်ဇာလေးဒီဟာအဖြူထက်ပိုလာတယ်နော်ဇာလေးချစ်မအဖြူယူမဲ့သူဒီစင်စွဲလေးပဲကြက်ပေါက်ကလေးကိုယူစင်စွဲနဲ့ကြက်ပေါက်လေးချားမှာအခုဖုန်းထဲကအယောင်လေးတိုင်းပဲနုဖတ်နေရပဲအသားလေးပါဆောင်းသွားတာအသားလေးကဆောင်းသွားတာနော်ရင်44ရလာတယ်ရတယ်ရတယ်46ထိရတယ်ချစ်မစကတ်လေးနဲ့ဝှဝေထမိန်နဲ့ဝှဝေပါတယ်ခဏခါဝင်လေးရတယ်44ကြက်ပေါက်ကလေးမမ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 မဝင်ရွေးတေချဲလိုက်ပြီမမပြေးရတယ်ကျေးဇူးပါရင်းစီရေကျေးဇူးပါလင်းနေဝမ်းဒီရပြေးဝင်ကြဒါပန်းလေးပါဒီကတော့အောက်ကဘုံကနဲ့နဲ့ဝေဝေပါတယ်ဝေဒီမှာလာမလား
ငစိမ်းတန်းလာရင်အိတ်ပါလားအိတ်မပါဘူးနော်ပန်းလေးဒီကဒီထဲမှာမလို့ပန်းမိတ်ကလေးရမယ်နော်ရတယ်ပန်းမိတ်ကပန်းမိတ်ကလေးရမယ်ဖြူလေးရမယ်ညပဲရှော့မှာနော်ဒါလေးရောဒီရောဒါဘယ်လောက်လဲဆက်အဲ့ဒါက5000အလေးက5000နဲ့ထောင်းပဲ5000နဲ့ထောင်းပါ5000ကျော်ရောင်းတာ5000နဲ့ယူပါတယ်နော်ပန်းစီလေးနှစ်ထည်ပဲရှိရယ်ပန်းစီလေးနှစ်ထည်ပဲရှိပါတယ်တဲ့နော်ဒီမှာပါပန်းစီလေး5000နှစ်ထည်ရမယ်ဒီမှာ5000နှစ်ထည်ရပါလေလောလောဟဲ့နောက်တော့အိမ်နဲ့လေးပါယူပဲအိမ်လေးလေးပါလေနောက်ဖက်နဲ့လေးပါနောက်နဲ့ကြာရင်တိတ်လာတော့ဒီမှာနော်ဒီမှာသုံးသောင်းတယ်ဒါဘယ်လောက်နဲ့ပြီးမှာတော့ဖီကုံပြရသွားမလားချောင်းသာသွားမလားပကံသွားမလားသုံးသောင်းရှိပါ2900လေးရပါတယ်2900ထက်ချော်လိုက်ပါဦး2000ပဲကျမကြိုက်လို့2000ပါဟုတ်ကောင်းရယ်ကျမကြိုက်လို့အများကြီးလည်းတော့ဝက်ဆိုက်တွေကမရှိဘူးကိုနဲ့တော့ဝက်ဆိုက်တွေဝက်ဆိုက်တွေမဆိုရင်အကုန်ရှယ်ပြီးရောက်ခဲ့ပါနောက်ကဖြူနောက်ကဖြူဝက်ဆိုက်လေးတဲ့ဒါအများကြီးရလားဟမ်ဘာဆက်လေးညောင်လေးရရလားတယ်ညာကြီးရလားဒါလေးလက်ပါလေဒီမှာဒီရောက်လေးဒီမှာဆက်ဘာဆက်ပါဒါပြူလာပါလေအဲ့ဒါရောင်းနေတယ်တော့ဟာအကုန်လုံးချင်ကုန်ပါကုန်ရပြီဘာဆက်လေးတော့ဒါလေးလက်ပါလေပန်းလေးရဒါလေးအဲ့300ဒီမှာဒီဖြူဝမ်းဆက်က2000ခွဲပဲ2000ခွဲနော်စိုက်ကြီးစိုက်လို့2000ခွဲနော်ဒါကတော့ဝါချီဘော2000ခွဲဒီရောက်ပဲယူတယ်ဟုတ်လေဒီနှစ်ယောက်ဆက်လိုက်ဟာဒီ20ရောင်းနေတာလေပြီးလုံးရောက်3880လာအကျေဘယ်လောက်ပေါ့ဗျာဘယ်ရတော့3880ရှင်မင်းနဲ့ရှင်သမီးနဲ့မင်းရေရှင်မင်းတန်းတယောက်ကောင်းဝင်ရဆိုင်ဘယ်လောက်လဲရဆိုင်40 40ဒီရတယ်ဒါသူ36ခုလည်း36 36ကနေ40ဒီရတယ်နော်40ဒီရပါမမရေဒါဒီထည်ပဲရှိရလားရှင်လဲရှိတယ်အဲ့ပန်းရောင်းနှစ်ယောက်နှစ်ယောက်ပဲရမယ်တကယ်အောက်ကထည်ရမယ်လည်းပါရသူဝိထားတာ2ယောက်ရမယ်အောက်ကဘုံနဲ့လေးနဲ့အာဆိုတော့3800လေးဒါရမင်းနေလို့ကတ်ဆမ်ဘောမင်းနေတာလားငါက24ရက်3800ပါဥစ္စာ3000နဲ့ပဲပေးလိုက်3000နဲ့ပဲယူရဲဟာခဏနှစ်ထည်ရှိတယ်ဒီရက်တော့လကားယူနော်3800ကို3000နဲ့ပဲယူရဲခဏ24အပြာနုနော်အပြာနုကြပောက်နုနံပါတ်24ရက်3800ကို3000နဲ့ယူရဲဘလို့ကြီးမှာတော့ပဲဒီကြီးဘူးမမဒီမှာစိုက်တော့ဝတ်လို့ရတယ်ဒီမှာနောက်မှာကြီးမနေဘူးကွက်တိပဲရေ38ကွက်တိပဲမမကြီးရေ38ဆိုကွက်တိပဲဒီမှာသမီးဝေးလေးရပြမှာအောက်ကဘိုးမနဲ့ဖြူလေးနဲ့ဖြစ်ဖြစ်ပါလေအဲ့ဖြူလေးနဲ့နော်အုတ်ထုတ်ဖြူလေးနဲ့ဒီမှာတတ်မှတ်တော့ဒါကူဒါကတော့ကျမ850ပဲရှိရကျမကျမ300ယူလိုက်ပြီဟုတ်အဲ့ဆိုရှိတောင်းရအောင်လားလေတော့ဒါရောက်ဒါလေးရှိသားသားလေးမမကြီးဒီမှာနော်တွုံးရတီလေးရေတွုံးရတီလေးလို့ဟောပြသွားရင်ချောင်းစိုးလာအကုန်လာတယ်ဟုတ်ကဲ့ပါမမအေးခိုင်လေးရေကျေးဇူးပါဒီမှာရောင်းလေးချက်လိုက်တော့နောက်တစ်လောက်လေးအမောင်းဝတ်ထားတဲ့ဖြူဝိုင်းဆက်တဲ့အမောင်းဝတ်နောက်ကဖြူဝိုင်းဆက်နဲ့ဖြူဆက်တစ်ခါပြရတယ်ယောဘယ်လောက်လဲနောက်ကဖြူဝိုင်းဆက်2000ခွဲနောက်ကဖြူဝိုင်းဆက်က2000ခွဲဤဖက်တရက်နေရပဲနောက်ဆက်ပြီးဝင်တဲ့ဒိဋ္ဌဝင်တဲ့လူတွေရှယ်ထုတ်တာပေးကက်ကောင်ဝင်တဲ့4000ခွဲ4000ခွဲဟုတ်ကဲ့ခဏကြည့်4000ခွဲနော်4000ခွဲ4000ခွဲ4000မဟုတ်ဘူးဗန်မိတ်ကနားပါ5000ခွဲဆက်တဲ့ရင်းတင်သမီးဝတ်ထားတာ5000ဟုတ်တယ်နော်5000ခွဲလေးဒါဘယ်လောက်နေပြီမ2000ဟိုဗန်မိတ်က2000ရှိပါလားကိုယူကိုယူပါမလို့ပိတ်ဖောက်ထဲမှာကြည့်လိုက်2800တကောလုံးကိုယူပါမလို့ဈေးတွေမတော်မတရားတွေရောက်တာရိုးရရအစ်တကြီးကိုသုံးတယ်လုံးယူပါမလို့ဈေးတွေမတော်မတရားတွေရောက်ရှင်ရမယ်တဲ့2800ဟဲ့လားဒါပြောတာအဖြူရှိလို့လားအဖြူပေါင်းစင်ဆွဲပဲရှိစင်ဆွဲပဲရှိပြပေးမယ်စင်ဆွဲအဖြူ25ရအဖြူ25ရမယ်ကဲဒီဟာလေးအရင်ကြည့်လိုက်အညိုဒီဒီ300ယူထားတယ်နော်ဒီမှာအညိုလေးအရန်ဝတ်လို့ကောင်းတော့မိုးပြပဲတရားຫນွေကြရင်တော့စပယ်ချေအရန်ပန်းဘာပန်းမိတ်ကက်ပန်းမိတ်ကက်ချက်ပတ်အညိုမိုးပြဖုန်းထဲမှာရင့်တယ်အပြင်မှာဖြောဖြောလေးအရန်လာတော့ဒါပဲဒီလေးရောင်းနေလေးရောင်နဲ့နောက်တဲ့တစ်ထည်စီရအောင်မယ်နော်မမချစ်သက်မမချစ်သက်ကအဖြူရမယ်နော်လောလောဆယ်ကျမဒီ300ကျမယူလိုက်ပါပြီသာဖြူဒီ300ကျမယူလိုက်ပါဒီ300ကျမယူလိုက်ပါဝေလို့ရမ်းကောင်းတာပဲအဲ့ဒါဆိုမမချစ်သက်ကဒါပေမဲ့နောက်နှစ်ထည်စီရှိရဖြစ်တဲ့အတွက်ထက်ရသေးရဲ့နော်ဒါဒီ300ကနောက်ထပ်တစ်ယောက်စီထက်ရအောင်မယ်ဒါနှစ်ထည်ရမယ်ပန်းယူမယ်တဲ့အန်ဒီကေပန်းတစ်ထည်ပဲရတာဩအန်ဒီကေပန်းပန်းလေးယူပါလားဟောဟောယူပါဆိုအပန်းမရှိတော့ဘူးနော်ပန်းလေးလည်းလာတယ်ဒီမှာချက်ပေါက်လေးလည်းလာတယ်ဒီမှာအညိုလေးလည်းလာတယ်နံပါတ်နဲ့လေနံပါတ်မပါဘူး25ပါတယ်ဩအပြောနံပါတ်25ဒါနံပါတ်25နံပါတ်နဲ့မှန်ပြီပါနံပါတ်25အညိုနံပါတ်25ချက်ပေါက်နံပါတ်25ပန်းနံပါတ်25မိုးပြနော်ဒါအကုန်25နေနော်ရတာအမအုပ်3တယ်ဖယ်ထားပြီ3တယ်ဖယ်ထားပြီစင်ဆွဲယူတဲ့
အရန်ကောင်းဆင်းဆင်းရချပိလေးနဲ့ပဲဝေခေါင်းလေးနဲ့ပဲဝေဒီလိုဘာမှလေးနဲ့ပဲဝေဆောင်ရမိုက်တယ်အမချစ်သက်ကလေအဖြူရမ်းမိုက်ဘူးလို့မှန်ထားတယ်အဖြူကမရှိဘူးဆင်းဆွဲပဲရှိတယ်လောက်နေလေးမှာဆင်းဆွဲပဲရှိရအဖြူမရှိပါဘူးကောင်းလိုက်တာအမထက်ထွေဆိုရှယ်ပဲနော်သူအရင်အရင်မှန်လိုက်တယ်မမထက်ဆွေရဆင်ဆွေရပါမယ်ထက်ထဆွေရဆင်ဆွေရမယ်ဒါလည်း38ပဲနမက20ကြောင့်ဆယ်နှောက်လိုက်တာဒါဘယ်လောက်လဲဟာအဲ့ဒါ2000ခွဲ2000ခွဲဒါလားဟုတ်တယ်2000ခွဲဒါ2000ခွဲပါမကြ140တကူလုံးချီပိတ်ချီပေါက်ကြီးချီတိုးကြီးချီလေးတွေနော်ဒါလေးမိုးပြအပြင်မှာနည်းနည်းလေးဖျောတယ်ချက်ပေါက်ဆင်ဆွေလို့ရမယ်ချက်ပေါက်ဒါနံပါတ်မျိုးယူမယ်ဟုတ်2626ခန25ဒါ26နံပါတ်လေးနဲ့မဲ့ပေးပါ26မိုးဗျာခင်မဝေ25အသားယူရဲ25ချက်ပေါက်25ပန်းမိတ်ကက်25အညိုဖျောဒါဒီညိုတော့ဒီဟာလေးဖျောတယ်အောက်ကဘီကေကေစကင်လေးရဲ့စီဗီကိုလာပေးပါနော်ခင်မဝေညီမလေးစီဗီတကားသွားခိုင်းလိုက်ပြီးရော25အသားလေးပြောက်ခိုင်းရဲ့ခိုင်းမယ်လို့မရှိလားအသားရသေးလားခိုင်းလို့တော့ခင်မဝင်။မနေ့ကဒီစီဗီသွားဟိုင်းလေးရပါလေဒီခါလေး။23 5အညိုယူဆိုလားမသိဘူး။24ဖြစ်မယ်နော်။ညောင်လုံးကမမီအောင်ပြေးပါအောင်မြင်မယ်။25အသားတော့မထားနဲ့နော်။ဟုတ်လားလေ။စီဗီလာကြတယ်လေ။ပြီးမှပဲဖြစ်။လာပြီးတော့ပြီးရင်ဖြေးပေးမယ်။စီဗီလာမရမှာတော့စီဗီမလာမရဘူး။အညိုရပါလေ။မကြမ်းဒါလေးအမီးလိုလေးအသက်48 26အမီးလိုအရွယ်လေးလဲဝိအမီးတဲ့အကြက်ကြီးတဲ့50ကျော်လဲဝေ့လို့ရတယ်ဒီလိုမျိုးကူးစီကွေးမှလဲဝေ့လို့ရတယ်ဒါဘလို့လူဝေးဝေ့လို့ရတယ်သလားညိုမရတော့ဘူးတဲ့ချက်ကလေးဒီမှာပါတသိသေးဒီမှာကဲဟာပြပါဘူးဒီမှာကောင်းဝင်လေးဒါရှိသားလေးကောင်းဝင်လေးအသားမရတော့ဘူးနော်ဖေးပဲမရတော့ဘူးအာမမမမမမျိုးခန့်မမမျိုးခင်လားမျိုးခင်လေး25ယင်44ရလားတဲ့မမ44မရဘူးရှင်42 38ဒီပဲရတယ်ရဲဝတ်ထားတဲ့ဟာလေးတွေကယင်38ပဲရမယ်နော်ယင်38ပဲရမယ်ကုန်ပြီချွတ်လို့ကုန်သွားပြီဒီမှာ80လေးဒီမှာဒီမှာလက်ကလေးကလည်းနှစ်ထက်ဒီမှာရှိသားလေးပါလုံးဝသားဒါရှိသားလေးပါဒီမှာယင်38ထိရပါမယ်အရှင်လေးကတော့ဒီမှာပါဂျိုးလေးနဲ့ဟုတ်ပြီဘုရားရဲ့အားကိုဒါလည်းပါမလို့ခေါင်းသေးရမှာပဲမရဘူးလှတဲ့ဟာဒါလေးတွေရဲရဲဒါပန်းလေးရပါမယ်ပန်းနဲ့ဒီမှာပန်းလေးရတစ်ထည်ပဲရမယ်ပန်းစီရနှစ်ခုရမယ်နော်ဒီမှာ300ပဲကျန်ပါတော့ဘာလို့လဲ5000ခွဲ6000ခွဲနဲ့ရမယ်900ခွဲ6000ခွဲနဲ့ရမယ်နော်300ပဲကျန်ပါမယ်ဒီလိုက်မှာပဲရပါမယ်ရှင်ဒီမှာပါနော်ဒီမှာလုံးဝဖက်နှက်လေးနဲ့ပတ်ဆိုင်လေးနဲ့နော်ယူမယ်ဆိုရင်ကိုယ်လေးစပ်ပေးပါသူတို့စားအောင်ပြောကိုတော့ပိုက်စားလားแกดาคุณน่ะตั้งแต่เนี่ยတော့ဒါ48ဟုတ်လားဟုတ်တယ်48တော့ရတယ်ဒါ5044 48 44044ဟိုကလေ44 44ဒါလေးကတော့စိုက်သေးလေးပေါ့เนาะဒီမှာပါစိုက်မသေးဘူးကြီးပဲ44ဟုတ်ပြရတယ်အကြီးเนี่ยတမညောင်ပြား60ကြီးอ่ะညီနဲ့အကြောင်းချလိုက်ရရင်ဒါ6000ခွဲနဲ့ချပေးမယ်6000ခွဲပါဒါ300ပဲရပါတော့6000ခွဲ6000ခွဲဒီလိုက်မှာမလို့ဒီသေးနဲ့ရတာပါရှင်เนาะဒီမှာဒါလေးဆက်တော့ချိန်တိုက်တော့ဒါလေးကမလို့တပိလေးကိုလို40ကျော်50ရဲ့အတွက်ကတော့ကွာရှယ်ဒီလိုဟာမျိုးอ่ะเนาะရှယ်ပဲအေးပြီးတော့มาလေးအသားလေးကလေးအစ်ဖက်အားပါပြီးပြောလို့မရဘူးအားပါအကြောင်းတော့လာအော်မယ်အားပါလို့မရဘူးအဲ့အနက်ကလေးနဲ့အနက်ကလေးနံပါတ်29ဈေးပြောဒီဖြူရတယ်ဘယ်လောက်လဲ3000 3000နဲ့မဆူရအသားလေးအစ်ဖက်29နံပါတ်မှာ29ရောင်းသေးလဲ29ပဲနံပါတ်မှာ29အသားရောင်းပန်းရောင်းစင်စွဲရောင်းရှင်44တိရပါတယ်ရဲ36ရှင်36ပြဲအခုဝေထားတာမေးရပေးတာရှင်44တိဝေလို့ရပါတယ်နံပါတ်မှာ29ရောင်းစရာ2800 3000 2800နဲ့ပြေးတာပဲမားစုတဲ့အရန်တွေ short ပေးနေရဟုတ်ပါဟုတ်တယ်ဈေးတွေချနေ29ဒီမှာကြည့်ဝစ်လို့အရန်ကောင်းတော့ is prep ပြီးတော့ပါရှက်ပြီးတော့ဝစ်လို့ကောင်းလိုက်တာမှာရှယ်လို့လိုက်တော့เนาะဒါကဒါ300ပဲလားဟုတ်တယ်300ပဲအပိုရှိသေးလားမရှိတော့ဘူး300ပဲအာမရှိတော့တထည်ဒါ stop မရှိတော့ဘူးတထည်စီပဲရမယ်တထည်တရောင်ပဲလက်ကမှာ29ရောင်းသေး2800အသားရောင်းပန်းရောင်းချက်ပေါက်เนาะရင်44တိရပါတယ်ရင်44တိရပါတယ်ရောင်းသေးမှာ2900နံပါတ်မှာ29အသားရောင်ပြော29ချက်ပေါက်လို့ပြော29ပန်းရောင်လို့ပြောဒီမှာကြည့်အရန်မိုက်တော့เนาะဝိလို့အရန်ကောင်းတော့ဒါပဲ
နံပါတ်မှာ28မဆုစေပြောဘယ်လောက်လဲအဲ့ဒါ3000 3000 ਨੇ 3000 ပေါ့3000 29ရတယ်29ကာလာလေးနဲ့ပြောပေးချင်မရေ3000နံပါတ်မှာ28ရောင်းစေး3000 ကို3000ပြီးပြတ်သွားပြီမိထီသွားပြီမှာဝင်ထားတဲ့ပန်းရောင်လေးယူတယ်ရန်ကုန်မှာနေရပြီဟုတ်ပါတော့ရာ29တဲ့3ထည်လုံးယူမယ်29 3ထည်လုံးယူဟုတ်ဟုတ်ဟုတ်မမနွဲ့အဲမမနွဲ့ရရမယ်နော်မာနွဲ့ရရပါမယ်တဲ့29အကုန်3ထည်လုံးယူရလူရပါတယ်တဲ့ဟုတ်လားမသိဘူးစီးပီလာသွားလိုက်တော့ဒီမှာဒီကြာမားလို့ပိုင်းရခံအောင်မယ်လေရရဒီပိုင်းရခံမယ်မမနွဲ့ရ3ထည်လုံးရပါတယ်မမနွဲ့ရ3ထည်လုံးရတယ်တဲ့နံပါတ်မှာ28 3000ကို3000နဲ့ပါနံပါတ်မှာ28ဖပူးစိမ့်28ဖပူးစိမ့်28ဘေးရာနံပါတ်28ဘေးရာအပြင်မှာပို့ပြောတယ်နံပါတ်28ဘေးရာနံပါတ်28ဒါပါကောမလဲဟာဟောမပန်းမကြမဟုတ်ဘူးပါအုတ်ချိုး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 ရောင်အုတ်ချိုးပဲမက်နံပါတ်28အုတ်ချိုး3000 29ကောင်းသွားပါပြီနံပါတ်28နံပါတ်28စင်စွဲနောက်နည်းနည်းလိုက်နံပါတ်28စင်စွဲနံပါတ် 28 စင်စွဲ 3000 စင်စွဲ 28 3000 28 အုတ်ကျိုး 28 အုတ်ကျိုး 28 ဘေးရာ 28 ဘေးဒီရပြီ 28 ဖတ်ဖူးစိမ့် 3000 ရော400ကိုပြလိုက်တို့စားရင်ကြိုက်တယ်29ရပါတယ်ဟုတ်ရှင်းဟာဇာတ်ပတ်ပြီးမင်းနေတမိဟာပဲရတယ်ဒါဒီမှာဟမ်တမိဟာတော့ဒီမှာဒါဘာသားကြီးလဲမာစုအဲ့ဒါမရတော့ပါဘူးဒါရှီသားလေးတွေပါဒါနက်ပြလေးပါရှီတောင်းမှလုံးဝတာပန်းကတော့လေးနဲ့ဒါလူကြီးသူမကြီးလက်ဆောင်ပေးတယ်ရတယ်နော်ဒီမှာပါစိုက်ကရင်ဘယ်လောက်ရမလဲမဆိုတာရင်48လားဟဲ့ဒီမှာရေးထားတယ်ခဏလေးရှင်းရှင်း46ရင်46ထိရပါမယ်ဒီမှာနက်ပြရမယ်ဒီမှာအနေရမယ်ဒီမှာပန်းကနုတ်လေးထိုးထားတာလုံးဝရှီကနုတ်နော်ရှီကနုတ်လေးထိုးထားတာပါဒီမှာပါရင်46ထိရပါမယ်ဟာအရန်ဟွာဖြစ်တော့အနေရမယ်နက်ပြရမယ်ဒီမှာစင်ဒါပါရောင်လေးစင်စွဲလားမုံမုံအတားအတားရောင်ဒါအတားရောင်အတားလေးရပါမယ်နော်ဘူးက28အုပ်ကျိုးရပါမယ်နော်28အုပ်ကျိုးရတယ်ရတယ်တဲ့နော်ဒီမှာအတားလေးရမယ်ဒီရပါလေကော်ဖီဒါကော်ဖီကော်ဖီရောင်အတားရောင်အနက်ရောင်လက်ပြရောင်လက်ပြသူဝတ်ထားရဈေးပြောအိခိုးရောင်ပဲနှစ်ထည်တယ်ကျွန်တော်တကယ်ပြောအဲ့ဘယ်လောက်လဲဈေးဈေးပြေပြေကြိုင်ပြေပြေရ3000တက်ထားမယ်3000 28နဲ့ပဲရမယ်2800နံပါတ်မှာ6လားဟုတ်တယ်နံပါတ်6အနက်နံပါတ်6 coffee နံပါတ်6အသားနံပါတ်6နက်ပြဟုတ်လာလိုက်တာ4ရောင်4ရောင်ဒီမှာတော်တော်လာတယ်တော်တော်လာနောက်ဆုံးမှာကုန်ပေါ်တာပေါင်200နီးပါးတော့ဘယ်ကဩပေါင်200ခုနဟာပြတကယ်ဘယ်ကသွားရလဲဝတ်လို့ရတယ်လုံးဝ share ပဲเนาะဒါဘယ်ကသွားရဘာမှရှိလဲပေါ်တော်လာတာတော်တော်လာတယ်ဘယ်နော်လုံးဝရောက်ရပြီနံပါတ်6เนาะနံပါတ်6အနက်နံပါတ်6coffee နံပါတ်6အသားနံပါတ်6နက်ပြဘလောက်ဟုတ်ခဏရောင်းစေး2800ရပြီเนาะဒါ short visa ဒီလိုက်มาပဲရမှာเนาะအဲ့ဒါပဲဒီလေးလေးပဲရရုပ်စာအတွက်စာပေါင်200တဲ့အသားတဲ့ပေါင်200ဆိုဒါရပါမယ်တဲ့မရဘူးပေါင်200မရဘူးမမဒီဒီက29အသားကိုပြောရလား29အသားတွေကဒီမှာမှတ်ထားကြတယ်နံပါတ်6အသားရတယ်နံပါတ်6အသားမမနှစ်ထည်ပဲရမယ်ဒီတစ်ထည်ရမယ်နောက်ထပ်တစ်ထည်ရမယ်ဒီမှာတစ်ထည်ရအောင်မမ40ပဲခိုင်းနေမမပေါက်လေးရမယ်နော်မမ40ပဲခိုင်းနေမမပေါက်ပေါက်ဟိုပါလေမမ40ပဲခိုင်းနေမမပေါက်ပေါက်မပေါက်နဲ့မ40ပဲခိုင်းရပါမယ်နံပါတ်6အသားဒါတော့မမ29အသားမ29မဟုတ်ဘူးနံပါတ်6နံပါတ်6 29မမိုက်နက်ပြလေးလည်းရမ်းလာတယ်နော်နက်ပြပူလာတာနက်ပြပေါ်နေရမယ်နက်ပြလေးရဲ့အနက်ကလေးရဲ့ဒီမှာတော်လာတယ်နက်ပြလေးလည်းလာတယ်ဒီမှာဒါလေးဒါပါရောင်လေးလေးဒါဟုတ်ကော်ဖီလေးလည်းညက်နေရမယ်ဒီမှာနော်150နော်ဒါလေးတော်ပြီနော်တော်ပြီနော်ဒါတစ်ထည်လေးရလာပြီဒီမှာချီစားရီဖောက်ချီဝင်နေနေ150ခဏလေးပြပေးပါနော်ချီပိတ်ဖောက်လေးရမ်းလာတော့29ဒါ20နံပါတ်29နှစ်ထည်ရမယ်ဒါဘယ်လောက်လဲ2800 2800 ခွဲနဲ့ပဲရအောင်2000ခွဲဒါဘာရောက်ခေါ်တယ်မာမာငှက်ခါပြောတယ်ခဲစိမ့်နံပါတ်မှာ29ခဲစိမ့်2000ဟုတ်လား2000ခွဲလား2000ခွဲ2000ခွဲနံပါတ်29ခဲစိမ့်2000ခွဲရင်း44ဒီရတယ်နော်ဟုတ်လားသမီးကြီးရင်း44ဒီနံပါတ်44ဒီရတယ်44ဒီရတယ်ဖွာယူမယ်အပြာဟုတ်ပါနက်ပြနက်ပြနံပါတ်6နက်ပြရပါတယ်မမပေးမယ်နော်နံပါတ်6နက်ပြရပါနံပါတ်မှာ29 2000ခွဲမမမြင်မင်းခဲစိမ့်ပန်းဒီရ
အစိမ့်ဒါပါစိမ့်ထောက်ပဲစိမ့်ထောက်ပဲစိမ့်ကိုလွင်လွင်လေးဖုန်းထဲအရောင်နဲ့တထရာတယ်နံပါတ်မှာ22ရေ44ဒီရမယ်နံပါတ်5မဲအဲ့ဒါကောင်းပါပြီနံပါတ်29မမလာကိနံပါတ်မှာ29နံပါတ်29 29 2000ခွဲခဲစိမ့်ရမယ်တန်းရောင်ရမယ်ထောက်ပဲစိမ့်ရမယ်နော်3ရောင်ပဲ3ရောင်နော်3ရောင်နော်ဒီမှာ3ရောင်နံပါတ်မှာ29ခဲစိမ့်ပန်းရောင်ဟုတ်ပါစေ။မာရှက်ပြီးတော့အရန်မိုက်တော့အသားလေးတွေကအိဖက်နာပဲ။ရော့။လာပြီနံပါတ်30လား။8နံပါတ်8နံပါတ်8ဒီမှာလက်ကအဲ့လိုမျိုးကြီးအရန်ဝစ်လိုက်ရင်အရန်လာတော့မရှင်းကြည့်ပြီ။ရှင်44ရှင်44ဒီရတယ်ဟုတ်တယ်။နံပါတ်မှာ8 29 2000ကိုဘာလို့ပြီးလဲ။အညို29အညို44ဒီရတယ်29ကရင်44ဒီရတယ်နော်ဒါကနံပါတ်မှာ8 spot လုံးလေးတွေ46မတွေ့လား46ရင်46ဒီရတယ်ရင်46ဒီရတယ်နံပါတ်မှာ8ပါနံပါတ်8အညိုအသားကြောက်စိနက်ပြာဈေးနှုန်းအဖြူ28000ပါနံပါတ်မှာ8ဈေးနှုန်း2000နဲ့8000နံပါတ်မှာ8ဈေးနှုန်း2000 8000အဖြူအဖြူနက်ပြာကြောက်စိရင်းနှီးတော့မလားရင်းနှီးရှိအောင်မယ်ဒီနည်းပဲထက်အတာရင်းနှီးလိုက်အညိုနံပါတ်မှာ28ဈေးနှုန်း2000နဲ့8000ရင်း46ဒီရပါတယ်ရင်း46ဒီရပါတယ်เนาะရော့ရော့ဟာနောက်တစ်မျိုးနံပါတ်မှာ6အညာရေမတော့8အဖြူနဲ့နံပါတ်8အဖြူရပါတယ်ဖြူကမမချစ်ချင်းဝင်ရပါမယ်နံပါတ်8အဖြူရပါတယ်မတည်တည်ဝင်ရပါတယ်ပေါက်ပေါက်ကအဖြူနည်းနည်းလေးနှောက်ကြတော့မပေါက်မရလိုက်ဘူးနော်မပေါက်ချားရောင်လေးတွေလာတယ်ပေါက်ပေါက်ချားရောင်လေးလာလေးပေါက်ရချစ်ပေါက်ရနံပါတ်6နံပါတ်8ဒါကနံပါတ်6စိတ်ရဲရညပြလေးညမမပေါက်နံပါတ်6ခုနကမပေါက်ဟောသူကအဖြူလိုချင်တာနံပါတ်6ယင်း46လား48လားသမီးကြီး48ယင်း46ဒီရပါတယ်ဈေးလုံးပြောမစုနံပါတ်6 48ပဲဈေးနှုန်းလေးတော့လောက်ဘူးလာဆက်ဆက်ထားတယ်ဆက်ဆက်ထားပြီဆိုရင်ဆက်ထားဆက်ဆက်ထားနောက်ကတစ်ချောင်းကျ dress လေးရေးတယ်ဟုတ်ရဲ့အဲ့ဒါချင်းကိုဝတ်ပြရမှာပြီမမမိုးကနံပါတ်8အဖြူကောင်းနံပါတ်8ကဖြူမရှိတော့ဘူးဖြူမရဘူးเนาะနံပါတ်6ဘလောက်ဈေးနှုန်းခုနကနှစ်တောင်းရှစ်တောင်းနံပါတ်6ဟာအညိုနောက်ကခရမ်းရောင်ဘယ်လောက်လဲခရမ်းရောင်ပိုးတောင်းထောင်းမှာအနက်ကလေးတအားလာတာပဲအနက်နက်ပြာပိုးတောင်းလာသေးနက်ပြာပိုးတောင်းလာသေးကြောက်စိအရန်လာတော့နှစ်တောင်းရှစ်တောင်းနံပါတ်မှာ6နံပါတ်6နှစ်တောင်းရှစ်တောင်းကြောက်စိဘောင်းမီပါလားမမလားဘောင်းမီပါလားမမလားခရမ်းရောင်ပိုးတောင်းရှစ်တောင်းနံပါတ်6နှစ်တောင်းရှစ်တောင်းအနက်နံပါတ်မှာ6နှစ်တောင်းရှစ်တောင်းအညိုကြောက်နံပါတ်မှာ9နံပါတ်မှာ9နံပါတ်6ရင်း46ဒီရပါတယ်နံပါတ်6ရင်း46ဒီရပါတယ်နံပါတ်မှာ9အညိုနံပါတ်6နဲ့ယူရမမပေါက်ပေါက်ကြီးဟုတ်ကြတယ်ရတယ်ချင်းကလေးမစင်ညာသွားလိုက်လေးမစွေမမပေါက်ပေါက်ကမစင်ပေါက်မစင်ညာကိုပေါက်နေတူတူပဲနောက်ကတချောင်းကျိုးကောင်းဝင်ရသေးလားရတယ်ရတယ်ချောင်းမျိုးကျောက်ကောင်ရကြိုက်တော့ရတယ်မြမတနိုင်ငံလုံးဝါပေးထားလားเนาะအဲနံပါတ်9အသားနံပါတ်9အသား sport နံပါတ်9အသား sport နံပါတ်9အညို sport နံပါတ်9အညို sport 2800ပဲလား2800နံပါတ်9အဖြူ sport နံပါတ်9အဖြူ sport ရင်46ဒီရတယ်နံပါတ်9နက်ပြာ sportနံပါတ်9အနက်စပော့ရင်46ဒီရတယ်28000နံပါတ်1ဒါနံပါတ်မှာ1နံပါတ်လေးရင်းနဲ့သွားပေးအဲ့ဒီ50ပေါင်200ရတယ်ခုနကဒါပေါင်200ရတယ်ရင်50ရင်50ပေါင်200ရတယ်ပြပြီနံပါတ်ကဟမ်1နံပါတ်1နက်ပြာစပော့နံပါတ်9ရင်50ဒီရတယ်နံပါတ်1နက်ပြာစပော့မမပေါက်ပေါက်ရတယ်နံပါတ်9အသားနံပါတ်1အညိုစပော့ရင်50ဒီရတယ်28000နံပါတ်1အသားစပော့ရင်50ဒီရတယ်28000နံပါတ်1 1ဆိုတာ1ကိုပြောတာနံပါတ်1
สปออผิวยัง50ดียาเลย2800นัมเบอร์1จาวเซยยัง50ดียาเลย2800นัมเบอร์4นัมเบอร์มา4 2หยังไม่ยาเมย์2800ห่มหมูပြောจ่าเลยพี่ห่มได้ยาเลย2800มั้ยจ๊ะมายิ้มแบบมาลูลีเนี่ยห่มนัมเบอร์4 2หยังได้ยาเมย์นัมเบอร์4อญูจาวเซยนัมเบอร์4 2800อะยันตันတော့ดีซิยาတော့လုံးဝအိမ်ရောက်လာရင်အသားလေးကစပယ်ရှယ်နူအီဖတ်နေတော့ပဲเนาะဒီမှာအဲ့အဲ့နံပါတ်4နံပါတ်4ကဒီနှစ်ထည့်ပဲရမယ်เนาะ900ကျော်ရလားမမလဲပေါ့ပေါ့နံပါတ်9ပဲရတာနံပါတ်9နံပါတ်9နံပါတ်9ပါဘီเนาะနံပါတ်9ပါဘီရိုးစပော့ကမရှိတော့ဘူး900ကျော်ရလားပေါင်900ကျော်ရလားတရားတော့အဲ့အဲ့ဒီကဟိုပါဒါ4ခုံပြောတာခုံကသိမ့်လိုက်ပြီလေမပေါ့မရခုနပြလိုက်ပြီပေးလိုက်ပြီဒါကချလိုက်တာစပော့ပဲလေးအစိမ့်ဦးလေဟုတ်ကဲ့ပါ200ကျော်တော့မရဘူးချီမမပေါ့ပေါက်က48တိပဲရတယ်50ရခုနဆိုင်တစ်ခုရတယ်ဒါခုန50ရတယ်တစ်ခုလေးဘာလဲမသိ50ရပဲရတယ်အဲလာနေရောမမရေးဟုတ်ကဲ့ပါတသက်ရေးကျေးဇူးပါနံပါတ်1ကရေး50တိရတယ်ဟုတ်လား200ရ50တိပါနံပါတ်1ရေး50တိရတာနံပါတ်1ဒီမှာရေး50တိရတာနံပါတ်1သတိထားခဏပြန်ခိုင်းတာနံပါတ်1နံပါတ်1ရေ50ရီရတယ်2800နက်ပြာအညူအသားအောက်မှာပင်လေးချပေးထားတယ်နော်ယူမဲ့ဆိုပင်လေးကိုပြောပေးပါမမတို့ရေကျောက်စိတ်ရေ50ရီရတယ်နံပါတ်1ဒါနံပါတ်4နံပါတ်4ကတော့ဒီနှစ်ယောက်ပဲရတယ်အညူနဲ့ကျောက်စိတ်နဲ့ရေ48ရီရတယ်နံပါတ်မှာ5နံပါတ်5အညူဒါရီမပြရရှင်ဘယ်လောက်ရလဲ48ဟာ48ခရမ်းကဒီ48 90လောက်ရမယ်နံပါတ်မှာ5အညိုရေ48ကြီးရတယ်ခရမ်းလေးပဲကေဂျီဘယ်လောက်ရမလဲမားတဲ့85 80လောက်ရတယ်တဲ့ကေဂျီကခရမ်းလေးကအသေးလေးကနံပါတ်5အညိုနံပါတ်5အညိုနံပါတ်5လက်ပြာရေ48ကြီးရတယ်ရောင်းတဲ့မတီတာဦးလေးရေဟွာလေးကြောင်စိအောက်မှာလင်းချပေးထားတဲ့စုစုမျိုးရေးဟာလေးကိုပြောပေးပါတော့နံပါတ်5အသားစစမျိုးရဲ့အောက်ကလင်းချထားတဲ့ BKK စစ်ကလေးကိုသွားပေးပါအဲ့ကိုပြောပေးပါတော့2800မှာရင်48တိရပါတယ်နံပါတ်မှာ5ပါပင်တပီတစ်ခေါက်ပြန်ပြမယ်နံပါတ်5အသားနံပါတ်5ကြောက်စိနံပါတ်5နက်ပြာရင်48တိရတယ်2800နံပါတ်5အညိုပြန်ချိတ်လိုက်ရပြီလားနံပါတ်5နက်ပြာဒီရကောင်းဝင်ရပါတယ်နံပါတ်5ဒါမှစုဘယ်လောက်လဲပြောဒီခါလဲ28009800နဲ့လုံးဝဒါသာငါထက်အသိကျော်9800နဲ့ပေးတာပါလေ။အောက်ကဟာလေးကလည်းပါပြမနေဘူးဒီမှာ။နော်လုံးဝဒီမှာ။ကောင်းပြ။အောက်ကလာပါလေ။အဝရမယ်၊ပန်းအောင်ရမယ်။နှစ်ထည့်ရှိတယ်။နှစ်ထည့်ရှိတယ်ဘယ်လောက်? 9800 9800ယူမဲ့သုံးဖက်ချော့ရိုက်ပါယူပါ။ငါးငါးနှစ်ပြာယူလို့မမပပရတယ်ရတယ်။မမပပကိုချော့ပေးလိုက်တော့နော်။ဒါမှမဟုတ်တစားအထည့်လက်ဆောင်ထည့်ပေးလိုက်။အကောင်ချော့ထားတယ်။ဒီထက်ချော့ရတယ်ကျွန်မဆော့။အများကြီးဝယ်လေ။ပါပါပါယူလာတယ်ဟုတ်တယ်အများကြီးပဲအဲ့ချော့ပြီလားဗာလည်းမသိဘူးပြောတော့မယ်အမပါပါ9000နဲ့ဘယ်လောက်လဲမသိဘူးနော်9800အဲ့နှစ်ထည်နှစ်ယောက်ပဲရတယ်ချိန်လိုက်တော့နှစ်ထည်ပဲရှိတော့တယ်နံပါတ်မှာ30နှစ်ထည်ပဲရမယ်တူတူဟဲ့2800ဟိုရှက်ဘယ်လိုမျိုးပိတ်ဖောက်လေးတွေးလိုက်2800အစီအစုံအနဲ့ရောင်ချူလို့ပိတ်ဖောက်လို့ရှက်အင်းကြီးတွေတွေးမှာလားမသိဘူးတမျိုးလည်းကြိုက်တယ်ရှော့ပေးမှာပေါ့ချစ်ကလေးရဲ့အများကြီးလာတဲ့ကိစ္စအောင်ဒီမှာဝယ်နေကြပဲဟုတ်တယ်ရှော့တော့တယ်မပေါက်ကဝယ်နေကြတယ်ရှော့ပေးမှာဒီမှာနံပါတ်မှာ30ပိတ်ဖောက်ကလေးပဲနော်ရောင်းစင်း2800ပါပါလီကောင်းမကောင်းဟုတ်တယ်လို့ပါလားပါပါလီကောင်းမကောင်းဒါတော့ဟွာလောက်ကြီးပဲရမယ်ရှင်40လောက်ကြီးပဲရမယ်နှစ်ထည့်တော့ပဲကျန်တော့တာဒီနှစ်ထည့်ပဲကျန်တော့တာဘယ်လောက်2800ဆက်ချော်မလားနှစ်ထည့်ပဲကျန်တော့တာ2000ွယ်ကဲဖြစ်ပြီးရနော်ကုန်တော့ပဲကျွန်မကျွန်ခလေးစိတ်ပြင်းစရာမရှိတော့ဒါကောင်ကြီးဖြာပုံပြန်မှာမဟုတ်ဘူးဘီကေကေပြန်မှာမဟုတ်လို့လျှော့ပြီးတာဒါကောင်ကြီးဘာလို့ပြန်မှာဘန်ကောက်ပြန်မှာငွေကုန်လျှော့စေးဟုတ်ပါဘူးဟာငွေဖို့ငွေဖို့လျှော့စေးငွေကုန်လျှော့စေးလေငွေဖို့လျှော့စေး30နံပါတ်မှာ30နှစ်ယောက်ပဲရမယ်ရှင်40လောက်ကြီးပဲရမယ်40လောက်ရပါဘူးလက်ကြည့်ရေးတာ38တိပဲရမယ်40ရတော့ရဘူး40ရပါလိမ့်ဆိုဟုတ်လားရတယ်ဒီမှာရေးထားတယ်လေရှင်42တိအောင်ရဒီမှာလေးပါဆိုအရှင်ပါဩရှင်ပါတွန့်နေပါလို့ရှင်42တိရရတယ်ဒါမဲ့40ပဲယူရရပေး30ရတယ်30အပြာလေးပဲမိုးရလေးပဲရကြံရမယ်အပြာယူမယ်တဲ့ကုန်ရပြီကုန်ပါပြီ
ကုန်ပါပြီဒါကုန်ပြီကျမတို့ဖြာပုံပြန်ပါမယ်ရှင်နံပါတ်က31စကရင်ရှော့နဲ့မှရမယ်နော်ဖြူလေးပဲမလို့စကရင်ရှော့နဲ့မှရတာဈေးပြောဘေးဘေးဝေးရမှာတထဲဝေးပေးမယ်ပေးတထဲခဏလေးပြန်ဝခန်းမှာရုံမေးဝေးတော့သမီးဝင်လာဦးမယ်ဒီမှာ41ရှိလားရှိဒါ42ပဲဒီမှာဒီပါပါခေါင်းဝင်လေးဒီမှာတော့လာလာလာသူရင်းကြာနေကလောင်းတိုင်းရဟာရလာရဒီမှာရင်44ထိရရင်44ထိရမယ်အဖြူဒီမှာအသားရ9800ဒီမှာဒါတသိန်းကျော်ဟာဒီနော်ဒါလုံးဝ shop ပြီးသားလုံးဝဒီမှာသာလုံးဝရှိသားလုံးဝအလှအမရေးတယ်9800မှာတဲ့ရေးဒီမှာအနက်ရှိလားအဲ့ဟောအနက်ရှိမယ်တဲ့ရေး300အနက်ရှိမယ်အသားရှိမယ်အဖြူရှိမယ်ဒီမှာလားပြန်ပြောင်းလိုက်တာနော်ပြန်ပြီးနော်ယူ9800မှာယူမယ်ဆိုအောက်ကလေးလေးဟွာဖြစ်ပေးပါ9800 900ဝယ်လောက်စစ်နေရရဟာဒါတသိန်းကျော်ရောင်းတာနော်ဒါကျက်သီးဖို့ပဲရှိပါတယ်ဒီမှာကျက်သီးဖို့ဒီမှာအရှိရအရှိရဟာလေးတွေလည်းဒီမှာလှမလှဒီမှာနော်ဒီမှာလုံးဝမမကောင်းဆိုလို့ရှိရင်អော်လာလာခဲ့ဒီမှာកောင်းမှာកောင်းហោកែសិះអាមមីមីកែ9800មម៉ាយ9800 9000 3000លោកឈប់ពីလိုက်បាទ3000ហ្នឹងអាឈប់ពីថាតែតែចុះឡើងឈប់ខោពីមិនទេ9000ឈប់ពីថាតែតែចុះឡើងឈប់ខោពីមិនទេលោកអោកកដៅណែលីណែអោកលោកលីណែលោកអឡាပြန်ကြောင်းပါလဲနံပါတ်နဲ့ကြောင်းပါရအောင်ဒါတော့နံပါတ်မရှိဘူးနံပါတ်လေးနဲ့သွားမင်းကတော့ဒါလည်းကိုနံပါတ်နဲ့သွားမှာရမှာဟုတ်လားယူမဲ့ဆိုရင်ဖုန်းလေးဆက်ပေးပါလုံးဝရှိသားလေးဥပ္ပနုနဲ့နှစ်ရှိသေးလို့ဝင်တာလာနော်ဒီပါအခုကတော့ပွဲတူးရနော်ဟုတ်တယ်အဲ့ဒါလေးသမီးတော်ကတော့လိုက်ပါဝင်တာမဝင်တာဒီမှာနော်မာဒီလိုကြည့်လားဒီလိုကြည့်မလားတောင်းပါကြည့်မလားရှေ့ကကြည့်မလားအကုန်ကြည့်လို့ရတယ်နော်မာဟုတ်တယ်ရှေ့တော့ဒီပါညောင်းမောရုံမူလိုက်တာကြည့်တယ်လို့တော့ဒီမှာညောင်းနေကောင်းနေလဲကျင်းနေသဘင်းနေစည်းလားလို့ဒိုမာကြီးပြောနေရတယ်ကပြနေရတယ်ဟုတ်ကဲ့ပါမမဤရေကိုရေးမမဤရေကိုလည်းပြီးခေါ်ပေးလိုက်ပြောထားတယ်မိုင်းပောက်ကိုလည်းလျှော့လိုက်တာသူလက်ပလာနေဘန်ကောက်ပြလိုက်တယ်ဒီကလေးကိုလျှော့ရအောင်ဟာဒီမှာပါเนาะဒါအရင်ကတသိန်း3000ငွေရောင်းနေဟာလေတဲ့ဒီမှာလာအခုလျှော့ပေးညာเนาะဒါတော့လုံးဝနေပါဟာလုံးဝပြန်လွတ်သွားပြန်ပါအမေဖုန်းကုန်သွားလို့တိုင်ပတ်မယ်เนาะမင်းတို့ရှိတာလေမတက်တော့ဘူးရှိသေးတယ်ရတယ်ကျိုးအားနေရပဲလို့ဒီမဲ့သူစကွင်ချော်လေးရိုက်ထားနော်ဒီမှာစကွင်ချော်လေးရိုက်ပြီးပါရှင်ဒီမှာဟုတ်လေနောက်ထပ်ဟိုတစ်ခုပေးဦးဒီလားရလေးဟိုဟဲ့မအောင်ရှင်နှစ်ခုပါတဲ့ဟာကြီးပဲအပေါက်ကငါမှနှစ်ပေါက်ပါတဲ့ဟာ6.23ဒီမှာနှစ်ပေါက်ပါတယ်လေတပေါက်ကဟိုဟာဖြစ်နေလို့လေတိုက်စီဖြစ်နေလို့ဟာဟုတ်ဟုတ်ဟယ်လိုကျွန်တော်ကွန်လိုက်တာလားကျွန်တော်ကွန်ပြီးတော့လာတယ်နေကိုသား Anywhere လို့ပြလိုက် Anywhere ဘေးလို့မိမတွက်လို့94နေတာ44ထိရမယ်မမ44မဟုတ်46ထိလောက်ရမယ်44ပဲ44လား44ရမယ်ဒီမှာဆောကဲတယ်လားစီးလို့ရတယ်အရှင်လဲစီးမယ်เนาะဒီမှာ36ကနေ44ထိရတယ် Well အခုသမီးက36ကိုကန်းနေဆိုဟွာ3သိန်းပဲပေးကျိုးလိမ့်ချော့ပြီလားဟိုင်းပါမခေစမ်းမြည်ရေဟိုင်းပါရှင်အင်ကြီးရအင်ကြီးရနေပြီးရတယ်ပြီးရပြီးရမနိုင်ဘူးဟာကိုကန်းလေးတက်တာတက်တာဆုံးမယ်လို့အော်ဓမ္မုံရပြီလေဓမ္မုံပြီးလိုက်တော့ပြီးပါပြီအော်ဒီမှာနော်လာလာလာဝင်တော့လာကဲလာထိုင်းနိုင်ငံပို့ပေးလားတဲ့မမရေဒါထိုင်းရဝယ်လားဒီလားအေဂျင်စီတော့ရပါတယ်ရှင်ဒါထိုင်းရနေပြီဒါတဲလာလားဒါဒီကထိုင်းမကြီးရပလမကြီးထိုင်းမကြီးနားရကန်းနေပါမကြောက်ဘူးထိုင်းသွားပြီဒီမှာချက်စရာလေးကြည့်အောင်ပြားပုံလေးပြားနေတိုင်းဒါတွေပဲဝှက်ချင်တော့တယ်မကြည့်အောင်အေးနေပါဘယ်ဈေးပြောဘယ်လောက်လဲဒါ2600အဖြူလေးကြီးပဲ2600 3000မရမယ်2300နဲ့ရမယ်တော့ရှော့တာပိုးစိုးပါးဆက်ရှော့တာရဲဝတာနံပါတ်6ရဲဝတာနံပါတ်6နံပါတ်နဲ့လာမယ်နော်နံပါတ်နဲ့ပဲပြောပေးနံပါတ်နဲ့လာမယ်အဖြူလေးကြီးပဲမဟုတ်လို့နံပါတ်နဲ့လာမယ်31 line လေးမကောင်း line လေးတွေကြည့်ချိတ် line လေးတွေကြည့်နံပါတ်မှာ32မှာ1 32မှာ2 32မှာ2 32မှာ3 32မှာ3တေချာကြည့်ပေးနော်32မှာ3ဘာကပြန်တော့မလို့ရှော့ရအောင်32မှာ4 32မှာ4ဒီကကြီးကတဲ့သားတွေပိုင်းရခင်32မှာ5
စားလည်းပြင်ပိုင်းခါပါလေကျေတီးကျေတီးပြုတ်မရလို့30နဲ့5 30ပြူရမမ30ပြူရမယ်35 36 36ရှင်ဘလိုလူလဲဘလိုပြောလိုက်တာလဲ36ရချစ်စရာလေး36 39ရမယ်တဲ့နော်မန်းနေသူတွေအကုန်ရတယ်ဒါ54တာရတယ်လို့နှစ်ထည်ဒါရင်54တာရတယ်တထည်ကလေဘင်းကော်လံပါတယ်တထည်ကလေဘင်းကော်လံမဟုတ်ဘဲနဲ့စတစ်ကော်လံလေးကိုအနားတုံလေးနဲ့53 54ဒါ54အဖြူလေးဒါ53ရောင်းစေ4000ခွဲကို4000နဲ့ရပါတယ်ပါရှိလာအညိုရှိလာတယ်ချစ်မအညိုလေးလာမယ်အခုလာမယ်နော်ဒီထဲမှာတော့အညိုမရှိဘူးဒီမှာအညိုလိုချင်ဒီအသားလေးယူကြက်ပေါက်ကြက်ပေါက်လေးယူစင်စွဲကြက်ပေါက်ကလေးမမခင်ပါဘူးမမခင်ပါဘူး56ရတယ်တဲ့အကုန်ရတယ်အကုန်ရတယ်တစ်ထည့်တစ်ထည့်အများကြီးရှိရမို့လို့တဲ့အသားလေးဝတ်လိုက်ဝတ်လိုက်အောင်မယ်ခဏလေးအသားလေးပဲဝတ်လိုက်ပါမယ်လာတယောက်လာလူမရှိပါဘူးမင်းကလေးရတယ်ရိုးရမယ်ယောက်သားလေးရတယ်မှာကိုယောက်ကြောက်ဝယ်ပဲ52ရပါမယ်ဒီမှာအဲလီဇဘက်52ရပါတယ်brand นี่เนาะดา brand นี่ดิมายอกจ้าเลี้ยหาเลยยอกจ้าเลี้ยหาเลยยาบาเลยดิมายอกจ้าเลี้ยหาเลยยาเลี้ยหาเลยยาบาเลยจม้าโลใส่ป่ะบาคิวเลี้ยโซดิมาหล่ามาหล่าดิมาละตองเบ้มะล่ะหัวเป็ดมะล่ะมาเนาะไอ้อ่ะหัวดิเวไปเบ้ดิมาหล่ามาหล่าไอ้อ่ะหาอยู่เวไปดิมาบาอส่งเว้ยมาดาลิโซเลยตั่นเนี่ยไปเล็ดฉี่เลยดิเอโรดิเนาะเอโรดิอ่ะไม่จ่อไหนดาเย็นซี้เลี้ยดิเย็นซี้บลาวเลยมาสุ9000โจเลยล่ะ2000 38ยา9000โจล่ะมาสุมาสุล่ะยามาเลยมาคิดมาเลยมิงคลีอ่ะดิกินว่ามาไม่รู้อยากจ้าลิหาเลยตะเผ็ดเวไปดาเนาะดิมาเองอ่ะจ๊ะจ๊ะรู้ด้วยกูจะได้ยินไส้บลาวเลยดาพูดสุมกายอ่ะอยากจ้าตะเผ็ดเวจ้าละตะเผ็ดละเวไปละอยากจ้าตะเผ็ดเวไปโกเซเวไปละ4000กว่าဖြူလေးက4000ခွဲထားလေးတစ်ထည်ပဲရပါတော့မယ်ဖြူလေးမှာရှိတယ်အဖြူဖြူသေးသေးတယ်မှာတန်ပြန်ဤဖက်စိုက်ပြလောက်လဲတဲ့ဖြူဖြူလေးမှာဖြူလေးကစိုက်တရားစိုက်လမ်းစိုက်တို့ H အဖြူကဒီမှာ300ဖြူက300ဖြစ်ကနာပဲဖြူရတာ38ခွဲ H လမ်းစိုက်လေးရမယ်ဒီမှာရတယ်မမစင်နာလေးလာပေးချစ်မရတယ်ရှင့်မှာနော်လက်ဆိုင် H 10ပါဆိုလားမသိဘူးမှာဥတိုင်းမှာကိုတောင်ထဲဝယ်နေတယ်လက်ဆိုင် H မီဒီယံလားလား4000ခွဲ2000ဟောလက်ဆိုင်ရဲ့ H ရဲ့2000ရဲ့300ရမယ်ဖွင့်စွတ်တော့နာပဲကောင်းပါကောင်းပါလိုက်တာဒါဘာနာမည်ကြီးလဲယင်ညာဒီဟာမသိဘူးအဲ့ဒါဟိုကလေအဲ့ဒိုဆင်ယုံကနေနောက်ထပ် brand တစ်ခုထုတ်တာမိုင်းစတိုင်အဲ့ဒိုကနေပြီးတော့နောက်ထပ်နာမည်ဘွားတစ်ခုထပ်ထုတ်တာမိုင်းစတိုင်နဲ့ဈေးနှုန်းက4000ခွဲ4000ခွဲအသာရန်ကောင်းတော့ရန်တောင်ကတော့အဖြူယူမဲတဲ့မမတီတီကဟို2000 နဲ့လားဟို3000ကျော်တယ်မတီတဲ့တီတီဟူပဲဟောပြောရလဲ4000ကျော်တယ်ဟောပြောရမတီတဲ့ကြီးလားမင်းကလေးလားဟင်မမမမပြီးဒီမှာဒီမှာလာမယ်တီရှတ်ဒီမှာတီရှတ်တွေမျိုးစားလေးခွဲပြောပေးဟိုမှာတီရှတ်တွေရှိသေးတယ်ဒီခါလေးပြလိုက်မယ်ဒီမှာဒါလေးဟာဒီမှာမဒီရတော့ဒါသမီးဝင်ထားတာဗာလေးလည်းမသိဘူးဒီမှာခရမ်းလေးဒါလေးကတော့အစိမ်းမျိုးပါလေးခဲလေးဒါလေးကခဲလေးအဲ့လား site နော်ဒါလေးလား16အဲ့ရိုးဒါအဲ့ရိုး16ခွဲပါဒါအဲ့ရိုးမလား80အဲ့ရိုးအစ်စ်နော်
တော့ရှောင်းရှောင်းရှောင်းထဲနော်ရှောင်းထဲနော်ရှောင်းရှောင်းလက်ဆိုင်တဲ့အဖြူအဲတဲ့အဖြူလက်ဆိုင်ဒါပြောတာဒါလေးလားမမပြောတာမမဒါလေးကအိဖဖြူဖွေးစွန်တာပဲနော်ဒါလေးပါကင်လေးပေးလားမကဲကဘယ်နှဆိုင်ရှိတာဒါ80ရှိတယ်အဲ့ဒါ2 size ပဲရှိပါမယ်ပါရှိရဒီရလားအင်းဒါ80ရဲ့2 80ဟောအမလက်ဆိုင်မရှိဘူးလေအိတ်ရှယ်နဲ့တွေးရှယ်ပဲရှင်လေချစ်မကိုကစိတ်ဝင်ပါလေဒီအိတ်ရှယ်ကအကြီးမဟုတ်ဘူးဒေးလေးနော်အဖြူမိုင်းစတိုင်အဖြူကလက်ဆိုင်ရှိလားဒါလေးဆိုလည်းတန့်တယ်ပဲမကြည့်အချားလေးလက်ဆိုင်မရှိဘူးအိတ်ရှယ်နဲ့အစ်ရဲ့တွေးရှယ်ပဲရှိရဲ့ချစ်မဒီသားလေးဆိုလည်းကောင်းပါလက်ဆိုင်ယူမယူနဲ့အစ်ရဲ့ယူအစ်ရဲ့ကလေဟိုလိုမျိုးအကြီးကြီးအစ်ရဲ့မဟုတ်သတိပြမယ်ဟဲ့ဒီကနော်ဒီမဒီမအစ်ရဲ့ကအရင်ကြီးရဲ့အစ်ရဲ့မဟုတ်ဘူးဒီသားဝတ်ပြပေးမလားแม่นกว่าเปเปราวุ้ยลายวุ้ยเปียเดี๋ยวมาจะมาสิวุ้ยเปียมาสิวุ้ยไล่ดาลิเล่อี้แผ่นญาเว้ยลีตองกวยดาลิเตเตมาม่าอีดิมาดาลิเล่ตองสิญาเว้ยดิว่าลงมาอตาอ่ะดิยังก้าวนะเอโลเอโลดิมามาเอโลดิมาแล่สิมามาเอชเชยอยู่ไล่แล่ไส้ตะมาเอชเชยอยู่ไล่มามาสิวุ้ยเปียเลยเว้ยมาชุเลยจอยเลยแล้วม่าอีเปียเว้ยดิมาลงอ่ะอละซี้ดิเปียวซี้บลาวเลยม่าမာစုတသိန်း6000တသိန်း6000ချော့လိုက်တော့လေတခါလေးတခါလေးချော့လိုက်တော့လေအပြင်မှာတသိန်းခွဲတသိန်း8000ရှိတယ်ပါမတော့7000ပြင်မှာတသိန်းမှာတသိန်း8000ရှိရဲ့တသိန်းနဲ့အခုတသိန်းနဲ့6000ဟာရှော့လို့တသိန်းမထားလေတသိန်းမထားလေတသိန်းပဲတသိန်းဒီမှာအိဖက်နေရာပဲလုံးဝဒီမှာဒါလေးဆိုအိဆယ်ဝတ်ပြအဲ့လိုအစ်စ်အိဆယ်ကပြဒီမှာအိဆယ်ဟုတ်တယ်ကွက်အိဆယ်ကဒီမှာလေဒါမမစု128ပေါင်ပဲရှိတာအိဆယ်ဟဲ့လားအိဆယ်လှတယ်အဲ့လက်ဆိုင်မယူနဲ့အိဆယ်သာယူလိုက်မမတီတီဦးလေးချစ်စရာလေးမမတီတီဦးလေးချစ်စရာလေးမတီတီဦးလေးချစ်စရာလေးပြန်တပိခနာပဲမတီတီဦးဒီမှာလက်ဆိုင်ယူမလားအိရှယ်လက်ဆိုင်မရှိဘူးအိရှယ်ပဲရမယ်ဒီမှာအိရှယ်ဒီမှာမဆု128ပါယူမလားနော်ပြချက်လိုက်တော့ပြောရအောင်ပြောလိုက်ယူမလို့ရပြီနော်ချစ်တော်ရငါ့ကိုမလာမလာညနာနေကတိပေးကုန်မယ် LV LV လောက်ပါလေလက်ပိုက်လေးရလားမမတီတီဦးလေးတစ်ချက်လောက်ပြန်ပြောပေးပါတော့မတီတီဦးတစ်ချက်ပြန်ပြောပေးနော်ချစ်မဒါစကုတ်ရှက်တာတက်တာဒါတီရှက်ဘယ်ကစကုတ်ရှက်ပါမလဲဒါတီရှက်ဒါလေးလဲ800လေးမကျဲဒါကျမတို့ဝတ်တာလေးဒါကျမတို့ဆိုလို့ရှိရင်အာကိုနေမြောင်းနဲ့ကျမတို့ဆိုရောင်စုံဝတ်တာအိဖန်တာမကျဲရန်ကောင်းသောကျပါလေဒါဘယ်လောက်လဲ LG 3800 GL ရောလား GL 3800 GL 3800မလဲမအရောင်လာမဲ3800ဆိုရေးရစေမရအောင်အခုမရဘူးဒါကလည်းဘိုက်ကြီးဒါဘိုက်ကြီးဖြစ်မနဲ့ပြောင်းတော့ဒါဘိုက်ခဏယူပြဒါဘိုက်ကြီးဒီမှာလေးနဲ့ပြောင်းအမဒီမှာယူတဲ့မမတင်ဘယ်သူလေးရလဲမဟုတ်မမရေ GL လို့မဲ့မေးပါ3800ဟုတ်ဟုတ်ကျမရေမတည်တည်ယူတည်တည်ဦးမမဒီမှာတည်တည်ဦးဒါလေးလဲတော့၄တန်းခွဲ၄တန်းခွဲခုနကဟွာစပုတ်ချက်ကမမတည်တည်ရမယ်ညိုလေးရမယ်ဟွာလေးရမယ်နော်ဒီမှာပါလိန်မော်ရမယ်ဝှက်ထားတဲ့ပေါင်းပြီရှိလားတဲ့အဲ့ဒါဝမ်းဆက်တဲ့တော့ဝတ်ဆက်လာတာကောင်းဝိုင်းမရှိတော့ဘူးမရှိတော့ဘူးနှစ်ယောက်တည်းလေးနော်ဒီမှာဆက်ခွေးချရိုက်လို့လာတစ်ပြဟုတ်ပါငါမိတ်ကလေးနဲ့ပြီးွားအကိုနေမျိုးဆိုရောင်စုံဝတ်တာတုံစီပြူကျမလဲတာရောင်စုံဝတ်တာနော်ရပြီလားမလဲပေါ်မှာပေါ်ရောက်လပိုက်ယူလပိုက်ရလပိုက်ရောက်လပိုက်လောက်လဲလပိုက်ဖြူနဲ့ရမယ်နဲ့ပြတော့ကောင်းသွားပြီနော်ဟုတ်3000ခွဲဟုတ်ပါဘူးမဟုတ်ပါဘူးဘယ်လောက်လဲလို့ပြောတာမဟုတ်သူပြောနေတာ990လားအရင်တော့ဈေးလားဟိုကလေအရင်တော့9800ဒီရှင်း9800လေးခုဘလောက်တော့ပေးပါလဲရှော့လေးတော့သွားဟဲ့ရှော့လို့မရဘူးလေဟဲ့950မြောက်ကြည့်ပေး950ယူလဲကားယူလဲကားယူအဒီတော့ယင်ဝင်ရပါမယ်ဟာလေးလေလပိုက်လားမသိဘူးသူပြောတဲ့အတိုင်းပြောပေးတာလေလပိုက်လားကိုချီပေးရမယ်နော်ဟာဟာဂျီလေးရတယ်ချစ်မဂျီလေးရမယ်တော်တော်ဒီမှာဒီမှာလပိုက်လားဒီမှာကိုတော့ပတ်နေ9800နဲ့လပိုက်နှစ်ထည်ပဲရတော့မှာသိထားကောင်းလို့ရောနောက်ကလေးရရမယ်ဟာစိုက်လားလက်ဆက်လက်ဆက်20လုံးလက်ဆိုက်20လုံးလက်ဆိုက်တွေ9800နဲ့လုံးဝအစ်လုံးဝအစ်နော်အစ်နော်မကတ်သေးတော့ပါလားလေမနော်မကတ်ပြားလေးပါတယ်နော်လာဝင်မေးဝင်အဲအဲ့ဒီမိုက်တယ်လင်းနေအကောင်းလင်းနေဒါအမပထမတော့ကောက်ကယူရတာမဟုတ်ဘူးဟွာရှစ်တို့နောက်ရှိအမယူရရှစ်တို့နောက်ရှိအဲဒီဟာလေးဂျန်သေးလားအိမ်မှာဆိုဒီမှာအရန်ကောင်းတော့လင်းနေလေးလေဝစ်လို့အရန်ကောင်းတော့ငါ့ကိုထိတ်ကူလာတက်ပြီးသွားတယ်တက်ရအောင်လို့ရတယ်အင်းဒီမှာကြောက်ဖက်တရပြီးဝိလို့ရန်ကောင်းတော့လီနေအင်ကြီးတထည်နဲ့ဘောင်းမီမပါဘူးဈေးပြော3000 2800 ခွဲနဲ့ယူ2500နဲ့ယူပါလီနေအင်ကြီးကြီးပဲရှက်အင်ကြီးရှက်အင်ကြီးဟဲ့2000ဟာချော်လေးကျဆက်တယ်ဒီတရပဲရမှာရနော်2000နဲ့လီနေစိတ်ကောင်းဝင်နေမေလို့ဒီမှာကျမကလည်းနည်းနည်းရင့်နေစိတ်ကောင်းဝင်တာမို့စိတ်ညစ်နံပါတ်ပြောစိတ်ညစ်တိုင်းဈေးချောက်ရအောင်ဒီမှာနံပါတ်ပါတယ်16စိတ်မညစ်နဲ့စိတ်ညစ်နံပါတ် 16လိမ့်မောဝင်ထားတဲ့ဘောင်းမဖြူချင်မရပါဘူးဘောင်းဝမ်းဆက်ဘောင်းရဝမ်းဆက်အင်ကြီးလက်ရှိနဲ့အရန်ကောင်းတော့လီနေ
ไก่ถ้าเลี้ยงอุ้งก็นั่นแม่สักเจ้าเลยมั้งนั่นแม่สักเจ้าอ่ะตานั่นแม่สักเจ้าอ่ะตายิ่งนั่นแม่สักเจ้านับยานั่นแม่สักเจ้าอ่ะตายิ่งนั่นแม่สักเจ้านับยานั่นแม่สักเจ้าอ่ะตานู่นั่นแม่สักเจ้าเลยมั้งนั่นตานั่นตาคุณนั่นตายันจันน่ะเนาะยันจันน่ะนั่นตายันใส่46 46มั้งล่ะตัวเด็ก46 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 46
64ลาบาเมดาแชร์เว4000กว่าหละคุณน่ะ3800บาดา4000เนี่ยพี่เว้ยดา6000
64က 3800 မှာအခုက46က 4000 4000အောက်နည်းနည်6ဆွဲ6အေးဟုတ်လို့ရရပြီဟုတ်လေအဲကားလာအောင်အဲ46အစိမ်း46အစိမ်း46နှစ်ပြကိုင်46နှစ်ပြ46ခရမ်းခရမ်း46အပြာ64ရင်ဘလောက်ရလဲဟမ်64ခုနဟာရင်ဘလောက်ရလဲခုနလက်တလုံးကျိုးလက်လုံးကျိုးခုနသမီးသမီးနဲ့တော်တယ်သမီးဟိုတစ်ခါကို42မဟုတ်36ဟို36ရယ်36 36 38ရယ်40 28 42မဟုတ်ဘူးလားမဟုတ်38ရယ်40ရယ်နှစ်ဆရမယ်မကောက်ရလဲနော်နိုးရကပြေထွက်သွားဟာသူရတော့ပြန်တော့မှာပါလေ။သူကရှင်းမရှိဘူးလေ။ရှင်းအကြီးအထည်ရတယ်။အဲ့ဒါငါတို့မှားနေတာသိလား။ဟုတ်ကဲ့လား။ဟမ်။အဲ့ဒါလေးရှော့ရအောင်။နောက်တစ်ချိန်ကြောင်ညာတော့ပြီ။ကဲလုပ်။46အစိမ်း46နှစ်ပြာ46ခရမ်း46အပြာရပြီ။သွားတော့အပြာဟာများတော့။ကဲဆက်ပါလေကြည့်လို့မှာအစ်တေအစ်တေထက်ရောက်လာပြီ။လောက်လောက်လောက်။လောက်လောက်။ဒါလေးရှော့ရအောင်။အဲ့တမီးရာကိုပြလိုက်။3000ကျော်။ဟမ်ဟုတ်လားဈေးမပြောလိုက်လားခုနက4000လေးအေးခုနကရင်မက်ဝိုင်းနေတာ3000လူ8000ဒါလေးဝင်တမိတာဝင်မလားလေမော်လေးနဲ့လိုက်တယ်ဈေးလေးနဲ့လိုက်တိုက်တာခေါ်လာလေဟေးခေါ်လေးမော်လေးတောက်လာလေတမိသားနဲ့ဝင်းနေတယ်ဘာရမှောက်မှောက်မင်းနဲ့ကျင်းသွားပြရတော့ခိုင်းဘုလိုမောကြီးဘုအဲ့အစင်းရောက်ခဲ့လားဒီမှာကိုလောက်ပြောင်းဘာအကမ်းဆက်ဘာအကောင်ဆက်ဘာအကောင်ဆက်တော့အနောက်ကလေဟိုကဖြစ်တဲ့အတွက်အနောက်ကလေရှုံ့ကျိုးပါတဲ့အတွက်အများကြီးကြည့်ကြည့်ငယ်ငယ်ဘုလိုရနောက်ဆုံးဆိုင်ကြီးဆိုင်သေးဘုလိုရကျော်တာနမတ်ကျော်ခါကျိုးစီလဲပါ69ခါကျိုးလေးလဲပါ69 300မှာနောက်ဆုံးဘိုက်ဒီဘိုက်ဘိုက်တွေလဲဘုလိုရတယ်နော်မဘိုက်ဘိုက်ပြီးရော69လိန်မော်အနုအယင်นิญโญ69เลมมออนุเลมมออยินนิญโญซื้อเท่าไหร่38000 38000นอกก็ชุ่งจุ๊ดเลยเปล่าหรอตะโหละชุ่งจุ๊ดเลยป่ะยิน48ที่วุโลยาได้36ป่ะยิน48ที่วุโลยาได้ยิน48ที่วายวุโลยาได้ดิมาชุ่งจุ๊ดป่ะได้ค้ามาเนาะนาวีค้าซี้จุ๊ดป่ะได้อวายอเจยอีเว้ยไฮมามัดโมโกเลยเยเนาะไฮมา69လားပြန်ပြတစ်ခေါက်ရပြီးတော့ပြီနံပါတ်မှာ69လိမ္မောအနုလိမ္မောနီအရင်ဟိုနီညိုနော်30ဟုတ်ပါရပြရတယ်ဒီမှာ30လေးဒါလေးလက်လုံးလေးလေးရှက်ပုံလေးတွေမျိုးဝတ်လို့ရတယ်လက်ကလုံးလေးဟိုကရှင်းလေးလိုက်တော့လားအစိမ်းဝတ်လိုက်ပြီဒီခါအစိမ်းဝတ်လိုက်ဒါ you ဆိုင်ကြ you ဟုတ်လားတူရလဲနေလုံးဘူးလို့ရပါဘူးလဲမော်လဲချွတ်ချင်တော့ဘူးချွတ်ချင်တော့ဘာဝေးရမှာလဲဘာကြံသေးလဲကပါလေဟိုဘွားလေးရောင်းအောင်ဟဲ့ဟိုမတို့ဟိုဘွားလေးစီပုတ်ပေါ့နဲ့ရောင်းအောင်စပတ်နေလေအဲ့စပတ်နေအဲ့အဲ့ပြပြဟိုလေဘောင်းမီရှိလေးနဲ့တစုံရဲ့ဝတ်ပေးလိုက်ဟုတ်ပြအဲ့ဒါလေးလားဒါဝတ်လိုက်အဲ့ဒီတည်းလဲဒီမှာဟိုကမားရဘောင်းမီလိုလိုဝတ်လို့သူကနာကိုလေးလှလိုက်တာအေးလာပါစီကိုမရှိဘူးစီတွေထွက်နေပြီဘေးမှာလေတို့အစီတွေပဲတော့ထားဘာမတက်သေးလိုက်ရောဟုတ်ပါသူကလာအစီထွက်နေဆိုတို့အစီတွေပဲတော့ထားအဲ့နည်းနည်းလောက်ရှိမှလူမရှိတော့ဘူးအေးသူကပြန်တော့ဆိုဘောင်းလုံးထွက်သွားတယ်ယူပါပါဒါပါဒါ3000ခွဲ3000နဲ့ပြလိုက်။ဒါ3000ဝဲ3000နဲ့ရှုပ်ခါပုံပဲရှိတယ်เนาะဒီမှာ iPad 4000ဝဲတွေ။ဟုတ်ပါ iPad 3000ပဲ။ဖုန်းနဲ့ကပ်ပြောပေးပါတဲ့။တော့ပြဲလည်းချောလေးတဲ့အားပွားတယ်။ဒီမှာပါရှစ်ပါတယ်ဆိုတဲ့။ဟုတ်ကဲ့ပါမမအိတ်ကိုဟိုရေးအစိမ်းနဲ့လုံးလက်တို့ဘီတို့ပြပြီ။မမဘယ်အစိမ်းနဲ့ပန်းကိုလေးလည်းမသိဘူးလက်တလုံးဘာလို့လက်တလုံးလက်တို့ဘီတို့ဆိုကိုတော့နားမလဲဘူး။ဒါလေးကိုပြောရတဲ့တူတယ်။တခါမှမဟုတ်ပြန်တဲ့ဟုတ်တယ်လို့လက်ကဘီတို့မှာမရှိဘူး။မတီးကအနက်ကလေးရမယ်ဖက်ဘူးသိမ်းရမယ်ဒီက3000တော့ပြန်ရောင်းတော့မှတန်တယ်ဒီကလုံးဝဒါလက်ကားသေးပြင်နေပြီမှာ။မ3000ပါဒီမှာ။မိုးမိုးကိုမအစိမ်းပန်းစီယူတဲ့။တမိဝတ်အခုဟောက်ပြောတယ်။အစိမ်းပန်းစီမှာခါကျုခါဒီလိုလေးနော်ဒီမှာဒီမှာပါလေဒါဘယ်လိုခေါ်ရလဲ။အပြာအပြာနော်ဒီမှာမမကြီးဒီမှာအနက်ကလေးရမယ်ပန်းစီရမယ်ကုံဝိုင်း။ဟုတ်ပြီပါဝင်ကြည့်တာ။တုံးနဲ့ပဲရပါမယ်3000ပါနော်။
ဘွေးဝင်ကြီးလာတယ်တော့မခေါ်နဲ့နော်ရပြီနော်အဲ့ဒါထွက်သွားပြီနော်စိတ်နဲ့ပန်းနဲ့ထွက်ပြီလားစိတ်နဲ့ပန်းနဲ့ရပြီအနက်ပဲရပါတော့မယ်နော်လာမေးဝင်ဟာမိုက်ပြီလားနံပါတ်90ခေါ်လားဟုတ်တယ်နံပါတ်90ခေါ်50ခေါ်စားရတယ်ဘောင်းဘောင်းပြီးပါတယ်နော်ဘယ်ရဲ့ဘောင်းပြီးမလဲတော့တာဒီဘောင်းပြီးကမချစ်ချင်တော့လို့တမီးတမီးဝတ်ပြလိုက်ပြီလေအဲဘောင်းပြီးရဲ့ချင်ကြည်မလို့မမီးတို့ဘူးလို့မရအောင်ဟုတ်ဒါ over size နဲ့ပဲချင်တော့တာမှာ over size အမှလုံးဝတာ3000ပဲမရောင်းလိုက်3000ဟေးဒါဗလား3000လေ3000ကိုတမီးတထဲလိုက်ပြီးဦးမယ်တထဲလိုက်ဘာလို့ဟုတ်လို့ over size ကနီးလေးယူလိုက်မယ်ဟမ်နောက်ကဖြူ over size က2000ကျော်သူကဘောင်းဆိုဝါရှိတာဒါဆိုမိမပိန်ကားလို့မိကြံဝါတာပဲဟာဒါဝတ်တော့ကြီးပြန်ရမှာဘာလို့ကြီးမရသောကတော့ကတော့ထထွားလေးတွေမရမှာချွတ်ချွတ်လေးတွေမရမှာကလေးစိတ်ရန်စစ်ချစ်သူဘဝလေးတွေမရမှာတက်တုတ်တက်ကလေးတွေမရမှာဘာလို့ပန်းရင်ကိုပန်းလေးပုံလားပန်းရင်လေးတွေပြပေးဦးလက်ထောက်ဝေးပါနဲ့ဘယ်ဟာလားပန်းနဲ့ဒီလားဝိဝေဟိုတော့ဝေရတယ်ဒါသာဟဲ့ပြီးရောဝိုင်းကျွန်တော်ဆုံးနှစ်ထပ်ဝေရတဲ့ဟိုအဝါလေးတွေငါ့နားမှာတွေ့သေးတယ်ပန်းလေးပဲကောင်းမှာဒါလေးပဲကောင်းမှာဒီလိုကျွန်တော်ကအဖြစ်ဝမ်းသက်ကဘာသာလေးပြီးပြီးရအဲ့ဒီရဝေရဲမှာမဟုတ်ဒါလေးကပန်းစီမုံနီညိုနီညိုကြတော့ဝေရစိတ်ပါအဲ့ဒါနီညိုပဲချွတ်တော့ကျွန်တော်ဆုံးဘေးရပါဘာလဲငါအချင်းချွတ်ပါလိမ့်မယ်အပေါ်လေးရှိသေးတယ်ဟိုကျွန်တော်ဆုံးဘေးရတယ်ရှိရမှာအမှန်တကယ်ဟာအဝါလေးအဲ့ဒီမှာနံပါတ်မှာ90ဒီလိုမျိုး3000ပြောတာ30000ဖြစ်တယ်အဲ့ဒါတဲ့အနီလေးရှိရထားလိုက်ပါပြီလို့တော့သိင်းတယ်ခဲတာရှိပါလေစိတ်ကဘလောက်လဲလီနေခါဝင်လေး4000ခွဲဒီလေးဘလောက်လဲပေးတာခေါနာ3000ခါပဲရှိတယ်တုံရှိများပဲမသမီးတော်လို့ရတာဒီမှာစိုက်ရောဘလောက်သားနေဘလောက်ကြီးဝင်လို့ရလဲရင်48တိဝင်လို့ရတယ်တဲ့ဒီမှာတနာနေ့ကတော့ခါမတော်လို့ကြွတ်ကြလို့ပြန်ချွတ်ထားလိုက်တယ်နော်ရင်48တိဝင်လို့ရတယ်1ဆက်ပုံမှာ3000တော့1ဆက်ပုံမှာ3000ဒီမှာဒါလေးကျန်သေးတယ်1ဆက်ပုံမှာ3000နီးညိုနံပါတ်မှာ90နီးညိုနံပါတ်မှာ90နီးညိုနံပါတ်မှာ90ဒါပါခေါ်တယ်မြင်းကြီးစိမ့်လည်းမခေါ်ဘူးခဲခဲမြင်းကြီးပဲပြောလာမြင်းကြီးပဲထားမြင်းကြီးကြောက်မြင်းကြီးကြောက်6တိုင်းဆိုရတာဖုန်းထဲကရောင်တဲ့တရားနဲ့ပဲမြင်းကြီးက90နံပါတ်မှာ90နီးညိုနံပါတ်မှာ90မြင်းကြီးနံပါတ်မှာ90အနက်ဒါလည်း90တင်ပါနံပါတ်မှာ90အဲစိမ့်ပြာခဲစိမ့်50ခဲပြာဒါဘယ်လောက်ခွင့်ရလဲနံပါတ်90ညိုရတယ်ရေ42ခွင့်ရရတာဒါရေ48ဒါ42 3000တော့ဟိုပါပဲခင်3000နဲ့ရန်တန်တော့ရန်တန်လေးနေဦးခဏနေဦးရေမတ်90ကဒီမဒီ300ပဲရပါဒီ300ပဲရပါ90ကဒီ300ပဲရပါရေ48ဒီရတယ်တဲ့နံပါတ်မှာ90 3000 100 90မရဘူး90မရဘူး48ဒီပဲရမယ်နံပါတ်က90 3000လာပြီနံပါတ်42ရေ42နံပါတ်မှာ90ရေ42ကအဒီဖြည်းဖြည်းဝင်ခဲပြအညို90ဆိုခဲ့ရတယ်နင်းညို့လားနင်းညို့လားဒီနင်းညို့လားငင်းကြီးကြောက်ပေးတာငင်းကြီးကြောက်လားနင်းညို့လား90ရနံပါတ်90ငင်းကြီးတဲ့ရှိငင်းကြီးရှိတယ်ရှိရအများကြီးအများကြီးရတယ်ဒါတင်နှင်းလိုက်ရမယ်เนาะနံပါတ်90ငင်းကြီးနံပါတ်90ငင်းကြီးရပါမယ်တဲ့ဘမတင်လဲဒါရေ48မြင်းနံပါတ်90နံပါတ်90ကိုရင်48ဟမ်နံပါတ်90ရင်48ခဲပြနံပါတ်90ရင်48နက်ပြာ3000နံပါတ်90ရင်48အသားနံပါတ်90ရင်48ပန်းမိတ်ကပ်ပန်းမိတ်ကပ်မဟုတ်လားဘာကပန်းရပန်းရပဲပြောလိုက်တော့နော်ဒါဖုန်းထဲကရောင်တိုင်းပဲတော့ဒီရောင်လေးတွေရမ်းရှာတာနံပါတ်90ဒါကရင်48ပဲရမယ်အဲ့ဒီချစ်သေးဝင်ရမယ်နော်3000အဲ့ဒီချစ်သေးဝင်ရတယ်ပြပြီးတော့ဒါကြီးကအရှိဒါရုပ်ကြီးပဲဒီမှာဒါကြီးလည်းအရှိန်ပဲတထည်ပဲကျန်တော့သုံးအရှိန်ပဲ100 3000ပဲဒီမှာအေးရောင်းဆုံးယူမယ်တဲ့မဟုတ်တထည်တော်ရတယ်ရတယ်ရောင်းဆုံးရတယ်ရောင်းဆုံးရတယ်ချစ်မအင်းကြီးတထည်နေတဲ့ဒီတန်းနဲ့ဘောင်းပြီပါပါတယ်ဆိုတော့3000ကိုဒီမှာကြည့်ဦးတော့3000ကဒါနံပါတ်တစ်ခုပြောပေးပါဟမ်နံပါတ် 51 ပေါ့51ဒီတထည်လည်းရှိတယ်ဒီမှာအင်းကြီးတထည်နေတော်တန်းနဲ့ဘောင်းပြီပါပါတယ်5000ဘောင်း3000နဲ့နံပါတ်51လို့မှန်ပေး3000တစ်စုံပဲရမယ်ဒီတစ်ထည်ရမယ်နံပါတ်51နံပါတ်မှာ51ဒီတစ်ထည်ပဲရမယ်အင်ကြီးရဲ့ဘောက်ပြီးရဲ့နံပါတ်မှာ51ဒီတစ်ထည်ပဲရမယ်နံပါတ်51လို့ပဲပြော3000အဲ့ရမှာလုံးဝတာ iPad ဒီဆက်ဒီမှာလုံးဝပြီးသွားလဲမိုက်ကဝမ်းဆက်ကစိုက်နေစီဒါလေးပြောအပြဝတ်ဆက်ကရင်48လောက်ထိရတယ်ပန်းယူတဲ့အမအော်ပန်းယူတဲ့90တဲ့ရင်မတော့တဲ့ဒီမှာဒီမှာဒီရောင်ဒီရောင်ရမယ်နော်ဒါဘယ်လောက်ပန်းယူတဲ့ဟမ်အမယူမယ်နော်လေဟုတ်ကဲ့ပါမမဝယ်လားဟာလားဝယ်ရလဲမ5000ခွဲတဲ့5000
်ဟမ်ညောင်းလိုက်၄000နဲ့ညောင်းဒီပါ9000ပဲ4000နဲ့ဒီမှာနော်လုံးဝပိတ်စားလို့ပဲရှိတယ်မမကြီးဒီမှာဟမ်ဘာလင်းလင်းလက်ရတယ်ဒါကြီးလာဟုတ်ပါဘူးဒါမို့ခုနပန်းရောင်နဲ့ဘယ်သူလဲမသိဘူးမယူယူအောင်ဟိုချစ်မေရရောင်စုံရမယ်မမလွယ်လွယ်မယူယူအောင်ပန်းယူတော့ဟုတ်ဒါလေးဟုတ်ဟုတ်မမဒီအပြာလေးကိုပြောရလားမမဒါပါအပြာဆိုတာဘယ်ဟာလဲမနံပါတ်လေးထည့်ပြောပေးမမဒီကနှစ်စုံပဲရှိရဒါ4000တော့ဒါ9000ခွဲဟိုဒါအာ short ထားတဲ့ဟောင်းမှာရောက်လာရင်ကန်52ဒီမှာဒီပန်းလေးတော့ယူယူအောင်ဟဲ့ screen shot ရိုက်ဖို့နေဟုတ်ဒီနေအဲ့ဒါကိုချောင်းလိုက်ရဲ့ဒီမမတို့ကြီးသွားလိုက်နော်ဒီမှာကြိုက်တဲ့ဟာဒီမှာအောက်ကလင်းချပေးထားတယ်အဲ့ကိုသွားလို့ရမယ်ဒီမှာနှစ်စုံနှစ်ထည်ပဲရှိမယ်4000နော်ရှုပ်ခပဲရှိတယ်ဒီမှာအရှေ့ရက်ဒီလောက်ရှိပါမယ်ရောင်နေဒီမှာလုံးဝမပြလို့ဒါရင်46လောက်ထိရတယ်57ရင်46ထိရတယ်ဆက်ကြည့်ကြာ52နော်52လို့ပြီးတော့52ပြည့်တယ်မမန်အသေးကျမရေးခေါမီတုံနဲ့52ပြည့်မယ်နော်လာမီလာရခေါမီတုံယူမဲ့ဆိုဟွာပြည့်ပင်နော်ခုနကပြောတဲ့တထည်တဲ့ဟာကိုပြောရလားမသိဘူးမယူအောင်ဒါနံပါတ်ပြောအဲ့ဒါလည်းယူမယ်51K မမခရီးလေးပြောရတယ်51K နော်3000ဒါနံပါတ်3000လေးယူမမနွေနွေကြီးကအပြာတဲ့ဒါလည်းပဲဒါလည်းယူမယ်အပြာလေးလားဒါလေးလားဒါလေးလားဒါနံပါတ်ပြောရတော့သမီးနံပါတ်ဘယ်လောက်ပြောမလဲဒါ53နဲ့သမီးဒါ53လို့မှတ်ပေးပါဒါလေးဆို53လို့မှတ်ပေးမမနွေနွေမမယူယူအောင်ရေးပါလေးလေးဒီမှာနော်ဒီနှစ်ထည့်ပေးရမယ်ဒါလေးကခုနပန်းရောင်လေးဟုတ်လားရှုပ်ခလေးရှိတယ်မမရေးဒီမှာမဆိုရင်46တိရမယ်ဒီမှာနော်အပြာထက်နေဖွာအထက်နေမအသားလည်း ephant news set နော်တုံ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 နဲ့နော်ခိုင်းလိုက်ရှုပ်လို့ရှုပ်လို့မယူအောင်ခုနကငါပြတဲ့ပန်းလေးနေတော့ screen shot ရခိုင်းသေးတယ်လေရသမီးရောက်ဒါလေးပို့ပြေးရောက်အော်ဒီမှာခုနကလေဘောင်မီတိုလေးနဲ့ဟိုဟာလေးနဲ့ပြခိုင်းလို့ဒီမှာဟမ်ဘောင်မီတိုနဲ့ဗားတဲ့ဟဲ့ဗားကျိုးတလုံးနဲ့ကျိုးတလုံးနဲ့ပြဲ့ပါပါဘာလို့ကောင်းနေတာလေးပါဒါအောက်ကကျိုးတလုံးဟဲ့ကျိုးတလုံးကလည်းမကြည့်ဘူးမမလွယ်လွယ်ကြီးရဲ့တစ်ချက်လိုက်ပြန်ပြောပေးပါဦးတော့အပြာကလေအပြာအဲ့အပြာပဲသူ့ဝတ်တဲ့အပြာပဲရှိတာခေါဝင်နော်ခေါဝင်ပြာလို့မှတ်ထားလိုက်ပြီးတော့မစီပီမှာသွန်ပေးလိုက်ရော့ဟဲ့ဘောင်းမီတော်ရဲ့အင်ဂျီရဲ့ဒီလိုမြင်လို့မမြင်အောင်ရော့အဝါနဲ့အဝါနဲ့ဖန်းစီနဲ့တစ်ခုရမယ်တို့တလုံးရဲ့အပေါ်ကရှက်ကုတ်ပါမယ်အောက်ကဘောင်းမီပါပဲဘောင်းမီတို့9900ဒါ short စင်းတော့အခု9000ကျော်သွားပြီ9900က short သေးတယ်အခုဘန်ကောက်မှာ9000ကျော်သွားပြီတဲ့၃တဲတွဲပါလားဘောင်းမီတို့ရဲ့အထက်ကကျိုးတလုံးရဲ့အပေါ်ကရှက်အင်းကြီးရဲ့နော်9900နဲ့9000ကျော်ပါပြီနှစ်ယောက်ပဲရမယ်ကဲလာကဲရမှာဒါဘယ်လောက်လဲပါစုဒီမှာပိုပါရ9900နဲ့9900ဒီမှာအ short ပြီလား short တယ်1000 ရှုပ်ကလည်းရှိတယ်မှာရှုပ်ရောင်း1000ပြန်ရောင်းလို့ရတယ်ဒီမှာ1000တဲ့နော်ကောင်းမှာကောင်းဒီမှာအရှိအကျဲသေးနဲ့နောက်မှလည်းဟိုကနေမဟာပီပါတို့အသားလုံးဝအကောင်းသားနော်ဒါပြန်ရောင်းတော့ရတယ်မှာခလေးတွေတမညာသွားဟိုဗာလေထိုင်ထဝွေပဲသွားတော့ဝွေဒီမှာဒါရောင်းနေရမှာထိုင်ထဝွေနော်ဒီမှာအိမ်ထဲမှာရေဝေးရ1000နော်1000ရှုပ်ပါပဲရှိတယ်လကားသေးနော်လကားသေးပြင်နေပြီရော့ဒီမှာဒီရောင်ရမယ်ဒါပါလဲမသိဘူးဟုတ်ကျုံချယ်ရီချယ်ရီချယ်ရီရမယ်ဒါဘယ်နှပောင်းနေရင်မလောက်လဲပန်းခင်းရမို့ရင်မလောက်လဲ42ရင်42နော်ဒီတိုင်းကောင်မဝယ်လို့ရှင်တော့ဟွာဖြစ်တယ်နော်တစ်ခွဲလား1000ခွဲ1000ခွဲညမလား1000ခွဲချုပ်ခပဲရှိတယ်ဒီမှာတစ်ခွဲလား1000ခွဲပါရှင် 1500 ဒီမှာတပြေးပုတ်လေးဒါတပြေးရောင်လေးဒီမှာနီးဗာရောင်လေးโอเคချယ်ရီရောင်ဒီမှာစိမ်းဟွာမဟဲဒီဟာလေးလာလိုက်တာမင်းကိုဒီလေးလာလိုက်တာမင်းကိုဒီလေးလာလိုက်တာလို့လာလာချက်သွေးမို့မဟုတ်မင်းကိုဒီဟလာမမင်းကိုဒီတယ်မကြ50 48ရောင်လေးလာလိုက်တာ1000ခွဲပါနော်အသားဒါပြန်ချင်လို့ရောင်းတာပါဒါကိုရင်ဘန်ကောက်ပြန်ပါတော့မယ်မိတ်ကက်မိတ်ကက်ဒီမှာ1000ခွဲလိမ္မော်အုပ်ချိုးခေါဝင်မဟုတ်ဘူးလေမမကြီးဒီမှာခေါဝင်မဟုတ်ဘူးဒီမှာအောက်မှာလဲဘောင်းမီနဲ့နောက်မှာစုပ်ချိုးလေးနဲ့ဒီမှာဝဲညာပဲရောက်လာလို့မကောင်းဘူးအော်ပြီးတော့လာလာခဲ့ဒီမှာနော် 1500 1500ရှုပ်ခပဲရှိတယ်မမဝေးယူတဲ့မမကြီးဒီမှာရှုပ်ခသမီးဝတ်ထားတာလေးကိုပြောရလားမမဟုတ်တယ်နော်ဒီမှာဝေးယူဆိုနော်ဒီမှာခရမ်းဖြောလေးဒီမှာဒီမှာဖြောလေးဒီမှာခရမ်းဖြောလေးဝမ်းဆက်ပါမမကြီးဝမ်းဆက်နော်1000ဝဲဒီမှာလုတ်အရောင်လေးပဲလို့ဟိုအောက်ကတရောင်ထက်နေတယ်ဒီမှာဒီမှာအဲ့ဒါ screenshot ရိုက်အစိမ့်ပါလေကောင်ကပန်းခရမ်းဖြောသွားပြီထွက်သွားပြီစတော့ရှိသေးတယ်ပစ္စည်းရအများကြီးရကြိုက်တော့ယူလို့ရတယ်1000ဝန်းလေးလေးရပါမယ်ဒါတစ်ထည့်ပြီးလည်းရှိရအောင်ဒါတစ်ထည့်ပြီးလည်းရှိရတယ်ချက်ဒီပဲရှိရမမ1000ဝန်းခရမ်းဒီမရတော့ဘူးခရမ်းမရတော့ဘူးတယောက်ယူသွားပြီဒီရယူဒီရောင်လေးရမ်းလာတယ်မမဒီရောင်မလှအပြင်းကိုဒီလေးရမ်းလာရောင်လို့မလှကြိုက်တာဘူးဦးကရောင်ဆုံးယူမယ်တဲ့1000ခွဲတဲ့ဟောဟုတ်ကဲ့ဟုတ်ကဲ့မမဟုတ်အဲ့တော့ပုံပြီခရမ်းမရဘူးဂျန်နာကုန်ရမယ်နော်ခရမ်းမရဘူးဂျန်နာရမယ်မမကျေးဇူးပါရောင်တော့လို့ဝေး
ဒီမှာလှမ်းမလှတာလေးအစိမ်းယူတယ်မမယူအောင်ကျမရဲ့စီပီလာပဲကြီးတုံညာမကောင်းအောင်ကြိုက်တူလာလာခဲ့နော်တကယ်တုံညာပဲဒီမှာကောင်းမှာကောင်းပေါ်ရမလဲစင်ကာပူလဲပို့ရအများကြီးပဲကိုစီအကျင့်ကနေတစင်ပို့ရမာဂျူဂျူဟာခရဲဖြော်လေးပဲရလိုက်မယ်နော်ကျန်တာကမမမအူးရပါတယ်မအူးကကျန်တာအကုန်ရောင်းဆုံးရတယ်မမယူယူဟာခရဲဖြော်လေးရပါတယ်တဲ့ဒါပါသားလဲမစီဟိုပါပဲဒီရဒီရဘယ်တော့ဈေးပြောချိန်တာဒါမလောက်လဲအေးအဲ့ဒါ1000 1800ဟာတန်ချက်ကတန်ချက်ကတော့မအေးရမရတော့ဘူးเนาะခုနကတော့အဲ့ဒါတော့ကန်ပြီးတော့ရောင်းနေရတယ်เนาะအေးချစ်မတော့ရေ1000တောင်းနေဟဲ့တန်ချက်ကတော့ငါ့နဲ့ဘယ်လိုတွေများရောင်းနေရလဲမသိဘူးအပေါ်စားအသားတွေလည်းမဟုတ်ဘူးတော့ဈေးချုပ်တွေလည်းမဟုတ်ဘူးเนาะရက်ကွက်ချုပ်တွေလည်းမဟုတ်ဘူးเนาะဘန်ကောက်ထည်ချုပ်တွေเนาะဘန်ကောက်ဆက်ယုံချုပ်တွေเนาะဘန်ကောက်ဆက်ယုံချုပ်တွေเนาะဈေးချုပ်လည်းမဟုတ်ဘူးရက်ကွက်ချုပ်လည်းမဟုတ်ဘူးเนาะချုပ်ရိုးချုပ်သားတွေကဘန်ကောက်ဆက်ယုံချုပ်တွေเนาะဟုတ်ကဲ့မ1800နဲ့ဟုတ်တယ်1000နဲ့မှ8000နဲ့ကဲဒါပါလားပါလားဝါချီတာ18000လန်ထွက်ဒါပဲအော်ဒါချုပ်တွေတဲ့နော်အော်ဒါချုပ်တွေတဲ့ဘေးအမိကနာတွေဟုတ်ပါဘူးဒါတမျိုးနဲ့ရင်ပြက်မယ်နံပါတ်52လိမ့်မော52လိမ့်မော52ခဲပြာ52အနီ52ဘရောက်ချ400ရပါမယ်18000ပါဟုတ်တယ်18000ပါအမားလိုအော်ရပါနေအောင်။အော်။မမချိုချိုကယူ1000ကျောင်းပါမမကျောင်းပါပဲယူရတော့မမပန်းယူတာ။တန်းတွေကပန်းရောင်ရမယ်။မမဧပြီလကပါလေးပြောရအောင်။မမ1800။နော်1800။လူကတော့3800။ဟမ်။8000ပြောင်း။3800ပြောရအောင်။မမ3800။မမရကြကျွန်မဟုတ်။1800ပေးတာလား။52ခဲပြယူတဲ့။52ဒီမှာခဲပြ။ဒါခဲပြလေးခဲပြတော့ဒီ1800เนาะလုံးဝချုပ်ကပဲရှိပါလေဒါအသားစတော့ရှိရမလားမရှိတော့လားတစ်ထည်တရာမဲရမယ်တစ်ထည်တရာမဲရမယ်52လိမ့်ပေါ52အနီ52ဘရောက်ချောက်ဒီမဆန်းဆန်းဝင်းကယူတဲ့ဒီနီရဲလေးကမျက်လုံးတော့ကျိန်းနေမမတို့သိလားမျက်လုံးလေးပါကျိန်းနေရပြီခလာရေတော့အဲ300ဒီ300နေရကြိုက်ကြမယ်တော့ဒါနံပါတ်52ရော့တောင်းမဝင်းကြီးဟာလားမမေလေးကခဲပြရပါတယ်သမီးဟာပြသမီးဟာဒါပါသားလည်းပြောတာတုံစီနာတာဝတ်လို့ကောင်းတယ်စပန့်စပန့်ယိုရီယာစပန့်ဘမမမိုးခံရအဝါရပါမယ်ဘမမိုးခံအဝါရပါတယ်ဒါဘယ်လောက်လဲ1900 1000 နော်မလူပါခေါ်ပါမတင်တင်ရအမီရပါမယ်52လိမ့်မော်ယူလာဟုတ်ကဲ့ပါမမရပါတယ်ဒီမှာ1000ဒီမှာနော်ရှုပ်ခါပဲရှိတယ်ဒီမှာပြန်ရောင်းတော့နော်မာဟုတ်ကဲ့ညညဝင်ရင်မရှိရနေရဘူးလေဒီမိုဘိုင်းရှုပ်လိုက်ရှိတယ်ဟုတ်ပါရဲ့တည်းရနည်းနည်းအလိုဟိုပါဘာသတိပြတ်တယ်မာတိမ်ပေါ်ရမယ်ဟုတ်ပါဦးသမီးလက်ကျက်လောက်တော့ပြီနံပါတ်မှာ61မာတူကြည်ရပြီးသွားတောင်းရမယ်ဒါလေးထက်လာ61နေမော61အရောင်းတူတော့မပေးနဲ့သိမာ400လိမ်မော်ပေးဒါမဲ့ဝိုးလို့တော့ကောင်းတယ်နော်ဘယ်တော့65စပတ်လေးကောင်းတော့ပေါ့ကိုကဒီလိုလေးဝိုးစားမရှိလို့လားမီတောင်652ယူရဟုတ်ကဲ့ပါမရတော့ဘူးမမမီမမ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 မလာဒါဘာတူလဲမမမမိုးခိုင်မမမမိုးခိုင်ဒီမှာရလိုက်တယ်မမိုးခိုင်ခုနရလိုက်တယ်အခုက50နဲ့ရလိုက်ပါလေဒါနံပါတ် 61 ဖြစ်သွားပြီနံပါတ်မှာ61လိမ့်တော့1000ဝဲမမရနံပါတ်မှာ61နီညိုနံပါတ်မှာ61နတ်ပြာနံပါတ်မှာ61အဝါ1000ဝဲဒါပဲရမယ်62ရှုပ်ခိုင်ရမယ်61လိမ့်မော61နီညို61နတ်ပြာ61အဝါဝါ1500ဝါကြာ1000ဝဲတဲ့လေးတွေကမရတော့ပါဘူးရှင်ဒီမှာ1000ဝဲဒီမှာ1000ဝဲဟာ1000ဝဲပဲလားဒါဝဲမယ်ခံလားဝဲအဲ့ဒါပြန်ဝဲလိုက်လာဟောဒါပဲရှိရလားအဲ့ဒါလေးနေပြလိုက်ခဏတရားမျိုးခဏနေခဏနေတော့ဒါ1000ဝဲလေးနော်ဒီမှာဝဲလို့ကောင်းလုံးဝရှယ်ဝဲလို့ကောင်းမကောင်းအောင်တက်ယူလို့လာပြောတာဒီမှာဟောဒါလေးကြာအဲ့လေးနဲ့1000ဝဲပါလေနော်ချုပ်ခါပဲရှိတယ်ဟိုဈေးချုပ်တွေလည်းမဟုတ်ဘူးနော်ဟိုရောက်လာရင်သိလိမ့်မယ်60အပြာယူတဲ့60အပြာယူဆိုပါလေးကအမလေးဝင်မပြောလိုက်ဘူးလေသူကညှက်လိုက်မယ်60အပြာပြောတာမမမမိုးခိုင်60အပြာရပါမယ်1000ဝဲဝှေ့ထားလာယူတယ်ဟုတ်ကဲ့ပါမမရှူရှူလေးရေးပါနောက်ထပ်လိမ္မော်ရောင်လေးလိမ္မော်လေးလည်းရမ်းလာတယ်ဒါပြီးထွက်တော့သူလဲတော့နောက်တစ်စုံမမမီးချင်တော့ပါပါတယ်အကုန်ပြောင်းကုန်ရောငါကဒါမမီးချင်တော့ပစ္စပဲမြင်ချင်တော့တယ်အမဖိုဖိုမာက62ကလေ1000ကျော်ရဒီကာလာလေးကိုယူနေတာလည်းမသိရှိဘူး။ဘာကာလာလေးယူနေတာလဲ62ကကာလာလေးနဲ့ပြောပြပါ။မသိမဟုတ်တော့62ရောခေါ်လိုက်တော့ခေါ်လေးရော
ကိုယ်သက်တက်ကရှေ့ရလေရှေ့ရရှေ့ရပါကိုယ်သက်တက်ကမရှိတော့ဘူးကွာကြီးကိုယ်သက်တက်တရားမရတော့ဩကိုယ်သက်တက်ပြောတာကိုယ်သက်နေရတယ်အပြအဝါတဲ့ကိုယ်သက်တက်ရှေ့ရလို့မရတော့ဘူးရတယ်ကိုယ်သက်နေကရရမလားရလားကဲကိုယ်သက်နေဆိုရမယ်နော်ကိုယ်သက်တက်ဒါရှင်ဘယ်လောက်လဲတခါမဆူတော့မှာကိုယ်သက်ဒါ 58 တောင်း၈၀၀စပန်ဝါချီတာအေးဝါချီတာအော်ရတောင်းဝါချီတာအဲ့ဒါဝိလုကောင်းပါလားအမေနေရအော်ဒါအဲ့တက်ပါတယ်ဖုန်းထည့်လို့ရတယ်ကျမတို့ကျမတို့ဟိုတက်မြာကြီးခိုးတာတို့ပါဆိုအိတ်ကလေးနဲ့ဆိုဟိုပါလဲစင်းရင်လေအဲ၈၀၀လို့ရှင်ဟိုပါထည့်တာထည့်ပါဒီမှာအိတ်ကလေးပါတယ်เนาะအိတ်ကလေးပါတယ်ဒီမှာလဲလဲကရုံးကော်လန်လေးကိုဒီလိုဒီလိုလေးစင်းသွားတာတော့တော့နှင်းကြည့်နေတော့တော့နှင်းလို့နှင်းရဲ
วาจีตาตะตองชิดถองวันเสร็จห้าเสร็จเนี่ยง่าจะเทสิไปยามเลยนับแม่มาง่าเสร็จง่าเอาวะนับแม่มาง่าเสร็จเนี่ยง่าเอซีเอาที่ยาต้องเสียยาเลยจะมาที่ยาเนี่ยสิท้ายบุบิลาจีเนี่ยห้าเสร็จเนี่ยง่าเอาวะง่าเสร็จง่าเอาวะง่าเสร็จง่าเอซีง่าเสร็จง่าลินยูง่าเสร็จง่าแฟนซีง่าเสร็จง่าเลมอนยี52นิดียาเลยหุล่ะ52 sorry ยี52นิดียาเลยยางเซ1000เนี่ย8000 1000เนี่ย8000วาฉีตาอวะ55นัมเบอร์มา55เลมอ55ปันซี55นีญู55อเซ55อวะตะเทยเดียวไม่ได้มั้ยดาเบลาเอ้ยเหมือนละ55อเซมะมะมีเนี่ยตัว55อวะยาดาเบลาเลยดาเบลาเลยตาวชิดาตะตางกวยเนี่ยอยู่สะบัดตะตางกวยละแห่ซีเนี่ยဟုတ်တယ်ဟုတ်လို့လားตะตางกวยเนี่ยพี่มาเว้ยงวยพออิ่มจุ๊บเนี่ยท้ายอ่ะปูไปละมะม่าอีดาบะเนี่ยปองนี่วุ้ยลงยาเลยดิมาดาท้ายมาดีปิซี่เนี่ยกုံชื่อเลยลูก140ตะตางกวยดาแม้ดีซีเนี่ยတော့ไม่เอาท้ายมาดีซีเนี่ยไม่เอาท้ายมาတော့ดีซีเนี่ยไม่เอาบัดซีเนี่ยยောင်းน่ะท้ายมาท้ายมาบัดเนี่ยยောင်းน่ะกูดีมาซานีอยู่มาเงยๆยาบาเมมาเงยๆยาบาเมมะม่าดิมาตะตางเว้ยกาวเว้ยนี่นัมเบอร์เปียวนัมเบอร์เอซิง56ลงเลย56 56 56นัมเบียชุบขาโบราไม่อยู่เนาะปะปะซะซะตันตะตางเว้ยหละกูว่าจ้ะเนาะดิโลยี้ดิไม่ซะไม่อยู่ตะตางเว้ย55นีญูอยู่แหละ56 55นีญูอ่ะกู55นีญูอยู่ชื่อเหรอมะม่าดิมาอูนี้แมอยู่ไรเนาะดิมา56นีญูนี่กู้มาบิตบานัมเบอร์มา56ลาบี56อัญญูยันแน่เนาะ56ตางเวยมางวยตางเวยเดกันเพญากันออราออเรหาโอละถอกยะ56อัญญู56อันดี56ซิงเมีย56ถ่าไล่ดาบาดาบาขอเลยอันนี้มีโกอยู่เลยล่ะมีโกหอบป่าวหอบป่าวช็อกโกแลตช็อกโกแลตอันนี้56ช็อกโกแลตอยู่มาเนี่ยแค่ได้เลย56อวาอเปียเลยอ56นับเปียชื่อเบลาอย่างเลย42 42 42 44 15,000งวยบอช่อซิงวยบอช่อซิยูเรียสะปั่นเนาะบะมาสะปั่นหมอบကလေးလေးတွေတော့မီမီဖော်ဖော်အိမ်တစ်ဖက်ပါတယ်ဒါပြောဆိုကျမတို့ channel စီးရင်ဒီဘုံကြောင်းနဲ့ဝင်ဖုံးတယ်လားတိုလီမောက်စားထဲလား102ဒီမှာ130လားမင်းကတော့ရောက်တော့102တရားမီတွေရောဖော်ဖားတွေရောเนาะအမှန်တော့ဟုတ်ဟုတ်ဟုတ်ထားတယ်မှာ56နက်ပြားနက်မှာ56စိမ့်ပြားနက်မှာ56အဝါနက်မှာ56ချောကလက်နက်မှာ56အနီအိတ်ကလေးတွေညယူမဲအောင်ဖယ်ထားလိုက်တော့မမစိုးစိုးမှာ56တောင်းခွဲရဘာကလာလေးလဲအဲ့ဒါလေဘယ်ကလာလေးယူမလဲမစိုးစိုးမှာ56ရေ52နှစ်ပြီးရတယ်မယူယူအောင်ကချောယူတဲ့ချောကလက်ချောကလက်ကိုပြောတာမခံရ56နီညိုးတဲ့မဆန်းဆန်းခွဲရအတရာ56တဲ့အများကြီးပဲတောက်ချက်မှန်တယ်မမြင်ကြတာတော့56မနောက်ကြနေရလေမမစိုးစိုးဝေးရမယ်မခိုင်ရနီညိုးတဲ့56နီညိုးမယူယူအာချောကလက်အော်လုံးလုံးလုံးလူမရှိတဲ့နေအဲ့ဒါဒါဒါဟိုဒါဝဲရမယူယူအာချောကလက်တောင်းဝဲနေတောင်းဝဲပို့တော့ကြတယ်ဒီကြီးဒီဒီတက်ပေါ့မင်းမဟုတ်ဘူးတော့ဒီအဲ့ဒါဖြစ်နေတာကိုကစာရင်လည်းနည်းနည်းမတင်သေးခိုင်းမှာနော်ရှင်းနေတော့လည်းပြောင်းပြန်56ကိုအစိမ့်အစိမ့်မဆက်ဆုံးပြောင်းပြန်ဘာပေါက်ခြင်းနေတူအောင်မှာသဘင်တရားဖွာဆက်လမ်းကျဲတယ်။ဟုတ်တယ်ကြည့်လိုက်။
ကျဲစီမပါဘူးခေါင်းစုပ်ခေါင်းစုပ်ဟောသူကနောက်ပဲစပင်းနေစီတာစပင်းနေလဲဆိုတော့အဲအလုံးဝင်ရဲ့ထဲအေးမရှိသေးလဲအမတင်းတင်း56အဝါရပါမယ်အဆုကုန်ပါလေကုန်ပြီကဲဒါဘလောက်တော့ဒါဘလောက်လဲကျိုးနဲ့ဟမ်2018 2018တဲ့ဒီမှာနော်တောင်းချစ်ချီသားလေးကောင်းတယ်ချီသားလေးဒါလုံးဝရှယ်ရှယ်မာပေါ့ပေါ့လေးဘလူးရုံမလေးကပက်ရောက်ဟုတ်တယ်အီအီတုံတုံလေးအစိမ့်56ဟုတ်တယ်ဟုတ်ကဲ့ပါမမကြီးခု9000ကျော်နေရောင်းကြအောင်ဆိုငါတို့တည့်ရတဲ့ရှယ်ရှော့မလို့ပြောရလေခုအပန်းရရောင်းကြလေးဝေးကောင်းဝင်ရှိလားဟာဒီမှာဒါဝေးဝေးလားလာပါဘယ်နဲ့ရောင်းကြလေးဝေးကောင်းရောင်းကြလေးဝေးကောင်းရဲ့အမှားလေးပြည့်ပြည့်ဝတ်တာပို့လာဆိုင်ကြီးလာဒီမှာရောက်ဒီမှာဒါဘလောက်18000ဒီမှာနောက်ရှုပ်ခပဲရှိတယ်ဒီမှာခရမ်းရမယ်အစိမ့်ရမယ်ဒီမှာပါလေဒါပါလေဒါပါလေခရမ်ပေါ့ခရမ်ရောင်းရမယ်ခရမ်ရောင်းမှသူကလေဒီမှာဗိုင်ယိုလက်လေးဒီမှာနော်အပြားလေဘောက်ခရမ်းလေးဒီမှာလိမ္မော်ရမယ်။အဝါအဝါရမယ်။ဒီမှာမိုးပြရ။မိုးပြရမယ်။ပါလေ။တကွာတကွာ။နော်ယူမဲ့ဆိုသက်ကိုရရှိလား။သက်သက်မမောက်လို့ထားပါ။ရှိရှိရှိ။တောင်းရှင်းလား။အာလက်ထိပါ။မထိပါဘူး။လက်ကမနက်ကတော့ဟိုဟာသွေးဖောက်တဲ့ဆက်ဝယ်တာ။ကို့ကိုစမ်းပြလိုက်တော့ကို့လက်ကနာ။ထိုံလေးမဖောက်ရဲ။နံပါတ်3နဲ့နံပါတ်4လောက်ထိချဲ့ရတာ။တွေ့ရပါအများကြီးပဲခါလဲ။ငါလည်းမဖြစ်ဘဲနဲ့စီးချုပ်ပြတဲ့လူကတယောက်ငါသွားပေါ်တော့ငါလက်ဖောက်ပြီ။ဒီမှာဟောဝေးချတာဘလောက်လဲ။မမဝှထား18000တဲ့မမဝှထား18000ဒီမှာဒီအောင်လေးရမယ်ဒီမှာဒီမှာဟာတရှိမတွေငါခါဝင်နဲ့နှစ်ချီအောက်တော့မှာတော့ဒီမှာဒီမှာဟေးဘာခဏချော်လေးယူပေးတော့ဆက်ခွင့်ချော်လေးယူပေးတော့တဲတဲတို့ဒီမှာနော်ဆက်ခွင့်ချော်လေးယူပေးနော်ဒီမှာနော်ဟိုင်းမှာတဲတဲရေးဒီမှာနော်ဆက်ခွင့်ချော်လေးယူပေးပါ18000မြမငွေပတ်စံ18000မှာအဝါအပြားတခွပြန်ရောင်းတော့ရတယ်နော် 18000 အပြား 18000 အဝါ 18000 တခွ 18000 စိမ့်ပြား 18000အတား18000ခရရရတော့ဖတ်တော့လူဝပစ္စည်းကိုထွက်။ဒါရလည်းမကောင်းပါ။ဟုတ်တယ်ဟိုစက်ကဖြူလေးဝတ်ပြပါလားတဲ့။အော်ဖို့ဝမ်းဆက်အဖြူလေး1000ဝဲတယ်လေ။ဝမ်းဆက်အဖြူလေး1000ဝဲတယ်လေ။ဝတ်ပြတာ50လောက်ရှိချင်ပါ။အေးပြီးတော့။ဟာလေး1000ဝဲတာလေ။ဟုတ်ကဲ့။အာ။နာထတယ်။ကိုကြီးနာထတယ်ဟာ။အာ။လာတော့ကျဲဘလောက်လာပဲစေးတော့2800လာမသိဘူးနံပါတ်ပြော2800တသက်ရဒါပဲစေးတော့18000ဟုတ်တယ်ပြီးတော့နံပါတ်လေးတစ်ခုတက်ပေးသမီးနံပါတ်ပေး58ဒီပေးနံပါတ်မှာ58ပန်းစီလေးခွင့်ပေးပါပန်းရင်လေးရှော့စေးရောင်းမလို့အော်ကြီးအဲ့ဒါလေးရမဟုတ်ဒီမှာပန်းရင်လေးအများများနံပါတ်58အနောက်ကရေမောက်ထားတူပေးလိုက်ဒါဘလောက်လဲစေးပြော2900အာကြပြသူမနေစေးဒီဟုတ်ကဲ့ဟိုကဟိုကစားတစ်ဆိုင်ပြီးတူလို့လူလားဒီတရားတစ်ထည့်ပဲရှိတယ်အတူတူစေးအော်ရေဒီလိုပဲရောက်လိုက်တော့မရရအာ2900 2900ကို2000ကွယ်နဲ့ယူနံပါတ်မှာ58အင်ဒိုစပန်နေနော်အင်ဒိုစပန်နေမာကြီးဝတ်လို့အရန်ကောင်းတော့ဝတ်လို့အရန်ကောင်းတော့နော်ပြီးပြီးအဲ့ပန်းရင်လေးဝတ်ပေးပန်းရင်စပယ်ရှယ်ဒီနေ့ဒီနေ့ရောင်းမလို့အရန်ဝတ်လို့ကောင်းတော့သိလားနံပါတ်မှာ58ခရမ်းပန်းရင်ပြလိုက်လေနံပါတ်မှာ58ပြဲဝေထားတာခရမ်းရှက်ဒါလေးကမတူတော့ခဏနေဦးနံပါတ်မှာ58ခရမ်းနံပါတ်မှာ58အညိုနံပါတ်မှာ58အညိုနံပါတ်မှာ58နက်ပြာနံပါတ်မှာ58နက်ပြာနံပါတ်မှာ58နီညိုနံပါတ်မှာ58နီညိုနံပါတ်မှာ58အစိမ်နောက်တစ်ချိန်ပြန်ပြမယ်နံပါတ်မှာ58ခရမ်းဘလောက်ဈေးရ2000 2500နံပါတ်မှာ58ခရမ်းအခုဝင်ထားတဲ့ခရမ်းပုတ်လေးအရန်လာအသေးလားနံပါတ်မှာ58အစိမ့်အရန်လာအသေးလားလေးလားအခုနံပါတ်မှာ58နီညိုအရန်လာအသေးလားနံပါတ်မှာ58နက်ပြာအရန်လာအသေးလားနံပါတ်မှာ58အဝါအရန်လာအသေးလားသေးလိုက်တော့ရော့သေးလိုက်တော့ဟဲ့မေနံပါတ်မှာ58ဒါပုံစံမတူဘူးနံပါတ်58နဲ့ပဲမှတ်လိုက်ရော့ဒါဘာရောင်ခေါ်ပေးရမလဲနံပါတ်58ကိုမင်းကိုတီနံပါတ်မှာ58မင်းကိုတီဒီဇိုင်းလေးတစ်မျိုးဖြစ်သွားတယ်နော်အစင်လေး꿰သွားတယ်နံပါတ်58မင်းကိုတီကျဲတာတော့ဘယ်လောက်ကျဲလဲလာမမေးနဲ့ဒီမှာအောက်ကိုကျဲကြီးနော်အောက်ကိုကျဲကြီးရော့ရပြီသွားတော့ဒီမှာ80ရလားဒီမှာအကျဲကြီးပေါင်180ရလားတဲ့ရတယ်လေကြီးပဲဒီကဘယ်လောက်လဲမဆိုတာခါလေးပြပါဒီမှာပြပေးမယ်ဒီမှာခါမှာဒီမှာဒီမှာစိုက်ကြီးတယ်တမီးလည်းတစ်ထည်လောက်ယူတယ်ဒါရင်မလောက်လဲရင်လားဟမ်ရင်မလောက်လဲအဝါလေးပဲအဝါလေးပဲအဲ48ရင်48 48လား46လားမသိဘူး46ဒီ3ဆုံး46 46ဟမ်ရင်46ဟမ်
ตนา38ชื่อดีมาจู้ซ้วยไล่เนคาลิเต้พี่รอมาลูลิลาตัวยอดีมาจู้ซ้วยไล่ไอ้ลูลิผิดตัวยอเนาะอะไร58ถั่วบีตอง8ค่ะ200โอดีมาดีมาดาดาบะเท่าเลยมาสุตอง8000ตอง8000ยิน44ยิน44ยามเลยดีมาดาลิมาเอาหัวชามายาวมีเกลีดิอกั่วเกลีดิ59ตอง8000ดาเบยย่าတော့เนาะดีมาကလေးရတော့ခင်ဗျာကလေးရတော့ခွာဒါလေးကပါလေအစိမ့်နေလားအဲ့ကလေးရစိမ့်နေလားဟုတ်တယ်မတောင်း8000နံပါတ်58ခင်ဗျာညီညိုယူမယ်ဟုတ်ကဲ့ပါအရှင်ပြည့်သူရမမရေဒီမှာ59နော်59နော်ဒီမှာတောင်း8000မှာအနီးပြပေးပါလားတဲ့တသက်ဒီမှာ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 အသားလေးကအီးဖက်နေရပဲဘာသားနေတာမာစုဒါရှိသားชีดา18000เนาะชุบกะเว้ยชีดามาตะมี้บ่ปะทาดูโหว่าดาลิแลหละเด้ออะหยามยี้ลีดิตีล่ะมาขาวนี้โจลีบ่าบ่าเด้มาบ่าบ่าอะชีละเด้วุโลยังสุดาลีอ่ะมา18000โหละเด้18000มามะม่ายี18000มามะม่ายีลงว่าอต้าก็เช่กาวเนาะดาซี้จุกดิแลหมอบูมาหัวลีบังกอกกะหาดิดาตูเปลี่ยนจินลูกดาหยามมี้ดาตะยินยุกเด้หัวเนี่ยကောင်းကောင်းဟောင်းမဲ့တဲ့အရှိပဲလားမမလေးကောင်းပါရဲ့အရှိရတော့အရှိကြီးပဲ50ကျော်လောက်ရှိမှလည်းတူတယ်ဒါပေမဲ့စကွင်းချရိုက်ဒီမှာနော်တောင်း8000အရှိရေးထားလားအရှိတဲ့59နံပါတ်59ဘယ်လိုလဲလုံးမမရတော့နော်59ရပြီလားမေးဝင်ပါလားဟိုလည်းမြတ်ကြီးဟာလည်း58အနီးโอเคပါဟောမမကူကူခံဒီမှာနော်ယူမဲ့ဆိုလို့ရှိရင်ဒီမှာစကွင်းချော်လေးရိုက်ပေးပါဒီမှာတောင်း8000ရောင်းမလို့ပါဒါလေးပြောတာ။ဟုတ်ကဲ့။ဟိုကမမေးနှစ်ထည်ကြွားဝှက်လို့ပါ့မလား။ကြိုက်လား။တရားဒါကြီးလား။ဟင်းမကြိုက်လည်းမင်း။အလိုက်တော့မျက်စိနှာ။ဟုတ်မကြိုက်မယူနဲ့ဘာကောင်မှအများကြီးရှိသေးတာ။ဆယ်တဲစီတော့ရှိတာ။58အနီကူတော့ခံဝင်ရလေ။ညီညိုပဲရှိတော့ရှိသေးတယ်။58ကညီညိုပဲရှိတော့ဟဲ့လား။တောင်း8000တောင်း8000အမလီကင်ကနော်တောင်း8000အိဖက်နေရာပဲဒီမှာအနီးကပ်ပြပေးမယ်ဒီမှာဒါဟိုဟာလေးဟိုဟာရုပ်ကလေးနဲ့ဗာလေးဒါကတ်တွန်းရုပ်လေးရင်ဆိုင်ပြောပေးကြပါတဲ့ဒီမှာပိုကီမွန်ပိုကီမွန်ဟုတ်တော့ဟိုဟာရင်40ဟိုဒိုရာမွန်ဒိုရာမွန်မရင်44ပါမမရေဟာလားရင်44ဟုတ်လားမကဘူးနဲ့လေဟမ်ရင်ဆိုင်ပြောဒီမှာရင်ဆိုင်44ဒီပါ36ကနေပြောရင်ဆိုင်44ဒီပါ38ပါ58တဲ့ဘာဝင်နီညိုကုန်ပြီထင်တယ်နော်38ပါညိုကုန်ပါပြီ58ကကုန်ပြီဘာလို့38လားမလဲ18000 18000နော်မေဝင်58လေးညီမတော်လားမေဝင်နဲ့အမေကပြတ်ပေးကြပါဦး58ဟုတ်ကဲ့ဒါသေးအောင်လားဒီအမေကတကယ်ရှိရပါလားခုမှစယူပါမလားယူပြီးသွားပြီတကယ်ဒီအသိနဲ့ပါချင်ပြီခဏတကယ်လားတရားတရားသုံးမရှိတော့လားတရားတရားတရားခင်ရလေးယူပါဖတ်ဘူးဖိတ်ပြီးตะตางเว้ยติติเท่ไปยามคันคันยังไม่ยามเลยอ่ะต้องยามหมดตะราอยู่ไล่พี่สู39อ๋อบาก็มา39อ๋อไปยามอะมาไม่รอดยามหมดรู้เลยอะกูล่ะอยู่แล้วตะบี้อ่ะว่าอยู่ออกมาดิมาๆแท้ๆเค้าอยากกี้ตัวอะไรมาดิยามไปยามนัมเบอร์59อ่ะนี่แหละยอกไหลใส่ช้างตาดียามได้ล่ะลงว่าบ่าวไม่ปูเราไม่ใช่กูอ๋อตัดละยอดตัดละตัวโตตัดละนาวไว้ตัวเดียวได้ล้วยเนาะนาวก็ตัวเดียวได้ไปก่อนเลยเนาะยามแค่ได้ยาบ่แม่นําบ50อ่ะไล่ลงบ่ขอเลยตะมี้อ่ะไม่ล่วยเยบูไม่ล่วยดับบูนะจ้ะแม่ๆล่วยไล่ไล่เลยบอกอะกูอัจฉิดตัวเลยจ้ะไปลึกซะเลยจ้ะยุงก็เล่นแม่ไปเลยพี่ๆๆมาซะยาเล่นแม่ไปไล่พี่ญูอ่ะชิละละนี่ละละนี่เดี๋ยวเราลงไม่ยอมเลยล่ะไอ้200เลยมาไอ้200ซื้อช่อพี่300เลยตะตองเว้ย300ชื่ออ่ะเบี้ยอ่ะ200อยู่ไล่พี่วิ่งลงยันกองลงดิ100တော့ไม่อยู่หรอกอูไอ้100100อยู่ไล่วิ่งลงยันกองมาจิตะตอง5000สะบัดตะตองเว้ยสะบัดเนาะบ่าหมอกอ่าล่ะนำมาบ่กาวกูก้าวไปเลยแล้วหมดกูมาสู่กูไปละกาวไปกาวเนาะอ่ะสู่แกถ้าเปล่ามาสู่สู่ไปเว้ยเลยพี่เนาะเอ้ยดิมะม่าอาเปียนละมาละเฮ้ก็บ่าตะเตยอนาคตแน่ป่ะพูดนี่เลยป่ะ30ชื่อดีบังก็มาด่าเปล่าดิแท้30ชื่อดีเด้ดําแม่ย้อนเลยเหรอย้อนล่ะไม่ย้อนล่ะซิงหูไม่เสียဝိဒါယူတဲ့ဝိဒါယူတဲ့ဝိဒါယူယူလိုက်တော့နံပါတ်မခေါ်တော့ဝိဒါယူတဲ့မာလေးဝိယူတဲ့မာဟေးမာခုကဒါဘယ်လောက်လဲမာစုပြောဒါငါတို့9900လားလားဒါပဲလုံးဝဒီမှာရှုပ်ရိုးနဲ့အဲ့ဒီ200လေးကို3900နဲ့ပေးမှာဟာ3900နဲ့ပြောဒီနေကောင်းစားမာအသားအကောင်းစားဒီမှာဒီ200မာလီနေကောင်းစားဒီပန်းစီနဲ့အနီနဲ့ဟိုပန်းစီလေးနဲ့အနီလေးနဲ့အနီနဲ့
哦，半夜耶，你也半夜耶？飘呀，没有，没有，没有，飘没有。大概东阳，一两两的，哎，东阳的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 ，东对嘛，东方过了。哎，杨丽娘，今天我们都拿底下搬搬票的，底下嘛没落搬票的，在里边。是，那是西天呀，都要你新娘的。搬羊，不送鸡呀？不送鸡不包搬鸡吧？不送鸡那搬鸡呢？嘟嘟呗。你，妈呀，一九来九。东方知道，我搞的巴拉呀的。我有嘞。你那搬羊嘛，搬鸡的羊娘的路。我有嘞。不要你那么高开啦，好了，妈妈妈开，怎么样你啦？妈妈，妈妈，东当西当的，都牙当过了，东当过了，他妈没笑过，牙当过啊，牙当过了，我东当过了，那别人那当当笑了，这这，我他妈没笑过我嘛。冇底下的台呢，嘟嘟的底下，底下的也没笑过的，底下过啊，底下呢的羊呢，龙啊没笑过，牙当过了，但牙当过了，底下别笑别人了，东当西当，东当过了。然后有没有三分钟？有没的，妈妈一不一不。OK， 妈妈也是的，六米六。阿伯，阿伯，你了，阿伯家的马里公路十八的。你现在唱那档，马上不唠了。阿蛋的，你拉的给蛋卤皮啦。嗯。当时炒。阿南哥，阿南比阿比比这个嘞。当时炒。当时炒。你在那炒皮呀？你在那炒。那么靠没？这也不方便，来车方便，来不方便。哦，没看，那天我家的叫来的，说那我。哦，可那我这里好好好，不是有你要鱼来吗？你要鱼来。大理啊，你要鱼来吗？可那。没看人家来的，大理啊。哎，这车的是啥么？东的人是啥子？那车是哪有？东当过了有的。东当过了。哦，没可那。你这本地人呢？伢来给的嘛，一不嘞？东当过了。这大理啊，不总是要的，吃是要的。东方古朗是我名叫啦，大妈妈，没是大伯大嘞，瓦器的，瓦器高，瓦器一个，当市场，这当市场瓦器一个，我说这当市场，那边嘛，超市，那边嘛超市，那边，那边嘛超市，那边，那边嘛超市 ，coffee， 那边嘛超市，牛肉，那边嘛超市，阿瓦，啊，雷毛表了，那边嘛超市，雷毛，雷洋关系没？完到食堂，也为他那雷毛哦不重视，也为他那不重视。那边那边超市喏，超市那边他们家喽，超市那边。超市 coffee。超市牛肉。超市啊哇，超市雷毛，超市雷毛。超市一边，超市一边，超市不重视，得当食堂。行，你在那超市呀？来啦！俺晓得啥子了。你在超市呀？好。你在超市。俺在超市呀嘞。拜拜。超市要多。来啦。来啦，不老了的。那好嘛，行。来那个。十七。哎，那个别的路边的呀，收卡了不就来了？多比多，谁在嘛了？哎，路边有喏，打谁收的毛比多的？反正我收的下的。当困难堂，喏，对吧？包你哎，你嘛打白羊了，你 OK 就了 ，OK 就对吧？白钢的，欧洲。欧洲好啊，哦对，白钢的。白钢的，当困难堂，我当，当困难堂，喏，对吧？打你啊，打你包你。มองตาลีอะคือพาไม่ใช่ตาลีจะหลานจ้ะมาเอ้ยด่าหัวเลยขยันยองเล่นซ้านเนี่ยยองซ้านๆเลยเนาะยองตรงตาต้องคนในทางมาชกข้าบุเบชีบาร์เลยดีมาบ้าเนาะต้องคนในทางนั่นแม่ไม่หลับเลยนั่นแม่เช้าเสร็จดินั่นแม่เช้าเสร็จดิเนาะหลับสิอะต้องคนในทางแต่ต้องคนในทางนั่นแม่มาเช้าเสร็จดิโอโจยิงโอโจยิงแต่ต้องคนในทางไปกางซีกางซีจุ้ยบ้าบ้าละเดี๋ยวกางซีจุ้ยบ้าบ้าโมกุโมกุว่าช็อกโกแลตวิวช็อกโกแลตมาม่าเชื่อเวียร์เลยวิวเลยช็อกโกแลตไม่ได้ไม่ยากเวียร์ไม่ยากเวียร์ไหมช็อกโกแลตวิวไม่ยากหรอกแต่ดียองเลยเลยละเลยช็อกโกแลตแต่มีวิวยองเลยดิช็อกโกแลตไม่วิวเนี่ยเราขนาดนี้ช็อกโกแลตไปกางซีต้องคนละช็อกโกแลตไม่ยากสิ
62ဟိုအစီရပါစီတပြေစီတပြေစီ62ရင်းကြီးစိ62900အပြာ900ပေါ့900เนาะเนาะစောက်ခွင့်ချယူเนาะခရိုင်ရရမယ်ဘီဘီယံကိုခုနကြော်လိုက်ပိတ်လိုက်လို့62အဝါရပါမယ်ဘီဘီယံကိုကြော်လိုက်ပိတ်လိုက်လို့မလေး63လာပြီဂါဘောဘာမီမွေးချင်ဂါမွေးချင်လို့ဒီမှာအိတ်ကပ်ပါတယ်ကျိုးပါတယ်နှစ်သားဘယ်လောက်တွေပါမလဲ78နံပါတ်မှာ63 63ဝါချီအကောင်းတော့ဝါချီအကောင်းစပတ်မဟုတ်စပတ်မဟုတ်ဝါချီအကောင်းဟုတ်လေအထူးအထူးဝါချီအထူးအရင်ကောင်းတယ်ဟောအသားဟာဘာဘာကောင်းလဲခရင်ပန်းခရင်63ပန်းခရင်18000 61ညိုယူလဲ61ညိုယူလဲတယ်လေးတော့ဒီထဲမှာ63ဘန်းခရင်63လိမ့်မော63လိမ့်မောရောင်းလိုက်ပါတော့63ခရမ်းဘုတ်ဒေါ်အပြဲဆိုင်မှာ63အနီး63မရတော့เนาะ63အညို63လိမ့်မော63အပြာ63ပန်းရောင်63ခရမ်း63နေပြန်ပြောမယ်63ခဏဒါပါပြောရအောင်ပန်းမိတ်ကပန်းခရမ်းပါ63ပန်းခရမ်း18000အော်ဟုတ်ပါဘူးကိုရိုက်တာ63ပန်းခရမ်း63ခရမ်း63ပန်းရောင်63အပြာ63ပန်းခရမ်း63အဝါ63အနီး63ခရမ်းဘုတ်63 63လိမ္မော်ရပြီနော်တပေါင်းရှိတာလာဘလောက်လဲတဲ့မမညညကကုနာတော့1800ခေါင်းဝင်လေးတွေက1800ဒါဘလောက်လဲ63က1800 1800အဲ့ဒါ1800တပေါင်းဝဲမမမမတပေါင်းဝဲနော်ဒီမှာမမမဒီတတိစီတမိဝဒါလာဘာရောက်ဒီအစိမ့်လာမမအင်းကြီးစိမ့်လေးလားကြီးစိမ့်ဒီမှာတတောင်းဝဲလိမ္မောဒီမှာတပြေးဒီမှာနက်ပြားလေးနက်ပြားလေးလာတယ်ဒီမှာနော်ပြားရောင်လို့တပြေးတဲ့ဟုတ်လားတပြေးဘုတ်တပြေးစီလိုက်ရဒီမှာနော်အနီးနော်အနီးတတောင်းဝဲနော်လာဒီမှာစောက်ဓာတ်ပုံရရမှာဝါချီသားရေနော်ကောင်းပါပါဝါချီသားရေကောင်းပါကောင်းကောင်းသားရေမစည်းကြုံမဟုတ်နော်ရလာရှင်နဲ့မမမုံမို့လေးပါလေးပြောရလေမမအီးစင်လည်းရတယ်မမမမရဘူးမမသမီးဝတ်ထားတဲ့စိတ်လေးယူပါတတောင်းဝဲလုံးဝအီးဖက်ရောက်လာမလုံးဝအစားတောင်းသမီးပေးပါလာပြောသမီးကိုဒီမှာနော်ကောင်းပါကောင်းဒါတတောင်းဝဲဒါရှုပ်ကားတာမရှိသေးတယ်မှာတော့မရဘူးမမဆိုမစဲဒီတစ်ထည်လဲတော့ဆက်နိုင်လို့ပြောတယ်ဝါရှိကြသေးလားဘဲကောင်းသေးဘဲကောင်းသေးတတဲ့ရောမမကိုင်းနာမယ်မနက်ပြားလေးလာတယ်မအနီလေးလာတယ်မမအနီလေးလာတယ်အဝါလေးလာတယ်ဒီမှာတပြေးပုတ်လာမြန်မာလေးဝင်ယူရမတက်တက်ကဟောဟောမမအေးအကောကောမမရေဒီမှာရင်းစင်အောင်ပဲနံပါတ်ပြောနံပါတ်ပြောတောင်းဝဲဒါနံပါတ်ပြောလေ62 62ပြောလို့မရဘူးတင်တာ62နံပါတ်မှာ62အဝါနံပါတ်မှာ62အနီနံပါတ်မှာ62ခဲဘုတ်နံပါတ်မှာ62နက်ပြာနံပါတ်မှာ62ဘိုင်းဟိုလက်ပြီးသွားပြီသမီးဟာသမီးရပြီပြောသွားတော့တောင်းဝဲလုံးဝတန်နေတာကောင်းတယ်လှလိုက်တာရပြီဘာခါကားကြိုးတွေပါတယ်เนาะဘာခါကြိုးတွေပါတယ်เนาะလေးပါတယ်64ညောဒါဟိုပါအဲတောင်းစိမ့်ကလုံးကြောပါဦးဟိုပါလေ62ကမရောင်ရသေးဘူးကျူစိမ့်နှစ်ခါငါးခါပဲခေါ်ရမယ်လွယ်နှစ်ခါ64ငါးခါဈေးပြောတောင်း800တောင်းခွဲ64နံပါတ်မှာ64 15000ဘာကြီးလှတယ်ဝါချီတာပေါ်ကြီးဒါဝါချီလားအကောင်အထူးမနော်ကတင်ကိုကြည့်နော်ကတင်ကဟိုလိုမျိုးကတင်မဟုတ်ဘူးနော်ကတင်ကောင်းတယ်နော်လှတယ်ဝတ်ထားတဲ့အတိုင်းပဲဒီမှာဒီတိုင်းပဲ60လုံးဟောပဲဝတ်ပြထားတယ်64 64ငှက်ကား64 64အောက်ခံသားကိုပဲပြောလိုက်တော့မယ်64ငှက်ကား64အနက်64နီညို64အဝါ4ရောင်လုံးလှတယ်4ရောင်လုံးလှတယ်15000ဝါချီတာအကောင်ဝါချီတာအကောင်15000တန်လုံးလို့တန်လင်းလို့ဝမ်းဆက်ချုပ်ခတော့မရှိဘူးเนาะဟိုဘာတမောသားအင်ကြီးဖာကောင်းအင်ကြီးသွားချုပ်ရင်တော့အင်တည်းချုပ်ခ1000ပဲတမောသားအင်ကြီး
်ပါပါခါကိုင်းကြုံရင်တော့တသောင်းခွဲချုပ်က64အပြားဝါတဲ့64 white angel က64အပြားဝါတဲ့64ရေးလိုက်ပြီလား white angel 64အပြားရရင်ဆိုင်ပြလောက်လေအပြားဝါ42အပြားဝါ42ထွက်သွားပြီ42ဒီနှစ်ထဲပဲရတော့မယ်ရော့ရေ42နှစ်အနီညိုအနီနဲ့အနက်ပဲရတော့မယ်အနက်ပြားအနက်ပဲအနက်ပြားနော်အနီနဲ့နက်ပြားပဲရရမယ်အနက်ပဲမမနက်ပြားပဲတိုက်တာမဲ့64အနက်ထွက်သွားပြီ64အနီကျန်သေးတယ်64အနီနော်64အနီအဲ့ဒါထားလိုက်တော့64အနီတူဦးပဲကျန်တော့တော့ရော့64အနီရဲ့ဖူးဖူးဝင်ဝင်ပုံသွားပြီ64အနီရဲ့ကဲမားသူပြောတာဘယ်လောက်တော့64အနက်ယူတဲ့အဲ့တဲ့2300နဲ့2000နဲ့ဒူရီယာအကောင့်နဲ့2300 2000ယူရီယာအကောင့်နံပါတ်လေးပါဖြစ်ဒါပါဒါပါသားလေပါခူးဝေလွင်ကအနီရပါမယ်မမကြီးဒီမှာ2000ပါဝါစီကောင်းစားဝါစီကောင်းစားတာ2000 2000မှာရင်မလောက်ခက်ရင်ကြည့်လောက်မော်ဒစိတ်ပါတယ်နံပါတ်လေးပါ42နှစ်ရှိပါရဟုတ်ဘူးနံပါတ်ပါ43မဟုတ်ဘူး43လက်ကုတ်လေးပါ42 42 42အဲ့ဒါ42တည်းရင်42ခက်လားနံပါတ်ပြောနံပါတ်နဲ့ပါလာနဲ့ပြောရအောင်ရင်42နံပါတ်43မှာအဝါဘောင်ဒါလိမ့်မော်ဒါခရခရအခုဝင်ထားလာတာနှစ်ပြားနှစ်ပြားဒီမှာအဝါအဝါ2000တစ်ထည်စီပဲရှိရ2000တစ်ထည်စီပဲရှိပါတယ်နော်2000ရင်44ပါတယ်ခင်ဗျာရင်44ဒါလေးရအောင်တစ်ချက်ပြင်ပြောပေးမယ်နော်60ပြည့်မနေပြောအောင်တစ်ချက်ပြင်ပြောပါမယ်နော်ဒီမှာနံပါတ်63နံပါတ်မှာ63နှစ်ပြားနံပါတ်မှာ63အဝါပေးလိုက်တော့နံပါတ်မှာ63လိမ့်မော်နံပါတ်မှာ63ခရမ်းနံပါတ်မှာ63အပြားသွားတော့အဲ့ဒါရေ46ဆက်ဆက်ချောင်းရေ46ဖတ်လို့နင်ရေးပေးရင်ဆိုရေး48ပေးသူက48ဆက်ရှိတယ်နှစ်ထည်လားတဲ့မမလွင်မှာဟုတ်ကဲ့ဘောင်းမီနဲ့50ဟုတ်တယ်50 50အကုန်50တည်းရေ48 48 2000ကိုရောင်းတဲ့2000ကိုရောင်း2000ကိုရေ48ရှိသေးရမယ်2000ကိုနံပါတ်မှာ66နံပါတ်66စိမ့်အစိမ့်ပါစိမ့်တာလို့စိမ့်ရင်ကြီးစိမ့်ရင်ကြီးစိမ့်ရင်ကြီးစိမ့်66ရင်ကြီးစိမ့်66ခဲဘာဘာဘာစိမ့်ကြ66လိမ်မော်3တယ်ပဲရမယ်နံပါတ်မှာ66ရင်ကြီးစိမ့်နံပါတ်မှာ66လိမ်မော်နံပါတ်မှာ66စိမ့်ပြရင်48ရရမယ်ဈေးကပြောလိုက်တာမေးပါဘူး2500 2500 66က2500အကောင်းစားလာ48နော်ဒါ66ဟောင်းမဲ့စိတ်စိတ်66 200စိတ်ပြ66လိမ့်ပေါ2500လက်ရှိလက်ရှိပြီးရှိဒီမှာခီးရဲ့တော့ဝတ်ပါလေရပြီတော့တို့ရပြီတော့တဲ့ရဒီမှာဘယ်လောက်လဲလားညလိုက်ကြည့်ရနှစ်စနော်ကျွန်တော်စောင်းယူပါဘူးနှစ်နိုင်ကျော်ပဲရှိသေးတယ်3နိုင်ပါတယ်ဘာကျော်တယ်ကျွန်တော်ကြည့်ပါရဲ့ဟဲ့လား3နိုင်ပြည့်ကုန်ပြည့်သေးပြီရပ်နှစ်နိုင်ခွဲရှိပြီရပ်နောက်ကတော့ဝေအနီကျိုးတလုံးလေးပြပေးပါရဲပြောနေကြာပြောင်းပြောအနောက်ကဟာပြပြီးပါပြီဟာဒါဟုတ်ပါအဲ့ဒါပြောမှဆိုတာဘယ်လောက်တော့အဲ့ဒါပဲဈေးတော့ဟဲ့2100အာ2100 18 18 2100ရင်က40 1000နံပါတ်65ဒီမှာမိတ်ပါလေပါဒါပါရောင်းလေဟမ်ပန်းမိတ်ကဒါပန်းမိတ်ကဒီမှာပါလေပန်းမိတ်ကခဲခဲသမီးကလိမ့်မောနီညိုလိမ့်မော1800စကွင်ချော့ယူတစ်ခါလေးသွားတော့မယ်အာနေပါဦးတစ်ခုချင်းပြပါဦး65ကျွတ်လုံးနဲ့တစ်ခုသွားယူထားတော့နိုင်ယူနေမှလားနံပါတ်မှာ65ပန်းမိတ်ကဲ2000ကျွဲလာတယ်2000ကျွဲပါခုနရဲဝင်ပြတဲ့ဟာတစ်စုံကို2500ဝန်ဆက်ကိုနံပါတ်မှာ66ပန်းမိတ်ကဲနံပါတ်မှာ66ခဲနံပါတ်မှာ66လိမ်မောနံပါတ်မှာ66နီညို66နီညို66လိမ်မော66ခဲ66ပန်းမိတ်ကရောသွားတော့ကိုဘယ်လောက်လဲ1800ဟုတ်လား66က1800 69ကလည်း1800 69ကလည်း1800 1900ရင်ဘယ်လောက်လဲရင်48ရှိသေးရတယ်ရင်ရောဟိုမှာမှရေးထားတယ်ဒီမှာရေးထားရင်းထောက်ကောက်ရည်46ရင်း46ထိရမယ်1500နံပါတ်မှာ62ခွန်နံပါတ်69 1500ရင်း46ထိရမယ်ခရမ်းပုတ်42ခွန်62ခွန်ခရမ်းပုတ်62ခွန်အနီး62ခွန်ပန်းစီ62ခွန်အစိမ်900 400ပန်းစီရန်လေးပြပေးပါလားပြပေးပါမယ်နော်မမ66ခရမ်းပုတ်ဟုတ်ပါ sorry 60ခွန်ပြောတာ
မမေကဖုန်းပရိကုန်ပြီအနီအနီပြပြီပရိအနီပြပြီအနေလို့အနေလို့ကြာတော့မယ်ကောင်းပြီပြီပြီ66 1000 ခွဲခဲခရမ်းပုတ်အစိမ့်အနီးပန်းစီ62ခွန်1000 5000ထွက်ပြီရော့ရော့ဒီမှာအဖြူရော့ဒီမှာဒီမှာဟိုဟာလေးအချက်ကလေးနေဒီမှာသူ့ရဲ့အချက်ကလေးကြာဒီမှာလာမလာအင်းလာရတော့မေလူယူလာပြလာမယ်တော့ရှိရလေဟာလာမင်းကလုံးဝ3000ခွဲနော်ဒီမှာအနောက်ကဖြူရတယ်နော် site က48လောက်ဖြစ်ရမှာဒီဟာနှစ်ခုမှသာရင်ပန်းလည်းမဟိုက်ဘူးဟိုက်ရှင်လည်းဒီမှာကျိုးရှိတယ်နော်ကို့ဘာသာကိုကျိုးနဲ့လုံးလုံးမယ်ဒီမှာဒီဟာလေးကတော့အောက်ကလေးလိုအတွန်လေးပါမယ်ဒီမှာရေးရလေးလိုအတွန်လေးပါမယ်နော်ဒီဟာတော့ဒီမှာလက်ကတစ်ဖြောင်းနဲ့ဒီမှာအတွန်အတွန်လေးနဲ့ဒါ3000ခွဲလား3000ခွဲယူမဲ့သုံးဆက်ခွင်ချောရသွားမယ်ဒီခါလေးလေးလားရပြီလားဟုတ်နှစ်ထည့်ပဲရှိတယ်ဟုတ်တယ်။ဟိုမှာရှိနေတယ်။ဟိုအဲ့ဒါဝေးပြန်။ဟုတ်တယ်။ဒီမှာ။ဝေးဝေးခိုးတဲ့ဒီနေ့ထဲပဲရမယ်နော်3000ခွဲ။ဒီနေ့ထဲပဲရမယ်ဒီမှာလုံးဝရှိသားလုံးဝမှာ။ဤဖက်ဤအပ်နော်။ဤဖက်ဤအပ်။အဲ့ဒါကြီးကြည့်ချင်လို့လေ။ဟောဒါလေးလားဟာ။ဒါမှတစ်ခုထည့်နေမိရ။3000ဆက်ပါ။ဒါဘယ်လောက်လဲမှာ3000ဒီမှာခုနကတော့မှာအင်းကြီးလက်တလုံးနောက်ကဟာပြပါဆိုတဲ့အမဒီမှာ။ဒီမှာဟိုဟာနက်ပြာ။ဟဲ့ဒီလေဒါလေးလာလိုက်ရမှာဒီမှာ68အကျဒီလေးဒီကဟိုကခုမှထွက်လာတယ်လို့ဟဲ့ဒီဟိုလေးလာလိုက်တာမကျဒီဟိုလေးပြင်မှာတော်တော်လာတယ်ဒီမှာဒါဘယ်လောက်လဲမှာအဲ့ဒါပြောတာရင်40ကျော်ဒီဝိလူရာလေး44ဘာဆိုရင်40ကျော်ဒီဝိလူရာဒီမှာကိုပြောချင်တာနို့ပါလေဒီတိုးဒီမှာဒီမှာနော်ပိန်လဲဝုတ်လို့ရတယ်ပြဲလဲဝုတ်လို့ရတယ်ဘာဘာလဲဝုတ်လို့ရတယ်ဘာနဲ့ပြဲပြရအောင်ပါလားပြဲညီဝဟိုပြဲပြရအောင်ပါလားပြောရအောင်ဘယ်လောက်လဲဈေးတော့ဘယ်လောက်လဲဈေးပြ3800မမဒီမှာအောက်မှာလည်းဒီမှာတစ်ထပ်ပါသေးတယ်ဒီမှာတူတူလေးမဟုတ်ဘူးမှာအရှိကြီးပဲဒီမှာရတယ်အောက်မှာလည်းရတယ်48ဟုတ်လားဟုတ်လားလို့ဒီမှာသူ့ပြကူမှာတက်တယ်ဒီကဘယ်လောက်ဒီမှာလက်တလုံး65နက်ပဲ65နက်ပြအဝါဒီဝါရမ်းလာတယ်ဒီမှာဝါတောက်ရတယ်မျက်လုံးမှာချိန်တယ်ရမ်းဆိုထွက်တော့ဒီမှာနက်ပြမှမှခုနကမှစိမ့်ပြစိမ့်ပြဒါပါလေဒါမြင်းရှိမြင်းရှိလေးမြင်းရှိနော်ဒါလေးက3000ခွဲဒါ3800ရပြီအဲ့ဒီကလည်းတောင်းခွနတာမဟုတ်ဘူးအေးတူဆက်ဆက်မကြတော့တော့ဟုတ်ရလားဟဲ့တတောင်းခွကဲတတောင်းခွနဲ့ရမယ်ဒီကဆိုင်ကြီးငါ့ဈေးလေးမပြောတော့ဖြစ်နေပါဘူးပြီးတော့ဒီခါလေးအပြုတ်လိုက်တာလေဆရာမပြောတော့မဟုတ်ဘူးမဟုတ်အပြုတ်လိုက်တာလေ68နံပါတ်မှာ68တတောင်းခွခင်ရလေးလာတယ်နံပါတ်မှာ68တတောင်းခွရောင်းလေးရေးကာလာဆုံးတော့ဘယ်လိုပြောရမလဲတော့မသိဘူးခင်ရဒါနဲ့ပြာနက်ပြာ68နက်ပြာ1500 68အနီ1500 68လိမ္မော1500 68ပန်းခရဲပန်းစီ68ပန်းစီ1000ခွဲ68လိမ္မော1000ခွဲ68ခရမ်းဝါ1000ခွဲနော်လောက်လိုက်တော့အေးဒီမှာတန်းလိုက်တာရပြီတက်ပြီးတော့ဒီမှာအဲ့ဒါပြောလေပြေပြေဒါတွေပဲဝတ်ပြီးတော့တောင်းကြော်တာဆိုအဲ့ဒါပေါ့ဒါဒီမှာ68သွားမှုညလုံးလေးအေးရ68ထိရတဲ့ site ပဲရှိတယ်ညလုံးအေးရဒါဘယ်လောက်လဲမဟမ်ဒါဘယ်လောက်လဲ3000ခွဲလေဒါလည်း3000ခွဲရော့ဒီမှာအောက်မှာဒီမှာတစ်ထပ်ပါလေဒီမှာအရှိကြီးပဲနော်ဒီမှာရောင်စုံလေးဒီမှာဘာပဲစိတ်လဲငါ့မှာဝင် like ထွက် like အောက်ထုံးနဲ့ဒီမှာခုမှပဲ share ရနေတာနောက်ကခရမ်းကောင်ပြပေး3000ခွဲအစိမ်းရောင်လေးပဲပြပေးလိုက်3000ခွဲကိုတော့ကျောင်းဝါနောက်ကဟာနော်ချီတာရောက်လို့ကလေးလေးကြံပြန်ပြီလာလိုက်ယူမဲ့တော့စိုက်ပွင့်ချလေးရိုက်တာနော်သွားတော့မယ်လာလာပြီလာအဲ့ခင်ဗျားကဝင်အစိမ်းရောင်လေးရှိအဲ့ပြပေးလာသမီးကြလေးရောင်းပြီးအောင်အင်းကြီးရလေလေအိမ်မှာထားစရာလည်းနေရာမရှိတော့ဘူးလွတ်ပလဲပြစ်ချင်နေပြီအဲ့လိုဘလို့လဲဘလို့ဆုံးပြရအောင်ရှာမယ်လားငါလောက်သွားချင်ဝစီရှိနောက်ထပ်မြင်လိုက်ထပ်လိုချင်တယ်ဘလို့လောက်အောင်အိမ်မှာလည်းမိုက်ကုန်မျိုးဖြစ်နေပြီဝစားရရစိတ်ရှိဘူးဒီမှာနားထောင်လို့ဒီလိုငါတော့လို့ရှိရသွားကြစီဝစီ68ယူတယ်68ကပဲရ68ခုနလေးပါလာလေးပြောပေးပါလားမမလူတွေ68ယူခေါင်းနဲ့အများကြီးရှေ့ရောင်းဆုံးယူပါလားခဏ68 68တောင်ပြည့်ကုန်ပြီ68ကကာလာလေးပြောပေးပါဒါလေးရမ်းကြိုက်နေပြန်ပြီဒုက္ခပါပဲအချီသာအေးနော်အေးဝင်းလို့လည်းရမ်းကောင်းတာပဲကတိလေးလည်းရမ်းတာ68တောင်ခွနဲ့ပဲရအောင်တောင်ခွတဲ့ကဲဒါပါသားတော့အင်ဒိုစပတ်68တောင်ခွယူပါလေကာလာလေးပြောပေးပါလားရှေ့68ကိုကာလာလေးပြောပေးပါရစေ။ဟုတ်ပါဘူး။ငါ68ကျတယ်။မဘိုက်ဒီတာအဆောင်။မင်းကိုဒီဟုတ်လားကွာ။ဒါ
မင်းကိုဒီအခုခါဆိုင်ရှိတာတောင်းခွဲတဆိုင်တယ်ရှင်မလားဒီရရင်44ဒီပဲရမယ်မင်းကိုဒီရဲ့အစိမ်းရဲ့အနီးရဲ့တယောက်တစ်ပတ်ယူလိုက်တော့အရန်ကောင်းလို့ရဲယူလိုက်ရရန်များနေလို့အိမ်မှာထားစရာနေရာမရှိတော့ဘူးဒီသုံးတယ်ပဲရမှာမာကြီးအရန်လက်လက်ပေါ့ပါတော့ဒီမာကြီးရှုပ်လို့တယောက်တည်းပဲ300ယူလိုက်တော့1000ပဲ300မှာ400ပဲမမချက်ချက်ဆွေကအစိမ်းယူမယ်တဲ့အစိမ်းပြည့်သွားအောင်မယ်လို့နံပါတ်မပြောရသေးဘူးနော်ဒါ69နံပါတ်လေးနဲ့ပြောလိုက်ချင်းမ69အစိမ်းယူအဟောမတရက်ဆိုအစိမ်း69လို့ထည့်လိုက်ပြီနော်ဘာយ៉ាងလဲတဲ့ပြပေးပါတယ်ဒီမှာအစိမ်းဟော68ကိုပြခိုင်းတာပြန်ပြီးတော့ခဏလေးပြပေးမယ်ကတ69ဒီ3ရောင်ပဲကွယ်အလဲကောင်ကမယမ်းစီရောင်ဒါအနီရောင်ဒီမှာအစိမ်းရောင်အစိမ်းရတော့ယူသွားပြီနော်မလေးပို့ပေးလားတဲ့ပို့ပေးတယ်အကျင့်ရတစ်စိမ်းအကျင့်ကိုပေးကိုတော့အကျင့်နဲ့တာဝန်မျိုးချစ်မဒီမှာ68ကဒီအလဲရောင်လေးကိုပဲပြောလိုက်မယ်နက်ပြ68နက်ပြ1000ကွယ်68ခရမ်း1000ကွယ်68လိမ္မော1000ကွယ်68ပန်းစီတောင်းခွဲ2ရောင်ဆက်တယ်မလို့1ရောင်တည်းပဲပြောမယ်68ခုနလိမ္မော်ပြောလိုက်ပြီလား68အစိမ်း68ဘဲကောင်းစိမ်း68ဘဲကောင်းစိမ်းတောင်းခွဲ68အနီ68အနီတောင်းခွဲအဲ့ဒါပဲနော်68ကဒီပုံအစိမ်းရောင်လေး69 300ယူမယ်အဲ့ဒါဆိုချက်လိုက်တာဒါ300လုံးယူလိုက်မှာဟုတ်တယ်ကျွန်မလိုချင်တာညများယူလိုက်ဒီဘုဆိုကျွန်မယူတော့ပါဒီ69 300ရာအစိမ်းတည်းများတော့ကျွန်မ2ရောင်2တဲပဲရတော့မယ်ဒါဒီမှာလား69နှစ်ခဲပဲရတော့မယ်အနောက်ကခရမ်းရောက်မင်းနေတယ်အမဒါမဟုတ်ဘူးဟိုအစိမ်းရဒါမျိုးအစိမ်းရောအော်သူများဝယ်ဝါးရှိတော့ရှိတော့ဒီမှာဟုတ်အသားရောင်ပြလိုက်ပြီဒီပုံလေးလို့နောက်ကခရမ်းရောက်ဒါဝယ်နောက်ကခရမ်းရောက်ပါဒီမှာခင်နေတည်းပါနေဦးမယ်နော်ဟုတ်လားပြပြခင်နေပါနေလားပါပါဦးဒီမှာပါဦးတည်တယ်ဒီမှာမမခါရတဲ့300လုံးယူဟုတ်ကဲ့ပါတဲတဲရေကျေးဇူးပါဒီမှာဒါဘယ်လောက်လဲ9800မှာအနောက်ကခရမ်းရောက်တယ်300မေးရတော့ဦးနော်မမဆုံးမဲရမှာတထဲပဲရမယ်အနောက်ကခရမ်းလေးကိုမင်းနေတယ်အမအနောက်ကခရမ်းလေးကိုမင်းနေတယ်မမကြီးဒီမှာနော်ဒီမှာ300ဒီဟာတော့ဒီဟာရမယ်ဒါတော့တခြားဒီဇိုင်းဒီဇိုင်းလေးရတော့ဒီမှာဒါလေးရမယ်လိမ္မော်ဒီမှာဒါဘယ်လောက်နံပါတ်68ဒီမှာစင်စွဲဒီမှာအစိမ်းဒီမှာလိမ္မော်ဟုတ်လားဒါလေးတော့နည်းနည်းညင်ညင်မခရမ်းတအားလှုပ်တော့လေဒီမှာလိမ္မော်ကြည့်ရလို့အလိုက်မကောင်းတော့လေအဲအဲ့လိုနည်းနည်းလေးညင်ပါဒီမှာလားနောက်ဆုံးငွေပေးမယ်နံပါတ်မှာ81နံပါတ်မှာ81 90ဒါတကထပ်မပြတော့ဘူးနံပါတ်မှာ82မှာ1နံပါတ်မှာ98နံပါတ်မှာ98ဟောအနက်ကပါလေနံပါတ်ဘယ်လောက်လဲ98ပဲဒါလေခရင်နဲ့98ဟုတ်ပါဘူးမတူတထည်ချင်းမဒီတိုင်းမပြတော့ပုံစံလေးနဲ့နဲ့ပွဲမယ်အနက်ရောင်စကရင်ရှော့နံပါတ်ပေးလိုက်လေခုနကနံပါတ်ဘယ်လောက်လဲ68ရပြီ98အမဲအစိမ်းပဲ98အနက်98အဖြူဒီဇိုင်းလေးတွေဟိုဘက်ဒီဘက်ကွဲမယ်မစင်ကြဘူးလားသွားတော့နော်ကျွန်တော်တို့အဲ့ဒီပြန်ပြန်ပြရနေရတာအချိန်မောင်းများစွာဖြစ်နေလို့အစိမ်းလေးလာအစိမ်းပေးအပြားနှစ်ထည်ယူတဲ့ဘိုင်းနှစ်ထည်လည်းမသိဘူးအစိမ်းပဲမိုးပြာ69မိုးပြာမလှဘူးဖုံးထဲမှာပြာနေတယ်အပြာမှန်သမျှဖုံးထဲမှာရုပ်ပြဆင်းပြမလှဘူးအပြင်မှာအရန်လာတယ်မိုးပြာလေးနော်အမဒူနီအစိမ်းကနံပါတ်98ဟုတ်အနဲ့ရပါမယ်ရတယ်အနဲ့ရမယ်နော်9800အစိမ်းလေးလာအစိမ်းလေးလာရဲ့တခုတခုဆက်တက်ပြီးလဲဟိုမှာမရောက်သေးဘူးရပြီရပြီဘာကမကျန်သေးရကျန်သေးရဟုတ်လေအများကြီးကျန်သေးဘာအပြုတ်ဒါပြပြီးတော့ဒါကခုနကဝတ်ပြတယ်တက်တက်ဟိုကဘုဆိုးတာဆက်ချောင်းဘာကိုအေးပိတ်ဖို့လေးဆက်ချောင်းပြလိုက်တယ်ဘုရားဂျူလီပေးကနံပါတ်69ကျန်နေအောင်ရထားပါတယ်နော်ဒီကနက်ပြလေးလက်တာလေးလက်လာတယ်ရောအစိမ်းနဲ့အင်ဂျယ်စပင်မိတ်ကပ်ကဘယ်အစိမ်းလေးလဲမသိဘူးသမီးဝတ်ထားတဲ့အစိမ်းသမီးဝတ်ထားတဲ့အစိမ်းလေးလားအစိမ်းလေးလားအောက်ကဘူးအတော်လေးနဲ့လေးသိလားဘူးအနက်အတော်လေးနဲ့အုတ်ထုံးမြဝိဒါနံပါတ်ပေးလိုက်လို့အကြံမို့လို့ဒါတော့ပုံစံမတူဘူးဒီမှာအစိမ်းရဟို69ကိုပေးလိုက်80ပေးလား DJ ဘာထွေးမုံဝတ်တာလား90လားအဲ90လေးချိတ်လိုက်ဒါက90ဒီဇိုင်းမတူဘူးဒီဇိုင်းမတူဘူးဒီကျဝတ်ရာဒီကျစိမ့်လို့မဲ့ဒီကျစိမ့်ရယ်80စိမ့်ရယ်เนาะဒါကဒီကျစိမ့်ဒါက80စိမ့်ဟိုလေနံပါတ်တက်လာဟဲ့เนาะဒီမှာရှူခုနလိမ္မော်လေးနဲ့81စိမ့်ရနံပါတ်လေးပြောပေးပါเนาะ80စိမ့်ရမမနံပါတ်လေးပြောပေးပါ80လားဒီကျလားအစိမ့်ရဒီကျစိမ့်လား80စိမ့်လားရှင်ဟိုလေအစိမ့်နဲ့ဟုတ်ဝတ်ထားတဲ့စိမ့်ထားတဲ့စိမ့်ဟုတ်ပြီးအဆို80စိမ့်ကြံမယ်เนาะ80စိမ့်ကြံမယ်ဒီမှာ80စိမ့်ကြံမယ်မအဖြူမင်းကသမီးအဖြူလေးဝတ်ပြမလားဟုတ်ပါဘူးရှူလေး
ยอะตู้ก็นี่อ๋อบาลาลาลาอยู่ลาเดียวล่ะตู้อ่ะไปได้แค่จานาดิแต่ไอ้ไม้อ่ะนั่นแหละจริงๆจานตู้อ่ะไปดูแหละดูๆแล้วก็ขยันไปอ่ะอ๋ออ๋อลีนี่กาวลีนี่กาว4ตังค์เว้ยยาวตรงชื่อไอ้ลีนี่กาว4ตังค์เว้ยยาวตรงชื่อไอ้ดิเนี่ยที่จะไปอ่ะมาดิ2แท้เว้ยชื่อ2แท้เท่าไหร่เดี๋ยวมาซุถ้าเท่าไหร่แฮะเออ190019000 ดี2แท้เว้ยยามเลยนำแมบเยอะเออหัวเลยอินเดีย55อะไรยูเรียหัวเลยอันนี้เชียงใหม่ฉีดาเปล่าล่ะเชียงใหม่ฉีดาแล้วแม้55 2800ซินดูตะยองได้ไปยามเลยตะยองได้2ยอกยามเลย55แล้วแม้55 18000ไอ้กับบาเลยไอ้กับบาเลยอาชีอ่ะดีๆดีมาเจเลยเนาะเดี๋ยวเราดีเจเลยดีมาค้าโจบาได้เลยค้าโจบาได้เลกระโดงเลกระโดงดีดีที่โอเจซี่เนี่ยดีที่โอเจซี่เล่เลยบาร์เลยเนาะดีป่ะดีเดียวป้ายที่เจซี่เนี่ยอพอว่าเลกระงปုံสันမျိုးเนาะโอเคด่า1000นะมา9000นำมา85ตะยอง2แท้ชี85อยู่เนี่ย85ครูป่ะโยยัง85ยาได้ชิรอบเดียวได้ยาไหมชิ50ที่ไม่เอา42 44ตอก44ตอกที่ไม่ยาไหมเด้เนาะอผู่เล่นละเนาะဒါဒီမှာအဖြူဒါဆိုမှဒါကုန်သွားပြီ။နံပါတ်တက်ပေးလိုက်။အေးအေးငါငါတန်းကြီးကုန်သွားပြီ။တန်းကြီးကုန်သွားပြီလားဘာကြမ်းသေးတော့။ဟုတ်ကဲ့။ရောင်းနေပြီတော့ပြီ။ဘာမှမတို့ဝေးလာအောင်။နောက်မှခေါ်တော့။မာတော့။လက်ရောင်းနေ။မာမာဖြူလေးတဲတဲ။ဒါလား။မာစားကောင်းဝင်လေးတွေဒီမှာ။ဒီမှာတော့ဖြူလေး။လာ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 ။မမကြီး57ရင်ဘလောက်လဲ။ဒါရင်ဘလောက်လဲ။မမမောက်မှာရမယ်เนาะမောင်ကရတော့ပါတယ်55မဒါရင်ဘယ်လောက်လဲမဆို70စီအထက်မလျှော့တော့ဘူးတရားလျှော့စင်းပါအရင်56ထိရတယ်ရင်56ပါเนาะဒီမှာ57အဖြူဒါဟိုနေတခွာအေးဒီဒါရရပုံမှန်မေးဒါတခွာလားဟမ်ဒါတခွာလားအဲလိမ္မော်လေးဒါလိမ္မော်လိမ္မော်ဒီနဲ့လိမ္မော်ရှင်36အေးတိတာက55မရတော့ဘူးเนาะ55မမမရတော့ဘူးတဲ့70စီမရှိဘူး70စီမရှိပါဘူးကြာကုန်ခဲ့တာ70စီမရှိဘူး70စီမရှိတော့ပါမရမယ်စီမီလာပေါ်လာမလို့ရမယ်မမမတို့55မရတော့ဘူးเนาะ55ကုန်သွားပါပြီမမပေါ်ကဘူးမမဒီမှာ57ခုနအဖြူလေးတွေဟိုကထိတဲ့ဟာပြန်မမဟုတ်ပြီဒီမှာအယော57ဒီတစ်ထည်ပဲရှိတယ်ပြုတ်ပြုတ်နဲ့ဒီမှာလိမ့်မော့我不知道我不知道去哪里吗救命啊去哪里吗你要不要跟他去救命啊姐姐帮你回去哪里的单位姐姐帮你回去哪里的单位姐姐帮你回去哪里的单位你妈妈妈谁不到了我到了谢堂打困了单位打困了单位你那块打回去了没打谢堂家漂亮的你看困难单位呢，撬不来了。是单位哦，困难单位呢，有哪百万了？困难三多，哪百困难三多，百没给也没，没要也没。顾问他的哈，顾问他的哈，困难三的。零三撬了。အဖြူရေးဆိုင်တယ်တဲ့အဖြူအရေးဆိုင်တာ48တိရမယ်နော်ဒါ57အဖြူလုံးမဲ့မေးပါအဲ့တော့လိမ္မော်လေးလာနေရမယ်ကျိုးလေးပါတော့တော့55ခွဲအောက်ပါလေဒီမှာတစ်ချက်ဒီမှာအီးဖက်တာ55မရတော့ဘူးလားတဲ့55မရတော့ပါဘူး55မရတော့ဘူးကဲ53ကဒီနှစ်ယောက်ပဲရမယ်ချတော့မယ်နော်53က9500ပန်းမိတ်ကတတဲ့ရဲမိုးပြာတတဲ့ရဲ9000ခွဲလျှော့ပြီးတာ9000ခွဲ9800မှာဒါအထူးငါတော့မသိဘူးလေဘောင်းနေ53 9000နဲ့9000ခွဲပေါ့မဆူတောင်းပဲအဲ့ဒါလေးလေးဟိုကလေးမလား53ပန်းမိတ်ကတော်ရောက်53ပန်းမိတ်ကရတယ်ရတယ်53ပန်းမိတ်ကရတယ်နင်မှလာဦးဟိုကနော်လက်တူပိတ်ဖောက်လဲလိုက်တော့တဲလာတို့အိမ်မှာချက်မယ်ခုတ်မယ်တင့်မယ်ဘောဘောဘာဘာဘောင်ဝီတို့နဲ့ခြံထဲအလုံးစင်းမယ်အိမ်ထဲမှာလည်းဘောဘောဘာဘာချက်မယ်ပြုတ်မယ်ဒါမျိုးဒါမျိုးတရဟာတိုးမီနာအိမ်ထဲမှာချက်မယ်ပြုတ်မယ်အိမ်ထဲမှာချက်မယ်ပြုတ်မယ်ခုတ်မယ်ဘာဘာလီးမယ်နော်ဒီမှာပြန်ချင်နေပြီဟမ်သွားတောက်ပိုင်းလေးတွေရိုက်ပြီးသူများရုပ်ရစင်းပြနေတင်တော့မယ်နော်တသားဝဲပါ84နံပါတ်မှာ84 300ပဲရမယ်နော်လိမ္မော်စိမ့်ပြာအနီလိမ္မော်စိမ့်ပြာအနီဘောင်းမီတို့နဲ့အင်ကြီးနဲ့15000နံပါတ်မှာ84နံပါတ်မှာ84 84ပန်း84လိမ္မော်84စိမ့်ပြာ84အနီရပြီနော်မှာ
အဲ့ဒီနဲ့ဘာမှမဟုတ်ဘူးလေလေပန်းမိတ်ကလေးကောင်းဝဲတဲ့လေးကလိုက်လိုက်ပထမတွေကရထားတယ်နော်မမေလေးရထားတယ်မမေလေးရတယ်တဲ့လိုက်ပထမတွေကရထားတယ်တဲ့ပန်းမိတ်ကလေးကဟိုကလေးမဟုတ်ဘူးလားဟိုကလေးရောင်းချင်လို့လေဒါဝတ်ပြီးသွားပြီဟုတ်လားပြီးသွားပြီတန်းရအောင်ဒါခါရောင်းပြီးပြီဟုတ်လားဒါခါသုံးခါတည်းမရောင်းခါနေတော့လေရောင်းလာပါပြီနော်ရောင်းလာပြီနားလာပြီရောင်းလာပြီရောင်းလာတစ်ခုသွားတွေ့အောင်အဲ့လေပြီးရပါပြီဘာကြံသေးတယ်ကသုံးပြီးဘာမှမကြည့်တော့ဘူးလူပဲကြံလူပဲရောင်းကြံတော့လေရောင်းလာပါရဲ့ဟိုကလေးနဲ့ခင်းရလေကဲလောက်ပြောဒီမှာပေါင်190ရလားတဲ့မမဘီတို1ဆက်ကရရရရစိုက်ကြီးဒီမှာအဲ့ဒီမှာခင်းရဒီမှာကဲဒီမှာခါကြိုးလေးနဲ့ပေါင်190ရပါတယ်ဘီတိုကမမေဆိုရင်ละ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 ဒါ9000ကျွဲ။ဒါ9000ကျွဲ။9000ကျွဲကိုဟိုကနေ4000ကျွဲ။4000ကျွဲ။9000ကျွဲကို4000ကျွဲဒီမှာနော်ဒါလေး။ပြန်ကျင်လို့ရောင်းတာဒီမှာလှမလှ။ပြန်ကျင်လို့ရောင်း။ပကံမှာပကံမှာဟိုဟာထူလေးတောင်မှနော်ဈေးပေးရတယ်နော်။ဒီဇိုင်းစုံရတော့မှဈေးပေးရတယ်ဒီမှာတစ်ခါတော့ဝယ်သွား။ဒီမှာဟိုရောက်မှလိုက်ဝယ်ပြင်နေလုံးကျုပ်တယ်။မလေးကြောက်ကြဟောကျွဲ။4000ကျွဲ9000 8000 4000ကျွဲ။ပကံသွားရင်ပကံလူရန်ကျို့ပါလိုက်ချင်။စက်ကြကြရတယ်နော်။ပကံရလာကိုလည်းတောက်ဝက်တာပဲလို့ဒီမှာဒီမှာနော်ဒီမှာအရောင်လေးတွေတော့မသိဘူးဒီမှာလို့ဒီမှာကြည့်လေးတောင်းဝဲနော်ဒီမှာအရှိကြီးပဲကောင်းမှကောင်းလှမလှနော်ဒါနဲ့ပြတ်တာလားကျိုးလေးပါမယ်ဒီမှာအနောက်ပါဒီမှာအနောက်ကလည်းဒီမှာကျိုးလေးပါမယ်နော်အနောက်ကလည်းကျိုးလေးပါအင်ဂျီမြောက်သေးပါဘူးဒါနောက်ပြတ်လို့နံပါတ်56ပေးနင်တို့ဒီမှာ86ပြဿနာချက်နေပြီနော်ဟမ်အဲ့ဒါစင်ရပါလို့ပြဿနာတက်နေစားဗျာမမရေဒီမှာမလူနဲ့ဒီမှာလာဝယ်4000ကျွဲ86စိမ့်ပြာ96အနီ96အသားအသားနီအသားနီ96ပန်းခရံ96အနီ96အစိမ့်ပြာ96ဒါပါပြီးသွားပြီရော့သွားတော့96စကတ်လေးသုံးနေပြက်လောင်ပြီးတော့ပြီရော့မစကတ်နောက်ကအဖြူလေးရတယ်။ရင်46ရည်ယူပါမယ်။ယူယူ။ကျွေးရင်46ရတယ်။ယူပါမယ်။ဒါလည်းဈေးမလောက်လေ။ဈေးပြောင်းသေးမလား။1000ကျွဲပဲ။1000 2000။1000 2000နဲ့5000ပေါ့။5000။ကျိုးလေးလည်းပါတယ်800လေးပါကြ။ခြီးပိတ်ဖောက်။ခြီးပိတ်ဖောက်တစ်ထည်လုံး။ထည်လုံးခြီးပဲခြီးပိတ်ဖောက်။5000။ပြင်ဦးလင်သွား။စကတ်5000။ပြင်ဦးလင်ပါ။ခရမ်းရောင်စကတ်5000။အဝါရောင်စကတ်5000ဘူးလေမှာသွားတယ်။ပန်းရောင်စကတ်5000ကဲတက်တာပါ။စကောင်းမင်းပြင်းပြင်းနှုတ်ဆက်ပါနှုတ်ဆက်တာလို့ပြင်းပြင်းနှုတ်ဆက်ပါအယောင်တော့အစင်းစုံလေးတွေလှနေရတယ်ဟုတ်ကဲ့။ကျေးဇူးတင်ပါတယ်အားလုံး။ကျေးဇူးပါလေကျေစုပါရှင်ဒါဆိုလို့ရှိရင်ဒီနေ့ခောက်ကနေဆိုဒါနဲ့ပီကေပေးစီပေးပေးစီရမြောပီရတဲ့ခောက်ပါပီရတဲ့ခောက်ကဝယ်ထားတာပီရတဲ့ခောက်ကရထားတာဒါလေးဝီလိုကောင်းပါကနော်အဲအားလုံးပဲတို့တက်တာအားလုံးပဲကျေစုပါအဘွားမွတ်